Cái lũ xô mi nó xả mày nó ăn xuống nó. Ok. Ê rồi, cho nó ok. Nó thật dữ dìa bài hồn, toàn lại chả dạ. Ê rồi, khu. Sorry. Screen share mình ạ bì đá. Share mình ạ bì đá. Bây giờ bây giờ bảo. Ok, slide show đồ lại mẹ. Dạ bà bì dạ. Ok. Ê rồi, con nào bà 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 democracy ấy. Ê, con nào nông sản đi ạ, đi gà thà bà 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 bà. Thì mà chắc là lẽ bà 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 democracy ấy nông sản đi đấy mà. ကျွန်တော်တို့ democracy ရဲ့ဒီနှုံးဆန်တွေကိုဒီနှုံးဆန်တွေရမရောဘာနဲ့တိုင်းပါလဲဗျာအဲ့တော့တနည်းအားဖြင့်ပြောရင်အခုဒါ democracy ပေတံနေနဲ့ပတ်သက်ပြီးကျွန်တော်ဟိုပြောချင်တယ်နော်အဲ့တော့ဘာလဲဆိုတော့နံပါတ်1တဲ့နော် democracy ရမရဆိုတော့ဘာနဲ့တိုင်းပါလဲဆိုတော့နံပါတ်1ကိုစားပြုမှုနဲ့တိုင်းတယ်အဲ့တော့ဆိုလိုချင်တာအာနာစင်ခင်မှာကိုယ့်ကိုကိုစားပြုရဲဆိုတာမရှိဘူးကိုယ့်ရဲ့သဘောထားကိုယ့်ရဲ့ဆန္ဒဟုတ်လားကိုယ့်ဒေသကိုကိုစားပြုရဲသူဆိုတာမရှိဘူးရှိတယ်ဆိုရင်လည်းအဲ့လူကဘာလဲဆိုတော့ဟိုဘာလဲကိုဘယင်လုံနေတဲ့កောင်းမရှိဘူးเนาะအဲ့တော့ကိုဘိုးကြနေတဲ့កောင်းမရှိဘူးရှိမယ်เนาะကိုရဲ့သဘောဆန္ဒကိုရဲ့စိတ်ဆန္ဒကိုကိုစားပြုပြီးပြီးတော့ဟလာเนาะပြောဆိုပေးတဲ့កောင်းဆိုတာမရှိဘူးအဲ့တော့ဆိုလိုချင်တာဒီမိုကရေစီရဲ့နံပါတ်1ကနံပါတ်1ပေးတာမှာဆိုအင်္ဂလိပ်လို representative လို့ခေါ်တယ်เนาะတနည်းအားဖြင့်ပြောရင်ကိုစားပြုမှုအဲ့နံပါတ်1နံပါတ်2ကတော့ဘာဆိုတော့ပြည်သူပါဝင်မှုအဲ့ဒါလည်းပြောပြီးသွားကြီးเนาะ civic participation democracy ရမရဆိုတာကိုငါတို့ပြည်သူတွေဘလောက်ထိဝင်ပါလို့ရတယ်လေတနည်းအားဖြင့်ပြောရင်ညာဝင်ပါတယ်ဆိုတော့ဘယ်လိုနေမှာပါမလားလေအမျိုးမျိုးရှိတယ်ကဏ္ဍတွေအများကြီးရှိတယ်ဥပမာကျွန်တော်ပြောမယ်နော်ဥပမာမူဝါဒချမှတ်တဲ့နေရာမှာလားပြဿနာဖြေရှင်းတဲ့နေရာမှာဟုတ်လားဒါမှမဟုတ်နိုင်ငံရေးမှာဝင်ပါတာလားနော်ပြီးဆုံးဖြတ်ချက်ချတဲ့နေရာမှာအမျိုးမျိုးပဲနော်ကျွန်တော်တို့ကဥပမာနိုင်ငံရေးကဏ္ဍတွေမှာစီးပွားရေးကဏ္ဍတွေမှာမူဝါဒချမှတ်တဲ့နေရာတွေမှာအရက်ဖက်အဖွဲ့အစည်းကဏ္ဍတွေမှာနော်ဥပမာခုနသတင်းနဲ့စာနယ်ဇင်းကဏ္ဍတွေမှာပြောရေးဆိုခွင့်ကဏ္ဍတွေမှာလာကူညီကြတဲ့လုပ်ငန်းတွေမှာအဲဆက်ပြင်အဲ့လိုကဏ္ဍအသီးသီးမှာပါဝင်မှုမြင့်မှာเนาะဒီမိုကရေစီရဲ့စံနှုန်းကမြင့်တယ်ဒီမိုကရေစီရဲ့ဒီဂရီကမြင့်တယ်ဒီမိုကရေစီရဲ့ level ကမြင့်တယ်အဲ့ဒီဘောပြည်သူပါဝင်မှုချွတ်တဲ့တယ်အထူးသဖြင့်ဥပမာထားပါတော့ဗျာအခုဆိုရင်ကျွန်တော်မြန်မာပြည်မှာဘာဖြစ်လဲဆိုတော့ပြည်ပကဥပမာထားပါတော့ကျွန်တော်တို့ဗမာတွေကြတော့ပါဝင်မှုရှိပြီးတော့တောင်တန်းဒေသကခုနနေစွန်းနေဖြားကလူတွေကြတော့ပါဝင်မှုပါဝင်ခွင့်မရကြဘူးเนาะဥပမာထားပါတော့အခုသိပ်မကြခင်ရဆိုရင်ကဲဟုတ်လားဗာလေရွေးကောက်ပွဲတွေမကျင်းပနိုင်တဲ့ဒေတာတွေဆိုရင်ဟလာဒီဒီဟိုဟိုစရင်ဟိုတင်လိုက်တာရှိတယ်เนาะအဲ့တော့အဲ့ဒီဒေတာတွေမှာဆိုရင်လူတွေမဲပေးလို့မရတော့ဘူးမဲပေးခွင့်မရှိကြတော့ဘူးပြည်သူကရွေးကောက်ပွဲမှာပါဝင်လို့မရတော့ဘူးအဲ့ညွန့်နယ်တွေကအဲ့ဒါဗာလေဆိုတော့ဒီမိုကရေစီချို့တဲ့တာအဲ့သဘောပဲအဲ့တော့ကျွန်တော်တို့ကတခွင်လုံးတပြင်လုံးနေစွန်းနေပြားမကြံပြည်မမြို့ကြီးပါမကြံเนาะအခုလိုမှရွေးကောက်ပွဲဆိုတာကိုဥပမာတစ်ခုထားလိုက်ပြီအဲ့လိုရွေးကောက်ပွဲမဲပေးခွင့်မှာပါဝင်ခွင့်ရှိမှမဲပေးခွင့်ရှိမှဒီမိုကရေစီရဲ့ပါဝင်မှုကမြင့်နေတယ်တနည်းအားဖြင့်ပြောရင်ဒီမိုကရေစီရဲ့ဒီဂရီကမြင့်နေပေါ့ဗျာတခြား issue တွေမှာလည်းအဲ့လိုပဲနော်တချို့ဆိုရင်တကယ်ပါဝင်လို့မရတဲ့ပါဝင်ခွင့်မရှိတဲ့ပါဝင်ဖို့လမ်းကြောင်းနေပါတဲ့ဟာတွေအများကြီးပဲအဲ့တော့ပြည်သူပါဝင်မှုကအကျယ်ချဲ့စဉ်းစားရင်စဉ်းစားလောက်ပို့ပြီးဟလာကြည့်ပြတ်ပါလေအဲ့တော့နံပါတ်1နံပါတ်3ကတော့မီဒီယာလွတ်လပ်ခွင့်သတင်းလွတ်လပ်ခွင့်အဲ့ဒါနဲ့တိုင်းတယ်နံပါတ်3နော်အဲ့တော့ကျွန်တော်တို့တိုင်းပြည်မှာဒီလိုပေါ့ကျွန်တော်ကခင်ဗျားတို့ကိုဘယ်လိုပြောမလဲဆိုတော့ဒီမှာလွတ်လပ်ခွင့်လို့ပြောတဲ့အခါမှာပေါ့ဗျာဟုတ်လားနော်ဒီသတင်းလွတ်လပ်ခွင့်နဲ့မီဒီယာလွတ်လပ်ခွင့်နဲ့အပြည့်အစုံစာပေလွတ်လပ်ခွင့်ပေါ့ဗျာအဲ့ဒါကကျွန်တော်တင်တယ်တူတလို့နဲ့မတူတာတွေရှိရင်တော့နော်နော်မီဒီယာလွတ်လပ်ခွင့်လို့ပြောရဲဆိုရင်မြန်မာပြည်မှာတော့မီဒီယာလွတ်လပ်ခွင့်မရှိဘူးလားဆိုရှိတယ်အခုလောလောဆယ်ရှိနေတယ်ဒါပေမဲ့ right to information ကြတော့အဲနည်းနည်းချွတ်တဲ့သွားပြန်တယ်တချို့မီဒီယာတွေအားလုံးကလွတ်လပ်စွာပေါ်ပြခွင့်ရပေမဲ့အချို့သော information မှာရအကန့်အသတ်တွေရှိတယ်။အဲ့တော့ကျွန်တော်က media freedom မှာတော့လောလောဆယ်အခြေအနေကောင်းနေပြီးတော့ဟုတ်လား right to information ကြတော့ပြဿနာရှိနေမြန်မာပြည်မှာ။အဲ့ဒါနည်းနည်းလေးထည့်စဉ်းစားဖို့ကိစ္စပါ။အဲ့တော့တခုရှိရတယ်။ဒါပေမဲ့နောက်ခုက media လွတ်လပ်ခွင့်တက်ပို့ပြီးစာပေလွတ်လပ်ခွင့်ကတော့မဆိုးပါဘူး။ဒီရက်နဲ့ဆိုင်အများကြီးရလာ။အဲ့တော့ဆိုလိုချင်တာက media လွတ်လပ်ခွင့်တို့သတင်းလွတ်လပ်ခွင့်တို့ဆိုတာစကလုံးနဲ့တူတလို့နဲ့မတူပါဘူးလို့တခါကြီး။နော်။စာပေလွတ်လပ်ခွင့်ဟာလေမီဒီယာလွတ်လပ်ခွင့်ဟုတ်ချင်မှဟုတ်တာတကယ်တော့နှစ်ခုအားလုံးကတော့အင်ဂျင်မင်းဆက်ဆက်နေတယ်ပေါ့ဗျာဆိုတော့တခုချင်းစီပိုက်စိတ်တိုက်စစ်ကြည့်လိုက်တယ်ဆိုရင်အဲ့ဒီလွတ်လပ်ခွင့်ဒီဂရီကကွဲပါတယ်လို့အဲ့ဒါကိုလည်းနည်းနည်းစဉ်းစားဖို့လိုပါတယ်အဲ့ဒါနံပါတ်3နံပါတ်4ကတော့ရွေးကောက်ပွဲနဲ့တိုင်းတယ်ရွေးကောက်ပွဲဆိုတာ
ရွေးကောက်ပွဲရှိယုံရွေးကောက်ပွဲကျင်းပပေးယုံမဲထဲ့တယ်ဆိုတဲ့ညီကမတ်တသဘောရှိယုံ ਨੇ ဒီမိုကရေစီရွေးကောက်ပွဲမဟုတ်ဘူးအဲ့တော့ဆိုလိုချင်တာရွေးကောက်ပွဲမှန်ရင်တနည်းအားဖြင့်ဒီမိုကရေစီရွေးကောက်ပွဲမှန်ရင်ဒီမိုကရက်တစ်အီလက်ရှင်မှန်ရင်ဖြစ်ရမဲ့ပုံသဏ္ဍာန်တွေရှိတယ်အဲ့ဒါကိုနောက်ပိုင်းမှာပြောနော်နောက်ပိုင်းမှာအခုဒီခဏနေလာလိမ့်မယ်နောက်တစ်ခုကပါလဲဆိုတော့နံပါတ်5နံပါတ်5ပါအောင်ဆိုတော့အယက်သားအုပ်ချုပ်မှုစနစ်စစ်မှန်ခြင်းစစ်မှန်မှုရှိမရှိနဲ့တိုင်းနေတယ်တကယ်ပြန် civil နဲ့တကယ်ဖြစ်သလားအဲ့ဒါနဲ့တိုင်းတယ်အခုတော်တော်များဝေဖန်ကြတာရှိတယ်လေကျွန်ပညာရှင်မိုင်းကလည်းပြောရတယ်မြန်မာပြည်ဟာတဲ့ military coded regime တဲ့အဲ့ဒါဆိုလိုချင်တာ military ဆိုစစ်တဲ့ code ဆိုတာကဘာလဲဆိုတော့တကားအုပ်ထားတာ government regime ဆိုတာ government တနည်းအားဖြင့်ပြောရင်အစိုးရနဲ့တူတူပဲနော်အဲ့တော့စစ်တကားအုပ်ထားတဲ့အစိုးရနဲ့တူတယ်တချို့ကလည်းပြောတယ်မီဒီယာတွေပေးတာရှိတယ်မြန်မာပြည်ကအစိုးရနဲ့ရဖြစ်နေတယ်တဲ့တမတော်ကတခုအစိုးရအဖွဲ့ကတခုတဲ့အဲ့ဒါကျွန်တော်လည်းအယက်သားအုပ်ချုပ်မှုမစစ်မှန်ဘူးဆိုတဲ့သဘောရှိတယ်အဲ့လိုပဲအခုကျွန်တော်တို့ဝန်ကြီးဌာနတွေမှာပြောကြတယ်ဟာဖွဲ့စည်းပုံအခြေခံဥပဒေပေါ်ဝန်ကြီးဌာန3ခုဖြစ်တဲ့ဟာပြည်ထရေးတို့နယ်စပ်ရေးတို့ဟာနော်ကာကွယ်ရေးတို့ကိုကာကွယ်ရေးဦးစီးချုပ်ရဲ့ဟာသဘောဆန္ဒနဲ့ဟိုဟာဗာလဲဟိုခန့်အပ်တယ်ဟာတမရကအတည်ပြုတယ်ပေါ့ဗျာအမှန်ကတော့ဘယ်လိုပြောကာကျုပ်ကခဏအောင်အဲ့တော့ဒီလိုပယ်လာတွေမှာကျွန်တော်တို့ကရတားအုတ်ချုံမှုစနစ်မရှိဟိုပေါ့နော်စစ်မှန်မှုမရှိဘူးဒီလိုမျိုးတွေလွှမ်းမိုးမှုတွေရှိတယ်ပြီးတော့နောက်တစ်ခုရှိတာလဲဗာလဲဆိုတော့ဘယူရိုကရေစီတော်တော်များသွားကြည့်လိုက်ဘယူရိုကရေစီမှာညွန်ကျုံညွန်မှုယာလူတွေအားလုံးကယူနီဖောင်းရွှေတွေကြီးပဲအဲ့တော့ဘယူရိုကရေစီမှာဟိုထိပ်ပိုင်းမှာဝင်ကြီးတွေကအရတားဖြစ်ပေမဲ့ဘယူရိုကရေစီလို့ခေါ်တဲ့ဟာလာအောက်ခြေရန်နေရာရဲ့ထိပ်ပိုင်းခေါင်းဆောင်တွေရဲ့နေရာတွေမှာထွေအုပ်တို့ဘာတို့ကောင်းနေရာယူနီဖောင်းရွှေတွေပဲရှိတယ်အဲ့တော့ဆိုလိုချင်တာဒါဟာလဲစစ်အစိုးရပုံတန်ဖြစ်နေတယ်ဒါမျိုးပေါ့ဗျာအဲ့တော့ဆိုလိုချင်တာကဒီမိုကရေစီဖြစ်ချင်းမဖြစ်ချင်းဆိုရလဲ civilian government civilian control အပြည့်အဝဟုတ်မဟုတ်အယက်သားအစိုးရအစ်စ်ဟုတ်မဟုတ် civilian control ဆိုလဲအယက်သားထိန်းချုပ်မှုအောက်မှာအပြည့်အဝရှိမရှိဆိုတော့တိုင်းတာအဲ့ဒါနံပါတ်5နံပါတ်6ကတော့ပထမပိုင်းပြောကြတာကတည်းကပါပြီ separation of power အာဏာတွေကိုခွဲထားသလား limitation of power ပါဝါတွေကိုကန့်သတ်ထားသလားအာဏာတွေကိုကန့်သတ်ထားသလားအဲ့လိုမျိုးကန့်သတ်မှုရှိမှာနော်ဒီမိုကရေစီလို့ခေါ်တယ်။တနည်းအားဖြင့်ပြောရင်တဦးတည်းတဖွဲ့တည်းတယောက်တည်းကိုအကျွင်းမဲ့အာဏာပေးထားရင်ဒီမိုကရေစီမဟုတ်ဘူး။အဲ့ဒါအကျွင်းမဲ့အာဏာရှင်စနစ်ပဲ။နော် absolute monarchy ။တနည်းအားဖြင့် absolute autocracy ဒါမျိုးပေါ့နော်ကျွန်တော်ပြောလို့ရတယ်။နောက်နံပါတ်ခွန်ကတော့စီးပွားရေးလွတ်လပ်ခွင့်တနည်းအားဖြင့်ပြောရင်ဒနာဥစ္စာပိုင်ဆိုင်ခွင့် right to property property right နော်ဒနာဥစ္စာပိုင်ဆိုင်ခွင့်နဲ့တိုင်တယ်တို့ဟာတို့လုတ်သမျှဘလောက်စားရသလဲတနည်းပြောရင်တရားဖို့လုပ်ရင်တရားဖို့စားရသလားနော်နေရာဖို့လုပ်ရင်နေရာဖို့စားရသလားငါတို့လုတ်တဲ့လုတ်အားကတရားဖို့ပဲဒါပေမဲ့ငါတို့ကိုဖျက်စားလီစားအမိကျက်အမိစားလုတ်သွားတဲ့ကောင်တွေရှိလို့ငါတို့ဟာတရားဖို့လုတ်ပေမဲ့20ဖို့လောက်ပဲစားရသလားအဲ့လိုမျိုးခေါင်းပုံဖျက်အမျက်ထုတ်တာတွေရှိနေရင်ဒီမိုကရေစီချို့တဲ့တယ်အဲ့ဒါမှတ်တာနော်ပြီးတော့အဲ့လိုပဲတို့ဒေသမှာရွှေထွက်တာပဲတို့ဒေတာမှာကြောက်ထွက်တာပဲတို့ဒေတာမှာတစ်ထွက်တာပဲအဲ့တို့မစားသုံးအောင်အဲ့တော့ဆိုလိုချင်တာစီးပွားရေးလုတ်ခွင့်ကလုတ်ပိုင်ခွင့်စီးပွားရေးလွတ်လပ်ခွင့်ကတစ်ဖက်ဆောင်နေဖြစ်နေအာဏာရတဲ့ကောင်လုတ်ပိုင်ခွင့်ရှိတဲ့သူတစုရှိမှာပဲလက်ထိုးပြီးတော့ကတ်တဲ့ခရိုနီပါပဲစီးပွားရေးလွတ်လပ်ခွင့်အပြည့်အဝရပြီးတော့ဒေတာကန်ဒူဒူကစီးပွားရေးလွတ်လပ်ခွင့်ကိုဒန်းတူညီမျှမရဘူးစီးပွားရေးလုတ်ပိုင်ခွင့်ကိုဒန်းတူညီမျှမရဘူးအဲ့ဒါတချမ်းပဲဒီမိုကရေစီရဲ့ဒီမိုကရေစီမပြည့်ဝဘူးပဲအဲ့ဒီဘောပဲနော်အဲ့တော့ပေးနိုင်တဲ့ကောင်ကျွေးနိုင်တဲ့ကောင်လက်ထိုးနိုင်တဲ့ကောင်ကိုမှဟုတ်လားဟုတ်လားပို့ပြီးတော့စီးပွားရေးလွတ်လပ်ခွင့်ပေးတယ်စီးပွားရေးလုပ်ပိုင်ခွင့်ပေးတယ်ဆိုတာအဒီမိုကရေစီမဟုတ်ဘူးဒီမိုကရေစီမှာတန်းဝင်ညီမျှမရှိဘူးပွင့်လင်းမြောက်မရှိဘူးဟုတ်လားအဲ့လိုမျိုးပေါ့စီးမင်းကတပြေးညီမရှိဘူးတစ်ဖက်ဆောင်နေဖြစ်နေတယ်အဲ့အဲ့ဒါပေါ့အဲ့တော့ဆိုလိုချင်တာနံပါတ်9စီးပွားရေးအခွင့်အလမ်းတွေတနာဥစ္စာပိုင်ဆိုင်ခွင့်ဆက်ဖြစ်အဲ့ဒါနဲ့တိုင်းနေတယ်နော်နောက်ထပ်နံပါတ်10နံပါတ်6ကတော့ဗာလဲဆိုတော့ကျွန်တော်တို့ကအိမ်မှာဗာလဲဆိုတော့ခုနလိုပေါ့ဗျာဒီအုတ်ချုံမှုပုံတံပေါ့ဒီကတော့အုတ်ချုံမှုနဲ့ဆိုင်ပါတယ်နော်အဲ့တော့အုတ်ချုံမှုကခုနကျွန်တော်ပထမဆုံးပြောခဲ့လေ good governance ဖြစ်သလား clean government ဖြစ်သလားအဲ့တော့အစိုးရဟာတန့်ရှင်းသလားတနည်းအားဖြင့်အစိုးရဟာခြားစားမှုအာဂရီလိုက်စားမှုကင်းသလားအစိုးရလို့ပြောတဲ့အခါမှာတရားသူကြီးတွေအကုန်ပါတယ်နော်ရဲတွေပါတယ်နော်အကုန်ပါတယ်နော်ဟိုတရားသူကြီးရဲရှေ့နေဒီကောင်တွေကလက်စားနေတယ်ဆိုရင်ဒါခြားစားမှုရှိတာပဲအခုသိမကြခင်တော့မှမန်လေးမှာတွေ့လိုက်တယ်ဟုတ်လားန
เนาะตะเด็นตัดลาเลยมันเลยอายุถွေးกูซีนอุจีโกหละอากรุมเนี่ยท่องชะไล่ได้ครับนะมิวเอลโลเวอะคูดี NLD ละแท้มาหละ AR ออตะเด็นไล่ใต้เดต้าจีหละวินจีจุ๊กดอกเตอร์เล่เล่หมอโกอากรีมูเนี่ยท่องชะไล่ได้ยึดอยู่ไล่ได้เอลโลเวอะคูละชิซิซิเซกะยาวินจีจุ๊กเอฟองชูโกหละခွေးကြီးပွင့်ချိန်ဥပဒေခုံရုံးကနေတစင်တာသူရအာဂရီမှုမြောက်မြောက်ဆက်ပြင်အဲ့လိုမျိုးပေါင်းကြောမကြောသူစစ်စေးနေတယ်ဟိုအရင်တော့လေ FDA ဥက္ကရာဟို FDA FDA ညွန့်ချုပ်လက်စားလို့ဆိုပြီးထောင်ချလိုက်တယ်အဲပြင်ဦးလွင်ကထွေအုပ်အဲဆက်ပြင်အဲ့လိုမျိုးပေါ့နော်အဲဒီလိုမျိုးကိုဗာလဲခြားစားမှုနဲ့အရေးယူလိုက်တယ်ဒီလိုမျိုးတွေလုံနိုင်မှာဒီမိုကရေစီစနစ်ပြည်ပြင်းတယ်အဲ့လိုမှမဟုတ်ဘူးဆိုရင်တယောက်ကိုတယောက်ဟလာဝိုင်းကြီးချုပ်ပေါ့ဗျာဝိုင်းကြီးချုပ်ဆိုတာဟလာငါခိုးရင်လည်းမင်းမျက်စိပိတ်ပေးထားမင်းခိုးရင်လည်းငါမျက်စိပိတ်ပေးထားမယ်အဲ့လိုမျိုးစနစ်မျိုးကဒီမိုကရေစီမဟုတ်ဘူးအဲ့လိုပဲဟိုးရင်ခစ်ကဟလာဗာလဲတကယ်တမ်းပြောရင်ဟိုဝင်ကြီးချုပ်တွေရှိတယ်လေဟလာဒီဟိုမြေယာတွေကိုအလွဲသုံးစားလုပ်အဲ့ဒါကိုပြန်ပြီးနောက်ချောင်းယူနောက်ချောင်းပြန်ပြီးတော့အရေးယူခွင့်မရှိဘူးဟလာသူတို့တွေဘယ်လိုပဲဆက်ဆက်အေးအဲ့ဒါကဒီမိုကရေစီမဟုတ်ဘူးတရားဥပဒေရတစ်ဖက်ဆောင်းနေဖြစ်နေတယ်အဲ့တော့ဟလာနော်အဲ့လိုမျိုးတွေပေါ့ဗျာအဲ့တော့ခြားစားမှုကင်းရမယ်ဘယ်လောက်ကင်းတယ်လဲဝင်လဲမြင်တာမှုဘယ်လောက်ရှိတယ်လဲတာဝန်ယူမှုတာဝန်ခံမှုဘယ်လောက်ရှိတယ်လဲအဲ့ပုံမှာမူတည်ပြီးတိုင်းတယ်အဲ့နံပါတ်၈အချက်နံပါတ်၉အချက်ကတော့အခြေခံလူအခွင့်အရေးတွေနိုင်ငံသားအခွင့်အရေးတွေနိုင်ငံရေးအခွင့်အရေးတွေဘလောက်ရတယ်လဲအဲ့ဒါနဲ့တိုင်းပါတယ်နံပါတ်9ကနံပါတ်10ကနိုင်ငံရေးပါတီနဲ့တိုင်းတယ်နိုင်ငံရေးပါတီတွေရှိတာတော့ဟုတ်တယ်ဒါပေမဲ့နိုင်ငံရေးပါတီတွေကဟုတ်လားလူထုကိုကိုးစားပြုတဲ့ဟာအားရမဟုတ်ဘူးပြောရင်ရုပ်ပြတွေတခါတည်းဟုတ်လားဟိုရောင်ပြတွေဖွဲ့စည်းထားတဲ့ဟာတွေတချို့ရှိရနော်ခင်ဗျာကျွန်တော်တော့မှဟိုစောင်းမတစ်ပုတ်ရေးယူတယ်ဟို proxy party ဆိုတာရှိတယ် proxy party proxy party ဆိုတာအမှန်အာဏာလိုချင်လို့မဟုတ်ဘူးအဲ့လိုပဲအာဏာရတဲ့တနည်းအားဖြင့်သူတို့မလိုလားတဲ့ပါတီကိုကပြရပြလှုပ်ရှင်တဲ့အတွက်တခြားသူ့ရဲ့ကိုစားပြောရင်ဗျာ proxy party နေနဲ့ဖွဲ့ပေးတာကိုယ်လက်ဝေခံပေါ့ဗျာ proxy ဆိုတော့အင်္ဂလိပ်ဥပမာလိုလက်ဝေခံလို့နားလည်လို့ရတယ်လက်ဝေခံဟလာမင်းကပြရပြသွားလှုပ်ကွာအဲအဲ့လိုမျိုးပုံစံမျိုးနဲ့အဲ့လိုမျိုးပါတီရေးချွေးရှိနေလို့မရဘူးအဲ့တော့နိုင်ငံရေးပါတီကြီးဟလာရဲ့ရေချိန်သူတို့ရဲ့ quality နော်ဘယ်လောက်ရှိတယ်လဲသူတို့ရဲ့စုဖွဲ့မှုသူတို့ရဲ့နိုင်ငံရေးရေချိန်နိုင်ငံရေးအင်အားနော်ဘယ်လောက်ရှိတယ်အဲ့ပုံစံမျိုးနဲ့တိုင်းပါတယ်နော်ပါတီပဲနောက်တစ်ခုကနံပါတ်7ကပညာရေးလွတ်လပ်ခွင့်ပေါ့ပြောရင် academic freedom ပေါ့ဗျာအခုပိုးလွန်ခဲ့တဲ့တလားကျော်နှစ်လားလောက်ကာလမသိကျွန်တော်တို့သတင်းတစ်ခုဖတ်လိုက်ရတယ်အဲ့ဒါပေါ့ဆိုတော့မြန်မာပြည်မှာရှိတယ်တဲ့တက်တူ16ခုလား6ခုလားမသိပါဘူး16ခုချင်းအဲ့အဲ့ဒါကိုသူက autonomy ပေးလိုက်ပါပြီတဲ့ဟာမန္တလေးတက်တူတို့ဘာလို့လဲပါအဲ့တော့ဆိုလိုချင်တာကဘာလဲဆိုတော့ပညာရေးလွတ်လပ်ခွင့်ဘယ်လောက်ရှိတယ်လဲတက်တူအတိုင်းဝန်တက်တူအဝန်ဝိုင်းတက်တူပရဝန်ထဲမှာဘယ်လောက်ကြီးထိဟာလားနော်ဟိုလွတ်လပ်စွာပြောခွင့်လွတ်လပ်စွာလေ့လာခွင့်လွတ်လပ်စွာဖတ်ရှုခွင့်လွတ်လပ်စွာဆွေးနွေးခွင့်နောက်ဆုံးလွတ်လပ်စွာသူတေသနာပြုပိုင်ခွင့်အဲဒါမျိုးတွေပေါ့နော်အဲ့လိုမျိုး academic freedom ဘယ်လောက်ရှိတယ်လဲနော်အရင်တော့ဆိုရှိရလေတက္ကသိုလ်ထဲမှာတရားလာဟောပြောမယ်ဆိုဘာလုံးမှာဟောပြောခွင့်လုံးမယ်ဟိုဟိုတခါတည်းတက္ကသိုလ်မှာဟိုဟိုဟိုဟာရှိတာရှိတယ်ဘာလို့တရားဝဲတွေလို့သိရအဲဘယ်ဆရာတော်ဟောမှာလဲဘာကောင်းစင်တော်ဟောမှာလဲအဲ့လိုပဲစာပေဟောပြောခွင့်လုံးမယ်ဆိုဘယ်ဆရာဟောမှာလဲဘာကောင်းစင်တော်ဟောမှာဘယ်ကျောင်းရဟောမှာလဲအနေနဲ့လာလာပြီးမေးတယ်မလားပြီးတော့တခါတည်းခွင့်မပြုတာရှိတယ်မလားဒါခင်ဗျားတို့တက္ကသိုလ်ကျောင်းမှာကျုံနေဘူးမှာပဲတချို့ဆိုเนาะအဲ့တော့ဘာလဲဆိုတော့ဒါဟာတက္ကသိုလ်ထဲမှာ academic freedom idea တွေကိုလွတ်လပ်ခွင့်ကိုပိတ်ပင်တာဒါရှိရတန့်တတ်တာချုပ်ချေတာလေအဲ့ဒါပညာရေးလွတ်လပ်ခွင့်အဲ့ဒါနဲ့တိုင်းတယ်နောက်တစ်ခုနံပါတ်7 ਨੇ မတူကွဲပြားပိုင်ခွင့်ဘယ်နှလို့ကွာ diversity နဲ့ divided เนาะ diversity ဆိုတာမเนาะမတူဘူး divided ကွဲပြားတယ်အဲ့ဒီဟာကိုဘယ်လောက်လက်ခံတယ်လဲเนาะအဲ့ဒီဟာနဲ့တိုင်းတယ်နံပါတ်73လွတ်လပ်စွာယုံကြည်ကိုယ်ကွယ်ကိုယ်ကယုံကြည်မှုလွတ်လပ်ခွင့်ပေါ့တနည်းအားဖြင့်ပြောရင်နော်လွတ်လပ်စွာယုံကြည်ခွင့်လွတ်လပ်စွာကိုယ်ကခွင့် freedom of religion အဲ့ဒါနဲ့တိုင်းနေတယ်နံပါတ်14တရားသောဥပဒေများအောက်မှာတညီတညွတ်ထဲတက်ဝင်ခြင်းနော်အဲ့ဒါကိုလည်းနောက်ပိုင်းမှာလာတယ်အဲ့ကိစ္စပြောအဲ့ဒါတရားဥပဒေကိစ္စအဲ့တော့ကွဲကွဲပြားပြားနားလည်ဖို့က democracy ဆိုတာတဲ့လူနဲ့အုပ်ချုပ်တဲ့စနစ်မဟုတ်ပါဘူးမူနဲ့အုတ်ချုပ်တဲ့စနစ်ဖြစ်ပါတယ်။အဲ့မူကဘာမူလဲ။မူတွေကအများကြီးရှိနိုင်တယ်။ကွန်မြူနစ်မူလည်းရှိနိုင်တယ်။ဆိုရှယ်လစ်မူလည်းရှိနိုင်တယ်။နော်။ဆိုရှယ်ဒီမိုကရက်မူလည်းရှိနိုင်တယ်။အရင်းရှင်မူလည်းရှိတယ်။အမျိုးမျိုးရှိတယ်။မဟုတ်ပါဘူး။ဘာမူလဲဆိုတော့ဒီမိုကရေစီကတော့ကျွန်တော်တို့ပထမဆုံးမှာပြောခဲ့တဲ့ဒီမိုကရေစီရဲ့နှုံးဆန်မူပေါင်းကျင့်ထုံးတန့်ဖို့အဲ့ဒီပေါ်တွေမှာအခြေခံပြီးအုတ်ချုပ်တဲ့စနစ်ဖြစ်ပါတယ်တဲ့။အဲ့တော့ဒီမိုကရေစီဆိုတာလူရဲ့သဘောထားအတိုင်းအုတ်ချုပ်တာမဟုတ်ဘူး။လူရဲ့စိတ်ဆန္ဒတိုင်းလူရဲ့စိတ်ကညှို့ညင်ရင်ငါတို့ကဟလာညှို့ညင်ခံရမယ်ငါတို့ကကောင်းကောင်းမခံစားတော့လူရဲ့စိတ်ကကြည်ရင်တော့ငါတို့ကကောင်းကောင်းခံစားမယ်လူရဲ့စိတ်ပုံမှာပြောင်းလဲပြီးတော့အုတ်ချုပ်နေတဲ့အစင်းမျိုးမဟုတ်ဘူးเนาะအဲ့တော့တနည်းပြောရင်ဘယင်ရဲ့မ
မင်းရဲ့တမရရဲ့မျက်နှာအညိုညိုကြည့်ပြီးတော့ငါတို့ကအုတ်ချုပ်ခံရတာမဟုတ်ဘူးမင်းရဲ့မျက်နှာကြည့်ခြင်းဟုတ်လားမဲခြင်းကငါတို့နဲ့မဆိုင်ဘူးအထူးဖြင့် principle မူဝအရေးကြီးတယ်မင်းကဘယ်မူပေါ်ကန်ပြီးအုတ်ချုပ်တယ်လဲဆိုရင်ပုံမှန်မူနော်အဲ့တော့တနည်းအားဖြင့်ပြောရင်ဗာလဲဆိုတော့ democracy ဆိုတာလူနဲ့အုတ်ချုပ်တဲ့စနစ်မဟုတ်ဘူးတနည်းအားဖြင့်ပြောရင် rule by man မဟုတ်ဘူးနော်မူနဲ့အုတ်ချုပ်တဲ့စနစ်ဖြစ်တယ်တနည်းအားဖြင့်ပြောရင်နောက်တစ်ခုကဥပဒေဖြင့်အုပ်ချုပ်သောစနစ်ဆိုတာ rule by law ဆိုတာဒါပေမဲ့အဲ့ rule by law မှာလဲ rule of law ဖြစ်ဖို့လိုတယ်တနည်းအားဖြင့်ပြောရင်ဥပဒေနဲ့အုပ်ချုပ်တာတော့မှန်တယ်ဒါပေမဲ့အဲ့ဥပဒေတွေကတရားသောဥပဒေတွေပြတ်ထန်းဖို့လိုတယ်အဲ့တရားသောဥပဒေတွေတပင်းညီတက်ရောက်ဖို့လိုတယ်အဲ့ဒီဥပဒေတွေကတခြားဥပမာဗျာမြန်မာစကားဝင်ရှိရယ် ground ကြိုက်တခြားဟိုဟာတခြားတယ်အဲ့တော့ ground ကြိုက်တာအားတခြားနော်တခြားဟိုဟာတခြားဖြစ်နေအဲ့ဒါလည်းမဟုတ်အောင်စီးမြင်းနေတော့ကောင်းပါလေစီးမြင်းကောင်းနေတော့လွတ်တော်ပြတ်ထမ်းပါလေရေးဆွဲပါလေဥပဒေတွေကောင်းနေတော့ပြတ်ထမ်းပါလေရေးဆွဲပါလေဒါပေမဲ့အဲ့ဥပဒေတွေကအသက်မဝင်နော်အဲ့ဥပဒေတွေမကျင့်သုံးဘူးနော်ဥပဒေတွေကဘယ်လိုဖြစ်နေလဲဆိုတော့ဒီနောက် slide တစ်ခုလာအဲ့ဒီမှာလာပြီ social ခေတ်နော်ဦးနေဝင်ခင်မှာပျော်စမတ်တွင်ခဲ့တဲ့ဇကားတွေရှိတယ်နော်အဲ့ဇကားခမရောက်လဲကြောင်းရင်ကြောက်ဦးမှာပေါ့ဗျာလူကိုခင်ရင်မူကိုပြင်းတယ်လူကိုချစ်ရင်မူကိုပြစ်တယ်လူကိုမုန်းရင်မူကိုတုံးတယ်အဲ့ဇကားလေးကလှတယ်နော်တချို့လဲကြောက်ဦးလေးပဲနော်အဲ့တော့လူကိုခင်ရင်မူကိုပြင်းတယ်ဟာဒီလူကငါလည်းခင်တာပဲအဲ့တော့ဒီစီမင်းကိုတလွဲလှုပ်လိုက်တလွဲပြင်းလိုက်ဟုတ်လားဒီလူကိုချစ်တယ်အာမင်းဥပဒေတွေစီမင်းတွေစီကန်းနေဆိုမလိုပါဘူးကွာသွားမင်းလို့ချင်လောက်သွားခွင့်ပြုပေးလိုက်တယ်လူကိုချစ်ရင်မူကိုဖြစ်တယ်တဲ့လူကိုမုန်းရင်မူကိုသုံးတယ်တဲ့ဒီလူကိုမကြည့်တော့ရအောင်မင်းဒီစီကန်းတိုင်းရှိတယ်မင်းတွေ့လာမင်းဘာမှညှိနေပြီအဆိုးလို့ကျွန်တော်လူဟာမူဆိုတဲ့အရာကိုလှုပ်ချင်တယ်လို့လှုပ်တယ်သူ့ရဲ့စိတ်တဘောထားအတိုင်းကြည်ရင်တစ်မျိုးမကြည်ရင်တစ်မျိုးလှုပ်တယ်အဲ့လိုမျိုးစနစ်မျိုး social link ဖြစ်တဲ့ရှောက်လုံးမှာဘာမှပြည်သူလူထုတွေခံခဲ့ရတယ်အဲ့ဒါဒီမိုကရေစီမဟုတ်ဘူးဒီမိုကရေစီမဟုတ်ဘူးခင်ဗျားတို့လေးလာကြည့်ပဲအခုဒီတဲမှာလည်းဥပဒေသမားတွေပါမှာပဲမနေ့ကကိုခွန်စောကပြောတယ်ဒီတဲမှာလည်းဥပဒေနဲ့ပြီးတဲ့လူတွေပါတယ်အဲ့တော့ socialist kick ကဖွဲ့စည်းပုံခြေခံဥပဒေ1984ဖွဲ့စည်းပုံခြေခံဥပဒေတော့လေးလာကြည့်အဲ့ဒီမှာအာအင်မတန်ကောင်းတဲ့စီမင်းတွေရေးဆဲထားတာပဲအဲ့မဲ့ socialist kick တစ်လျှောက်လုံးဦးနေဝင်းလက်အောက်မှာတစ်လျှောက်လုံးကဘာလို့အာဏာရှင်ဖြစ်တယ်လဲဘာလို့လူတွေကိုဖိနှိပ်တယ်လဲအဲ့တော့တနည်းအားဖြင့်ပြောရင်ဘယ်လောက်ကြီးပဲစီမင်းတွေကောင်းကောင်းစီမင်းကောင်းတွေကရုပ်ပြပဲလေစောက်ထဲမှာပဲရှိတာလေအဲ့တော့တကယ်မှအသက်မဝင်တာအဲ့တော့ဘာလဲဆိုတော့အဲ့ဒါကဒီမိုကရေစီမှမဟုတ်ဘူးအဲ့ဒါကပြည်သူတကယ်အကျိုးရတာမှမဟုတ်ဘူးအဲ့တော့ဆိုလိုချင်တာကမူတွေဘလောက်ကောင်းလာမယ်ချက်တာချက်တာဆောက်ရွက်တဲ့ဖိုင်ရှိနေလို့မရဘူးလက်တွေ့အသုံးဝင်ဖို့လိုတယ်လက်တွေ့အသက်ဝင်ဖို့လိုတယ်လက်တွေ့အပြင်းကြီးဖြစ်ဖို့လိုတယ်လူကိုခင်လို့မူကိုပဲပြင်တာမရဘူးသူ့ကိုချစ်ရင်မူကိုဖြစ်တာအဲ့ဒါမရဘူးသူ့ကိုမုန်းရင်မူကိုတုံးတယ်ဆိုတဲ့စနစ်မျိုးနဲ့မရဘူးလူနဲ့မူနော်အဲ့တော့မူဆိုတာတသားလေးရှိရမယ်အဲ့ဒါအရေးကြီးတယ်နောက်တစ်ခုကကဲခ3လုံး policy တဲ့မ3လုံးအမူရှင်းတယ်အဲ့မှတ်တာနော်ခ3လုံးဆိုတာဟုတ်လားစစ်တပ်ကကောင်နေအုပ်ချုပ်ရင်ဘယ်လိုအုပ်ချုပ်လဲရှင်းရှင်းလေးပဲနော်စစ်အစိုးရဆိုတာကခေါ်ရင်သွားခိုင်းတာလို့ခံမပြောနဲ့နော်ပြောရင်အထွတ်မတန်တယ်ပေါ့ကွာနော်ရေဘူးပေါက်တာမလို့ခြင်းဦးရေပါတာလို့ခြင်းတယ်အဲ့တော့နော်မင်းငါခိုင်းတာလို့နင်တက်ပြီးစင်ကြင်စင်လက်တွေပေးမနေနဲ့နော်နော်အဲ့တော့ပြန်ပြီးလဲစောတကမတန်နဲ့မေးခွန်းမထုတ်နဲ့ပြန်လဲမဆွေးနွေးနဲ့နော်ငါမင်းကိုဒါခိုင်းတာဟုတ်တာမဟုတ်တာပြန်ပြီးတော့မင်းမေးခွန်းထုတ်စရာမလိုစဉ်းစားစရာမလိုခိုင်းတာသွားသွားခေါ်ရင်လုပ်သွားနော်အဲ့တော့အဲ့လိုမျိုးစနစ်မျိုးနဲ့အုပ်ချုပ်ခဲ့ပါတယ်အဲ့ဒါခ3လုံး policy မ3လုံး policy ကတော့မလုပ်မချုပ်မပြုတ်တယ်အဲ့တော့အောက်ခြေလူကလည်းဘာဖြစ်လဲငါလုပ်ရင်မှားသွားလိမ့်မယ်မှားရင်အရှုပ်တွေလုံးပြီးတဲ့ဆိုပြီးငါအလုပ်ပြုတ်အောင်မယ်ယာဓုပြုတ်အောင်မယ်အဲ့တော့ဘာလဲဆိုတော့ယာဓုမပြုတ်ချင်တော့မလုပ်တော့ဘူးမိန်နေတယ်အဲ့လိုမျိုးပေါ့အဲ့တော့မလုပ်မချုပ်မပြုတ်ဆိုတာအဲ့လိုမျိုးနဲ့မြန်မာပြည်မှာနော်နှစ်ပေါင်း26နှစ်ကြာဖြစ်ခဲ့တယ်ဒါပေမဲ့အဲ26နှစ်ဆိုတော့88မှာအဆုံးသတ်ပေးမယ်နဝတာကိနာဘာကိဆိုပြီးစစ်ဆိုးရစီးပြန်ပြီးဖြစ်လာတယ်အဲ့ဒီဖြစ်တဲ့တခြားလောက်မှာလဲစစ်ဆိုးရမူပေါင်းနဲ့ခေါ်ရင်တော့ခိုင်းတာလောက်ခံမပြောနဲ့ဆိုတော့အမှုအကျင့်တွေကပါလာပြန်တာမလုံမချုပ်မပြုတ်တာလဲအခုချိန်ကြီးရှိတယ်အခုချိန်ကြီးရှိတယ်အခုဆိုရင်2010 2017မှာအသွင်ကူးပြောင်းရေးကာလစပေးမယ်အခု2020ဆိုရင်10နှစ်တာကာလရှိလာပေးမယ်အခုချိန်ထိဟလာအဆိုးရဝန်ထမ်းတွေပဲကြည့်ကြည့်လူတွေတော့ကြည့်လိုက်မလုံးမရှုံးမပြုတ်ဒီအများကြီးရှိတယ်အဲ့လိုမျိုးနဲ့တိုင်းပြည်ကိုဘယ်လိုလုပ်တည်ဆောက်လို့ရမလဲတိုင်းပြည်ကိုဘယ်လိုလုပ်ဖွံ့ဖြိုးအောင်လုပ်လို့ရမလဲအဲဒါမျိုးတွေပေါ့ဗျာအဲ့တော့ဒါအမှုအကျင့်ပိုင်းနေစနစ်ကမှားရင်ခဲ့တော့အမှုအကျင့်တွေပြက်ရင်းသွားတယ်ဒါမျိုးတွေလည်းရှိ
ဲ့တော့ဆိုလိုချင်တာကဘာလဲဆိုတော့ဒါတွေကိုစဉ်းစားဖို့လိုတယ်ခင်ဗျားတို့နော်အဲ့ဒါကခုနဒီမိုကရေစီရဲ့နှုံးဆန်ပေဒံတွေကိုပြောရင်းနဲ့ဒီမိုကရေစီဆိုတာလူကအုပ်ချုပ်တာမဟုတ်ဘူးမူကအုပ်ချုပ်တယ်မူကအုပ်ချုပ်တာမဟုတ်ဘဲနဲ့နော်အဲ့ဒီမူကိုလူကဖျက်တတ်တယ်အဲ့ဒီအခါမှာဘာလဲဆိုတော့တိုင်းပြည်ဘလို့ဖြစ်ခဲ့လဲဆိုတော့အတိတ်ကကိစ္စကိုပြောပြတာပါပဲနော်အဲ့တော့ဘာလဲဆိုတော့အခုကကျတော့ဘာထက်လာမလဲဆိုတော့နိုင်ငံသားတွေရဲ့အခန်းကဏ္ဍဒီမိုကရေစီပရင်စစ်ပယ်တွေကဒီလိုရှိသွားပြီဆိုရင်နိုင်ငံသားတွေကပါလဲနိုင်ငံသားတွေရဲ့သဘောကတနည်းအားဖြင့်ပြောရင်နိုင်ငံသားတွေမှာအခွင့်အရေးနဲ့တာဝန်ဆိုတာရှိတယ်တနည်းအားဖြင့်ပြောရင် right and responsibility ဆိုတာရှိနော် right ဆိုတာအခွင့်အရေး responsibility ဆိုတာတာဝန်တနည်းအားဖြင့်ပြောရင်နိုင်ငံသားမှာနိုင်ငံသားတယောက်ရာတိုင်းနဲ့အခွင့်အရေးရှိသလိုနိုင်ငံသားတယောက်ထမ်းဆောင်ရမယ့်တာဝန်ရှိတယ်အဲ့တော့ဒီမှာတော့အခွင့်အရေးကိစ္စကိုသိမပြောသေးဘူးတာဝန်ကိစ္စပဲပြောမှာအဲ့တော့ဒါကတော့ကျွန်တော်ကတော့ပထမဆုံးတာဝန်5မျိုးပေါ့ဗျာအဲ့ဒါကိုကျွန်တော်ကကောက်ထုတ်ထားတာရှိတယ်အဲ့ဒါတော့ဆရာကြီးဒေါက်တာအောင်ထွန်းသက်သူ့ရဲ့ဟောပြောပွဲတစ်ခုမှာပြောတဲ့အောက်စာကိုကျွန်တော်ကြိုက်လို့ကောက်လုတ်ထားတာပါเนาะအဲ့တော့အဲ့ဒါဘာလဲဆိုတော့ဆရာကြီးကဘာပြောလဲဆိုတော့လူတယောက်ဟာနံပါတ်1တာဝန်သိဖို့လိုတယ်တာဝန်သိလိုက်ရင်တာဝန်ရှိတာဝန်ရှိပြီးုံနဲ့မရဘူးတာဝန်ရှိတယ်လို့သိရင်တာဝန်ယူတတ်ရတယ်เนาะတာဝန်ယူပြီးလဲတာဝန်ကြည့်အောင်ထမ်းဆောင်ဖို့လိုပြန်ရောတာဝန်ကြည့်ုံနဲ့မရဘူးဒီတာဝန်ခံရမယ်နော်တာဝန်ခံရမယ်အဲ့တော့ဆိုလိုချင်တာကဘာလဲဆိုတော့လူတစ်ယောက်ဟာတာဝန်သိရမယ်မိသားစုတွေမှာနေကြောင်းမှာပဲနေနေအလုပ်မှာပဲနေနေတာဝန်သိခြင်းကနံပါတ်1တာဝန်သိတဲ့သူမှာတာဝန်ရှိတယ်တာဝန်ရှိတဲ့သူမှာတာဝန်ယူတတ်ရမယ်တာဝန်ယူပြီးရင်လည်းတာဝန်ကြည့်အောင်လုပ်ရမယ်တာဝန်ကြည့်ုံနဲ့မရဘူးတာဝန်ခံရမယ်တာဝန်ခံတယ်ဆိုတော့တနည်းအားဖြင့်ပြောရင်ခေါင်းခံတာပါနော်တစ်ခါတည်းတချို့လူတွေလှုပ်တော့လှုပ်တယ်အာခင်ဗျာဘေးလို့တာဝန်ယူလိုက်တာပဲဗျာဒါမဲ့မှားပါတယ်မတက်နိုင်ဘူးဆိုပြီးတော့ဟလာနော်ပါတီလုပ်တယ်အဲ့ဒါမကောင်းဘူးမဟုတ်ဘူးဒီမှားတာလေကငါတာဝန်ရှိတယ်အဲ့တော့တာဝန်ခံရမယ်အဲ့ဒါအရေးကြီးတယ်အဲ့ဒါတာဝန်ခံတယ်လို့ခေါ်ပါတယ်ခေါင်းခံတယ်ပေါ့ဗျာအဲ့တော့တနည်းအားဖြင့်ပြောရင်ဒီဟိုနိုင်ငံသားခွင့်ရေးနဲ့ပတ်သက်ပြီးဆိုရင်တော့အများကြီးရှိပါတယ်ခင်ဗျားတို့ဖွဲ့စည်းပုံခြေခံဥပဒေပဲလန်လန်ဟလာဝီကီပီးဒီယာမှာပဲခောက်ခောက်နော် Google မှာပဲခောက်ခောက် Citizen Right လို့ပြောရင် Civic Right လို့ပြောရင်အများကြီးကြာလာပါလိမ့်မယ်ဒီထဲမှာကျွန်တော်အချင်းလောက်ပဲပြောပြထားတာပေါ့ဗျာအဲ့တော့တနည်းအားဖြင့်ပြောရင်နိုင်ငံသားတယောက်ဟာဟလာဥပဒေတွေဟိုမှာတိုင်းပြည်မှာပြတ်ထန်းထားတဲ့ဥပဒေတွေကိုလေးစားလိုက်တာကိုတာဝန်ရှိတယ်။လိုအပ်ရင်အခြေအနေပြေးလာရင်အခြေအနေကတောင်းဆိုလာရင်လိုအပ်ရင်စစ်မှုထမ်းသိရင်ထမ်းရမယ်။အဲဒါကတိုင်းပြည်မှာနော်အမေရိကန်မှာလည်းဒီလိုမျိုးဟာမျိုးတွေရှိတယ်။တော့ဖြစ်မနေစစ်မှုထမ်းရတဲ့ဟို ODD စနစ်တွေရှိတယ်။အဲ့တော့ပြီးတော့တစ်ဖက်ကမဲပေးဖို့မဲပေးဖို့ဟာလည်းတကယ်ပြရင်ဝတ်တရားမဟုတ်ပါဘူး။လှုပ်ချင်မှလှုပ်ရမှာမဟုတ်ပါဘူး။ဘလို့မဖြစ်လှုပ်ရမယ်တာဝန်ပါတဲ့မဲပေးရမယ်။နော်။အဲ့တော့ကြိုက်တာမကြိုက်တာအပါထား။တစ်ဖက်ကလည်းခုနကလိုမဲပေးဖို့ကကိုတာဝန်ဖြစ်ပြီမဲ။နော်အဲ့တော့ကိုမဲပေးခြင်းနဲ့လူတွေကိုရွေးဖို့ကလည်းပါတီဒေတာဝန်ကလည်းဖြစ်ပြန်ရောတချို့ကရှိတယ်လေဟလာမဲတော့စွတ်ပေးခိုင်းတယ်ဒါပေမဲ့ကိုရွေးခြင်းနဲ့လူကိုရောက်မှာမဲပေးသူတို့ရွေးပေးတဲ့လူပဲပေးရမယ်လေအဲ့တော့ဆိုလိုချင်တာသူတို့ဟာကိုပြည်သူတယောက်မဲပေးခြင်းလာအောင်ဟလာနော်ဆွဲဆောင်နိုင်တဲ့ကိုယ်စားလှယ်လောင်းတွေတော့ရွေးထုတ်ပေးဖို့ပါတီဒေတာဝန်ရှိတာပေါ့ဗျာဟုတ်လားနော်ကျွန်တော်တို့ကဟိုပြောရင်ဟိုအကန့်တွေအကျိုးတွေတဲကဟလာတစ်ဖက်လက်ကိုရွေးရတယ်ဆိုရင်တော့တိတ်တော့မဟုတ်သေးဘူးအဲ့အဲ့လိုမျိုးသဘောရှိရဲ့အဲ့တော့ဆိုလိုချင်တာကဘာလဲဆိုတော့ဟိုအားလုံးကအမြင်အာရုံစူးရှက်ရမယ်အားလုံးအမြင်တန်ဆွမ်းရမယ်အဲ့လိုမျိုးလူတွေတဲမှာအကောင်ဆုံးသူကိုရွေးရမယ်အခုကကျတော့အဲ့လိုမျိုးမဟုတ်ဘူးเนาะအဲ့တော့ထားပါတော့အဲ့တော့အခွန်ဆောင်ဖို့လိုမယ်သဘောပတ်ဝန်းကျင်ကိုထိန်းသိမ်းဖို့လိုမယ်ဒါအရေးကြီးပါတယ်အဲ့ဒီမှာလာပြီဒီမှာကဘာပြောလဲဆိုတော့လူဒုအောက်ဆုံးအကြောင်းနေစကြည့်เนาะအဲ့ဒါဘာလဲဆိုတော့democracy မှာတဲ့လူဒုဟာအခြေခံဖြစ်တယ်လူဒုဟာအုံမြင့်ဖြစ်တယ်အဲ့တော့ democracy ဆိုတာအမြဲတမ်းလူဒုကိုအခြေခံတယ်လူဒုကိုအုံမြင့်เนาะအုံမြင့်ခံတယ်တတိယအဖြစ်ပြောရင်လူဒုကနေဆင့်သက်တယ်ဆိုတာဒီလိုသဘောပဲအဲ့တော့လူဒုကနေဖြစ်တဲ့နိုင်ငံရေးပါတီတွေကလည်းเนาะလူဒုကနေဆင့်သက်ရမှာပဲအဲ့တတိယအဖြစ်ပြောရင်ဘာလဲဆိုတော့လူဒုတွေကထွက်လာတဲ့နိုင်ငံရေးပါတီတွေဟာနိုင်ငံရေးအခွင့်အရေးအပြည့်အဝရှိရှိနေလူစုကိုယ်စားလှယ်လောင်းတွေကိုဝေးပြူစုဖွဲ့လှုပ်ရှားကြရတယ်အဲ့တော့တနည်းအားဖြင့်ပြောရင်ကိုယ်စားလှယ်လောင်းတွေကိုထုတ်လုပ်ပေးတာလူဒုဆိုတာတဲ့လူဒုကြားထွက်ပေါ်လာတဲ့ပါတီတွေကလုပ်တာအဲ့အဲ့ပါတီတွေခေါင်းအထက်ကလူခေါင်းတွေမွေးရမယ်ခေါင်းဆောင်ခေါင်းတွေမွေးပေးရမယ်အဲ့ဒီမွေးပေးရတဲ့လူတွေကိုရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်စီပြီးအဲ့ဒီရွေးကောက်ပွဲကလည်းတရားလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ပြီးလူဒုအကျိုးစီးပွားကိုထမ်းဆောင်မယ်အစိုးရကိုလူထုကမဲပေးပြီးတင်မြောက်ကြရတယ်အဲ့တော့ဒီဇာတ်ကဘာကိုပြလဲဒီအပုံကဘာကိုပြလဲဆိုတော့လူထုပါတီနဲ့ရွေးကောက်ပွဲရဲ့အဆက်ဆက်တနည်းအားဖြင့်ပြောရင်လူထုပ
party ရွေးကောက်ပွဲအစိုးရနဲ့အဆက်ဆက်လူလူကနေတဆင့်ပါတီတွေထွက်ပေါ်လာတယ်ပါတီတွေကနေတဆင့်ရွေးကောက်ပွဲတွေမှာဝင်ရောက်ရှင်ပြန်ပြီးအစိုးရတွေဖြစ်လာကြတယ်အဲ့တော့ကျွန်တော်တို့ခုနပထမဆုံးမှာပြောခဲ့တဲ့ပြည်သူအစိုးရပြည်သူဟလာပြည်သူအာဏာဆိုတာဘာကိုပြောလဲဆိုရင်ဒီရဲ့အဆက်ဆက်ကိုပြောတာအဲ့တော့ပြည်သူဟာသူ့ရဲ့အစိုးရကိုဖန်တီးခွင့်ကိုဘယ်နည်းအားဖြင့်ဒီမိုကရေစီမှာစီရင်ခွင့်ရတယ်လဲဆိုတော့ရွေးကောက်ပွဲနည်းအားဖြင့်ပါတီနိုင်ငံရေးနည်းအားဖြင့်ဟလာလူထုတွေကအစိုးရကိုစီရင်ခွင့်ပြတ်ထန်းခွင့်ဖန်တီးခွင့်ရှိတယ်ဒါလူထုအစိုးရဆိုတာဘလို့နည်းနဲ့ဖြစ်လဲဆိုတော့ပြောပြတဲ့ကိစ္စနော်အေးဟုတ်ပြီဒီမှာစဉ်းစားစရာလေးလာပြီခင်ဗျားတို့ဒါတွေကြားလဲကြားဘူးလေးမယ်နော်နော်အဲ့တော့ဒီမှာဗာပြောလဲဆိုတော့လူထုဟာတဲ့သူနဲ့တန်တဲ့အစိုးရကိုရတယ်တဲ့အဲ့ဒီဟာကိုတော့ကြိုက်ကြိုက်မကြိုက်ကြိုက်လက်ခံတော့လက်ခံပါပဲနော်အဲ့တော့ဟုတ်မဟုတ်ဆိုတော့ကြည့်ရအောင်နော်အဲ့မှာအကန်းကဘာမှာတဲ့တစ်ဖက်လက်တွေမင်းမူကြီးစိုးတတ်တယ်အဲ့ဒီစကားကိုတော့ဘသူပြောလဲဆိုတော့ဟိုရင်အီတလီနော် Florence မြို့သား Machiavelli ခင်ဗျားတို့ကြားဦးလိမ့်မယ်မင်းသားကျန် The Prince ဆိုတယ်နော်အဲ့ဒီကျန်းကိုရေးတာအဲ့ကျန်းကဟာလာတော်တော်နာမည်ကြီးတယ်ကဘာမှာအာနာရှင်တွေလက်ကင်ထားတဲ့ကျန်းအဲ့ကျန်းကိုရေးတဲ့ကောင် Machiavelli တဲ့နော်နိုင်ငံရေး philosophy တနည်းအားဖြင့်ပြောရင်နိုင်ငံရေးအတွေးခေါ်တွေကိုလေ့လာရဲဆိုရင် Machiavelli ရဲ့နော်ဒီဟိုဟာတွေကိုအယူဆတွေကိုလေ့လာလို့ရတယ်နော်အဲ့တော့ तू လဲ तू ရေးခဲ့တဲ့ तू က तू ပြောတဲ့အဆိုမိန်တစ်ခုပေါ့ဗျာအဲ့ဒီမှာ तू ကဘာပြောလဲဆိုတော့အကန်းကဘာမှာတဲ့နော်တစ်ဖက်လက်တွေမင်းမူကြီးစိုးတတ်ကြတယ်ဆိုလိုချင်တာပြည်သူတွေကကန်းနေတယ်ဆိုရင်တော့တေးကြတယ်နော်နော်တဖက်လက်တဲ့ကောင်တွေကတော့ကို့ထက်နော်ဒီမင်းမူမင်းလူလူတော့တောင်းတယ်အဲ့တော့ကျွန်တော်တို့ကဆိုလိုချင်တာပါဆိုဒီမိုကရေစီမှာပြည်သူကမအားဘူးလို့ရတယ်ပြည်သူကမညံ့ဘူးလို့ရတယ်ပြည်သူကနှုတ်ဆက်မနေဘူးလို့ရတယ်အဲ့လိုမှမဟုတ်ဘူးဆိုရင်လူမိုက်တွေလူယုံပါတယ်နော်တဖက်လက်တွေတဖက်ကန်းတွေကြီးစိုးမင်းမူပြီးအုပ်ချုပ်နေလိမ့်မယ်အဲ့တော့ဆိုလိုချင်တာကျွန်တော်တို့အခုသင်တန်းလုပ်တယ်ကျွန်တော်တို့ဟဲ့လားကျွန်တော်လည်းအခုစာကျွန်တော်စာအပြည့်အစုံရေးအစာရေးတယ်ဟဲ့လားအဲ့ဒီကိစ္စတွေကကျွန်တော်စတင်နေဟောပြောဝဲတွေလုပ်တယ်ဆွေးနွေးဝဲတွေလုပ်ကြတယ်ဟုတ်လားနော်အဲ့ဒီဟာတွေကဘာတွေလဲဆိုတော့လူတို့ကိုမအောင်လူတို့ကိုမညံ့အောင်နော်လုပ်တာတနည်းအားဖြင့်ပြောရင်ကျွန်တော်တို့ဟာလူတို့ကိုမညံ့အောင်လူတို့ကိုမအောင်အောင်လုပ်တဲ့နေရာမှာចောင်းပညာရေးတစ်ခုလည်းပဲအားကိုးလို့မရဘူးနော်ចောင်းပညာရေးကခင်ဗျားတို့သိတဲ့အတိုင်းပဲနော်သိလောက်လောက်လာလာမပေးနိုင်ဘူးနောက်ဆုံးပြခင်ဗျားတို့ဝယ်ကြီးရတော့ပါတကူဝယ်ကြီးရတော့နော်အခုချိန်ထိခင်ဗျားလာပါတကူပဲရပြီမယ်ခင်ဗျားအဲ့ဒီပါလေthesis ကိုခင်ဗျာအငားကြီး copy ကူးချခိုးချတဲ့ကောင်တွေအများကြီးရှိတယ်အဲ့လိုမျိုးနဲ့ဒေါက်တာဘွဲရတဲ့ကောင်တွေအများကြီးရှိတယ်နော်နော်အဲ့လိုမျိုးနဲ့အလားဌာနမှုတွေပါမုခကျုပ်တွေဖြစ်သွားတဲ့လူတွေအများကြီးရှိတယ်နော်နော်ဟုတ်တယ်နော်ခင်ဗျားတို့လည်းကြားလာသိတာပဲအဲ့တော့တနည်းအားဖြင့်ပြောရင်မြန်မာပြည်ရဲ့ပညာရေးကအဖြတ်စီးခံအဲ့တော့ဖြတ်စီးခံရတဲ့ကာလာတလျှောက်ရှိသလိုတစ်ဖက်ကလည်းဒါ formal ပညာရေးပေါ့ဗျာ formal ပညာရေးမှလည်းအဖြတ်စီးခံလို့ informal ပညာရေးဖြစ်တယ်ခွနလူတို့ဆွေးနွေးပွဲတွေလုပ်ပိုင်ခွင့်ဟောပြောဝဲစာပေဟောပြောဝဲတွေလုတ်ခွင့်ဟုတ်လားလွတ်လပ်စွာမှာတရားတွေဟောတာတော့မှလာလာပိတ်ပင်ကန့်သက်တာရှိတယ်အရင်စစ်ဆိုးရခင်မှာနော်ပြီးတော့စာရေးတယ်ဆိုရင်လည်းအဲ့လိုပဲခင်ဗျားတို့ပါလဲအဒီဟိုစာပေကင်ပေတိုင်းလို့ခေါ်တယ်စာပေစီစီကြီးကကန့်သက်တယ်ဟုတ်လားပိတ်ပင်တယ်စာကောင်းတွေကိုဖြုတ်ချခံရတယ်နော်အဲ့တော့ဆိုလိုချင်တာမြန်မာပြည်မှာ formal ပညာရေးကလည်းအသက်ခံရတယ် informal ပညာရေးကလည်းအသက်ခံရတယ်အဲ့တော့ကျွန်တော်တို့တိုင်းပြည်မှာအခုဖြစ်နေတဲ့လူတို့ကဒီမိုကရေစီဆိုတဲ့စကားလုံးအော်လာဘယ်ကိကရေကနှစ်ပေါင်း30ကျော်ကြာပြီရှိစရှိကြတယ်អော်လာเนาะအမှန်တကယ်ပြောရင်ရှိစရှိမတိုင်ခင်နဲ့អော်လာတဲ့လူတွေလည်းရှိပါเนาะဒါပေမဲ့អုံလိုက်ခြင်းလိုက်អော်လာတော့ရှိစရှိမှာអော်လာပေါ့ဗျာဒါပေမဲ့အဲ့ရှိစရှိမှာអော်ပြီမယ်เนาะဒီမိုကရေစီဆိုတော့အခုမှကာကြီးခါဝေးပဲတင်နေရသေးတယ်အခုเนาะတော့ဆရာကိုမင်းသေးကဒီမိုကရေစီကာကြီးခါဝေးတင်ပေးနေတယ်เนาะအဲ့တော့ဆိုလိုချင်တာကဘာလဲဆိုတော့အဲ့တော့စဉ်းစားကြည့်ကျွန်တော်တို့တိုင်းပြည်ရဲ့လူထုကဒီမိုကရေစီရေးချိန်မှာဘလောက်ကြီးတိเนาะလေလာခွင့်နေတင်သက်ခံရသလဲပိတ်ပင်ခံရသလဲဆိုတာခင်ဗျာသူဆန်းတိတ်ပြီးတော့เนาะတိတ်ပြီးတော့ခင်ဗျာနှစ်ပေါင်း30ကြာတယ်နှစ်ပေါင်း30မှာဆိုရင်လူတယောက်ဆိုရင်ဗျာလူလားမြောက်ပြီလူလက်ပန်းရောက်လာပြီလူငယ်ဘွားကိုကြော်ဖြတ်လာပြီဟုတ်တယ်လားလူစင်မီရပါအခုကျွန်တော်တို့ကပါလဲဆိုတော့ပလူပွေးပလူတောင်ဖြစ်နေလူစင်မမီတဲ့တက်ကြီးမှုဖြစ်နေတငယ်နာမစင်တဲ့កောင်ဖြစ်နေဘာလို့ဆိုတော့ဒီမိုကရေစီអော်လာတာနှစ်ပေါင်း30ကြော်ကြာပြီဒါပေမဲ့အသက်ကသာ30ရှိတဲ့လူစားလူစင်မမီဘူးကျပုတ်တက်ဖြစ်နေเนาะအဲ့တော့မရင့်ကျက်ဘူးအဲ့တော့အခုလဲအဲ့လိုပဲဒီမိုကရေစီကထားပါတော့ဗျာအဲ့ဒါတော့အော်ဝင်ရလို့ပေါ့ဗျာကျွန်တော်ကဒီမိုကရေစီအတွင်းကူပြောရ2010ကစတယ်ဟလာဦးသိန်းစိန်တို့ကစပြီးစပြီးအခုဆိုရင်အရက်သားအစိုးရ9နှစ်လားရှိအဲ့တော့ကဲ10နှစ်လို့ပဲပြောပါအောင်ဆို10နှစ်သားလူဟာ10နှစ်သားအုံနောက်ရေချင်းတော့ရှိရမယ်နိဟုတ်10နှစ်သားနဲ့ kait ညီတယ်ရင့်ကျက်မှုအသိဉာဏ်အတွေးပေါ်ရှိရလားအဲ့ဒါလည်းပြန်မေးဖို့လိုတယ်အဲ့တော့ကျွန်တော်တို့ကလူတို့မအောင်လုပ်နေရတာပဲအခုကဲ
ဒီမိုအဖွဲ့ကဒီလို organize လုပ်တယ်ဆိုတော့လူထုကိုမအောင်လို့လူထုကိုမကန်းအောင်လို့လူထုကိုမညံ့အောင်လို့တာကြာအဲ့တော့အဲ့ဒါကိုလည်းခင်ဗျားတို့ကနားလည်ဖို့လို့ခင်ဗျားတို့ပတ်ဝန်းကျင်မှာလည်းနားလည်အောင်လုပ်ပေးဖို့အဲ့လိုမှမဟုတ်ဆိုရင်တော့ညာနော်ကျွန်တော်တို့အစိုးရညံ့နေညံ့နေပြောရင်အဲ့ဒါကိုညံ့နေတာကိုညံ့နေတယ်ပြောရအောင်နော်အဲ့တော့တခါတည်းကျွန်တော်တို့ကအခုလောလောဆယ်တော့ကိစ္စမရှိပါဘူးကျွန်တော်တို့ကဟိုတက်ပြတ်ဘူလုံနေရတယ်ပေါ့ဗျာဘာလို့လို့ကျနော်ဟလာဟိုဒီဒီဟိုတော်လိုင်းကာလာမှာဟိုဘယ်လိုပြောမလဲဒီဟိုပြေးဟဲလွှားဟဲလူတွေဟလာထောင်ထောင်ကြတန်းကြလူတွေကနေဘာမှလေ့လာခွင့်မရပါပဲနော်စိတ်ကောင်းစိတ်ငြိမ်အောင်လို့ရှိလို့လူတို့ကအာနာပေးလိုက်လို့အာနာရသွားတယ်ဒါပေမဲ့သူတို့မှလည်းဟိုခင်ဗျားတို့သိတာပဲနော်သူတို့မှလည်းအရေးချင်းကန့်သက်ရှိတာပဲလीနော်ဒါပေမဲ့ကျွန်တော်တို့ကနောက်ထပ်5နှစ်10နှစ်မှာတော့အဲ့လိုမဖြစ်ချင်တော့ဟုတ်တယ်ကျွန်တော်တို့အခုခင်ဗျားကဲအခုခင်ဗျားအသက်ကအသက်အစိတ်ဆိုရင်ဟလာနောက်ထပ်ခင်ဗျား10နှစ်ဆိုရင်ခင်ဗျားအသက်35ဖြစ်မှာ35ဆိုခင်ဗျားလူကြီးဖြစ်လာနောက်ဆုံးအခုခင်ဗျား30ဆိုရင်နောက်ထပ်10နှစ်ဆိုရင်ခင်ဗျားအသက်40ဖြစ်မှာနောက်ဆုံးခင်ဗျားတို့ကျွန်တော်တို့ခစ်ကိုရောက်လာမှာအဲ့ဒီခစ်မှာရောက်တယ်ဆိုရင်ညံ့တယ်ဆိုရင်တော့သိကြတယ်အဲ့ကျုပ်တို့ညံ့တာအခုညံ့တာကျုပ်တို့ညံ့တာမဟုတ်ဘူးလို့ပြောလို့ရသေးရဲ့လေဟုတ်တယ်နော်ဒါပေမဲ့အဲ့နောက်ထပ်10နှစ်မှဒီလိုဆက်ဖြစ်နေအဲ့ကျုပ်တို့ညံ့တာပဲနော်အဲ့တော့ကျွန်တော်တို့ကတော့ကျွန်တော်တို့မညံ့ချင်ဘူးဗျာအဲ့ဒါကြောင့်ကျွန်တော်လည်းဒါဟိုအားပေါအောင်ပြောရတယ်ကျွန်တော်တို့ဆိုရင်ကျွန်တော်ဆိုရင်ဟိုဗါလဲကျွန်တော်ចောင်းပြီးတာနီးပြန်တက်တော်နေចောင်းပြီးတာပဲအင်ဂျင်နီယာနဲ့ပြီးတာသို့တော့ကျွန်တော်အင်ဂျင်နီယာမလုပ်ဘူးအဲ့ဒါចောင်းသားဘွားကလေးကကျွန်တော်ကဆုံးဖြတ်တာစကန်ရက်လောက်ကလေးကငါအင်ဂျင်နီယာမလုပ်ဘူးကွာငါဝါသနာပါတဲ့အရာငါလုပ်မယ်အဲ့တော့ចောင်းပြီးပြီမယ်ကျွန်တော်အခုနိုင်ငံရေးစာတင်တယ်နိုင်ငံရေးလုပ်တယ်ကျွန်တော်တို့စာရေးတယ်ကျွန်တော်ဆိုရင်နော်အဲ့တော့ဘာလဲဆိုတော့ကျွန်တော်ကဘာလဲဆိုတော့ဒီဟာကိုတိုင်းပြည်မညံ့ဖို့အတွက်ငါလဲအုတ်ချက်တဲတွင်ပါဖို့လိုတယ်ဒီလိုမျိုးကျွန်တော်ခံယူတယ်ဗျအဲ့တော့ဆိုလိုချင်တာကျွန်တော်တို့တွေခေါင်းဆောင်တွေညံ့နေတယ်ဆိုတာဒါကျွန်တော်တို့လူထုကညံ့ခဲ့လို့ဗျဒါပေမဲ့ကျွန်တော်တို့လူထုညံ့ခဲ့တာလဲကျွန်တော်တို့ညံ့အောင်တင်းသက်ခံခဲ့ရလို့ပညာရေးတွေကိုတင်းသက်ခံခဲ့လို့ဗျအဲ့ဒါအရေးကြီးလို့ကျွန်တော်ထင်တယ်ဗောဗျာနော်အဲ့တော့ဒီဟာလေးတွေခင်ဗျားတို့စဉ်းစားကြဖို့ပေါ့နောက်တစ်ခုကဘာလဲဆိုတော့ပညာမတတ်တဲ့လူတွေလက်ထဲဒီမိုကရေစီထည့်ပေးလိုက်ရင်ဗျံပတာတွေဖြစ်တဲ့တယ်အဲ့ဒါတော့ဥသက်ပြောခဲ့ဘူးတယ်နော်အခုကုလသမဂ္ဂအတွင်းဥတို့ဖြစ်ခဲ့တဲ့ပန်းတတော်သားနော်ဥသက်နော်ဖြစ်ခဲ့သူပြောခဲ့ဥသာရှိရအခုပြင်ဟိုအဲ့ဒီအယူဆကဘာလဲဆိုတော့ခုနအရစ္စတိုတယ်ရဲ့အယူဆနဲ့တူပါတယ်နော်ပထမကကျွန်တော်ပြောခဲ့ဘူးတယ်ခင်ဗျားတို့ပြောခဲ့ဘူးတယ်အရစ္စတိုတယ်အစိုးရပုံစံ6မျိုးလို့ပဲအရစ္စတိုတယ်ကဘာလို့ဒီမိုကရေစီကိုမကြိုက်သလဲတဲ့ဟုတ်လားလူတွေများလာရင်စင်ရှင်တရားမဲ့တဲ့ဒုအများကြီးကပညာတက်တာမဟုတ်ဘူးအဲ့တော့တနည်းအားဖြင့်ပြောရင်ပညာဒီဟိုစင်ရှင်တရားရှိတဲ့သူတွေလက်ထဲကိုဒီမိုကရေစီရောက်မှာဒီမိုကရေစီတန်ဖိုးဖြစ်တယ်အဲ့လိုမှမဟုတ်ဆိုရင်နော်ဗျမ်းပဓာတွေမင်းမဲ့စရိုက်တွေဖြစ်သွားတဲ့နော်ကန့်သက်တွေမရှိနော်အစီဒါတွေမရှိတနည်းအားဖြင့်ပြောရင်ကောနော်အထင်းအထင်းမရှိဘဲနဲ့လှုပ်ချင်အောင်လှုပ်ဖြစ်ချင်လို့ဖြစ်ပေါက်တော့ဟာလာဘယ်လျံကြီးဟိုဘောနော်အဲ့လိုမျိုးကြီးဖြစ်သွားတဲ့ဗျမ်းပဓာတွေဖြစ်သွားတဲ့နော်အဲ့တော့အဲ့ဒါကိုတတိထားဖို့လိုတယ်အဲ့တော့ကျွန်တော်တို့ကဒီဖက်ကကျွန်တော်တို့တိုင်းပြည်မှာဘာလို့ရလဲဆိုတော့ကျွန်တော်အဲ့ဒီဟာနဲ့ပတ်သက်ပြီးစောင်းမတွေလည်းရေးဖြစ်ပါတယ်အဲ့ user နဲ့ပတ်သက်ပြီးအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့မြန်မာပြည်ကလို့အခုပြောကြတယ်လူတွေကဒီမိုကရေစီအသင်ကူးပြောင်းရေးကိုသွားနေမဟုတ်ဘူးဒီမိုကရေစီတခုတည်းရင်မဟုတ်ပါဘူးဘာလို့ဆိုတိုင်းပြည်လည်းတည်ဆောက်နေရတယ်နိုင်ငံကိုလည်းတည်ဆောက်နေရတယ်ကျွန်တော်တို့ပညာရေးကိုလည်းပြုပြင်ပြောင်းလဲနေရတယ်ကျွန်တော်တို့ရဲ့ကိုချင်းတွေကိုလည်းပြုပြင်ပြောင်းလဲနေရတယ်အဲ့တော့ဆိုလိုချင်တာကျွန်တော်တို့တိုင်းပြည်မှာစိတ်ဓာတ်တော်လန်ရေးလည်းလုပ်နေရတယ်လူမှုတော်လန်ရေးလည်းလုပ်နေရတယ်ပညာပြုပြင်ပြောင်းလဲပညာတော်လှန်ရေးလဲလုပ်နေရတယ်အသိဉာဏ်အတွေးခေါ်တော်လှန်ရေးလဲလုပ်နေရတယ်ဒီမိုကရေစီတော်လှန်ရေးလဲလုပ်နေရတာပဲဟုတ်လားပြီးတော့နောက်တစ်ခုရှိရကဲတိုင်းပြည်ကကောင်းကောင်းနေကောင်းကောင်းစားနိုင်အောင်စီးပွားရေးအရာစီးပွားရေးပြုပြင်ပြောင်းလဲမှုတွေလဲလုပ်နေရတာပဲဒီမိုကရေစီတဲ့တခုတည်းလုပ်လို့တော့မရဘူးပြီးတော့ဒီမိုကရေစီရအောင်လုပ်ကွာဒီမိုကရေစီပြီးမှအဲ့ဒါတွေလုပ်ကြဆိုမရဘူးမရဘူးတပြိုင်တည်းသွားရမှာတပြိုင်တည်းသွားရမှာအဲ့ဒါအရေးကြီးတယ်လို့ကျွန်တော်ထင်တယ်ပေါ့ဗျာနော်အဲ့တော့ဒီမိုကရေစီဆိုတာတခါတည်းအများကြီးရင်လဲဒီကိုကျွေးဖက်တယ်လို့ရှိပါတယ်အဲ့ဒါလေးကိုတတိထားဖို့လို့ပါအဲ့တော့ခုရွေးကောက်ပွဲကိစ္စကိုတော့ကြာဆိုအဲ့ရွေးကောက်ပွဲလို့ပြောရင်ဒီမိုကရေစီရွေးကောက်ပွဲပေါ့ဗျာအဲ့တော့အဲ့မှာအင်္ဂလိပ်လိုစကားလေးတခုရှိတယ်နော်အဲ့ဒါဘာလဲဆိုတော့နော် There is no democracy that without election တဲ့သို့ဆိုလို့ကျွန်တော်ပြောဆို There is no democracy ဒီမိုကရေစီမရှိပါဘူးတဲ့ without election ရွေးကောက်ပွဲမရှိရင်ဒီမိုကရေစီမရှိဘူးတဲ့အဲ့ဒါဆိုလို့ကျွန်တော်ဒီမိုကရေစီမှာရွေးကောက်ပွဲကအရေးကြီးတယ်လို့ပြောတာရွေးကောက်ပွဲအရေးကြီးတယ်ဒါပေမဲ့ရွေးကောက်ပွဲအရေးကြီးပြီမဲ့ရွေးကောက်ပွဲတွေရှိပြီမဲ့ဒီမိုကရေစီမရှိတဲ့တိုင်းပြည်တွေရှိတယ်ဗျဥမာခင်ဗျားကိုကျွန်တော်တို့ပြောကြစို့ဥမာအခုရုရှားရွေးကောက်ပွဲမရှိဘူးလားရှိတယ်ကုတင်ဒါပေမဲ့ရွေးကောက်ပွဲရှိဖို့ရဲ့ electoral democracy ပဲလေတနည်းအားဖြင့်ပြောရင်အာဏာရှင်ပဲလေရွေးကောက်ပွဲသာရှိပြီတခြားဒီမိုကရေစီနှုံးဆန်တွေမရှိဘူးအဲဆိုလိုချင်တာအကန့်အသတ်နဲ့ပေါ့ဗျာနော်ဒီမိုကရေစီအပြည့်အဝမဟုတ်ဘူးလို့ပြောချင်တာအာဏာရှင်တစ်ပိုင်းတစ်စားလို့ပြောချင်တာအဲ့တော့ဆိုလိုချင်တာကျွန်တော်တို့ကရွေးကောက်ပွဲရှိတယ်လေဒီမိုကရေစီရှိတယ်လို့ပြောလို့မရဘူး။အဲ့ရွေးကောက်ပွဲကဟလာစစ်မှန်တဲ့နော်ဒီမိုကရေစီနီးကြတဲ့ရွေးကောက်ပွဲဖြစ်ဖို့လိုတယ်နော်။အဲ့တော့ကျွန်တော်တို့ကဘာပြောချင်လဲဆိုတော့
ရွေးကောက်ပွဲမရှိရင်ဒီမိုကရေစီမရှိဘူးသို့တော့ရွေးကောက်ပွဲရှိတိုင်းဒီမိုကရေစီလို့ပြောလို့မရဘူးရွေးကောက်ပွဲအပြင်တခြားသောဒီမိုကရေစီနှုံးဆန်တွေရှိရမယ်လို့ပြောတာအဲ့တော့အစရင်ဟုတ်ပြီဒီမိုကရေစီရှိတဲ့ရွေးကောက်ပွဲဆိုတာဘယ်လိုမျိုးလဲဒီမိုကရေစီရှိတဲ့ရွေးကောက်ပွဲဆိုတာရွေးကောက်နော်ရွေးကောက်ပွဲမှန်ရင်လွတ်လပ်ပြီးတရားမျှတမယ်တနည်းအားဖြင့် free ဖြစ်ရမယ်ဖွဲဖြစ်ရမယ်လွတ်လပ်ပြီးတရားမျှတမယ်မပြီးသေးဘူးတဲ့နော်ပြိုင်လို့နိုင်ရင်အာဏာအဲ့ရမယ်တဲ့အာဏာအဲ့ရုံဖြစ်မပြီးသေးဘူးတဲ့ပုံမှန်ရွေးကောက်ပွဲ regular election ရှိရမယ်အဲ့တော့အဲ့ဒါကိုဘာကြောင့်ထည့်တာလဲဆိုတော့သူက case နှစ်ခုကြောင့်ထည့်တာ။နော်။အဲ့တော့ case တစ်ခုကဘာလဲဆိုတော့မြန်မာပြည်က60ရွေးကောက်ပွဲ။ NLD ပေါ့ဗျာထားပါတော့နော်။မြန်မာပြည်မှာ60ခုနှစ်ကဟာလာနဝတာအစိုးရကရွေးကောက်ပွဲလုပ်ပေးခဲ့တယ်။ပြည်သူကလည်း online ကျင်းလိုက်မဲ့ပေးခဲ့တယ်။တောင်ပြိုကမ်းပြိုလည်းအနိုင်ရခဲ့တယ် NLD က။ဒါပေမဲ့ NLD ကရွေးကောက်ပွဲမှာ winning party တော့ဖြစ်တယ် winning party ဆိုတာအနိုင်ရပါတီတော့ဖြစ်တယ်။ ruling party ဆိုတဲ့အာဏာရပါတီမဖြစ်ခဲ့ဘူး။အဲ့ဒါပါလို့လဲဆိုတော့ရွေးကောက်ပွဲမှာဝင်ရောက်ပြိုင်ပေမဲ့ရွေးကောက်ပွဲကလည်းလွတ်လပ်ပြီးတရားမျှတပေမဲ့နော်အာဏာမအပ်တဲ့အခင်ချင်းပဲအာဏာမအပ်တဲ့ case ပဲအဲ့ဒါဆိုရင်တော့ရွေးကောက်ပွဲစစ်မှန်တဲ့ရွေးကောက်ပွဲမဟုတ်ဘူးလေနော်အဲ့ဒါက case တစ်ခုအဲ့တော့ဆိုလိုချင်တာကရွေးကောက်ပွဲလုပ်ပြီးရုံနဲ့မရဘူးပြိုင်လို့နိုင်ရင်အာဏာအပ်ရမယ်ဒါကအတိတ်ကကိစ္စကိုဥပမာပြရပြောတာနောက်တစ်ခုကတော့ပါလဲဆိုတော့ regular election အဲ့ဒါကတော့ဥပမာတစ်ခုအများတို့သိလိမ့်မယ်နော်ဂျာမနီမှာနာဇီဟစ်တလာနော်သူ့ရဲ့နာဇီပါတီပေါ့ဗျာနော်ကြီးစုခဲ့စဉ်ကာလကဟစ်တလာကတကယ်တမ်းပြောရင်အာနာရှင်ဖြစ်ပေမဲ့သူဟာရွေးကောက်ပွဲနီးနဲ့တနည်းအားဖြင့်ပြောရင်လူထုထောက်ခံမှုနဲ့ပေါ့ဗျာဂျာမနီကဂျာမန်လူမျိုးတွေရဲ့ထောက်ခံမှုနဲ့ဂျာမန်အဓိပတိဖြစ်လာတယ်ဂျာမန်ခေါင်းဆောင်ဖြစ်လာတယ်ဂျာမနီရဲ့ခေါင်းဆောင်ဖြစ်လာတာနာဇီပါတီကလည်းအဲ့ဒီနီးနဲ့နိုင်ငံရေးအာဏာရလာတာပဲဒါပေမဲ့အဲ့ဒီအာဏာရတဲ့ခါမှာသူအာဏာကိုမလျော်သောနှီးတဲ့နိုင်ငံရေးကစားကွက်တွေထွင်လာတော့ရှိတာပေါ့ဗျာသို့တော့ဟစ်တလာဟာနိုင်ငံရေးကိုအာဏာသိမ်းတဲ့နှီးဆိုရတဲ့ရွေးကောက်ပွဲနှီးနဲ့နိုင်ငံရေးအာဏာရလာတယ်လို့ပြောလို့ရဒါပေမဲ့ခင်ဗျားတို့အဲ့တမိုင်ကိုလေ့လာကြည့်ဟစ်တလာဟာဒီမိုကရေစီခေါင်းဆောင်ဖြစ်ခဲ့သလားမဟုတ်ဘူးဟစ်တလာဟာဖက်စစ်ခေါင်းဆောင်တနည်းအားဖြင့်ပြောရင်အမျိုးသားရေးဝါဒအစွန်းရောက်အမျိုးသားရေးဝါဒခေါင်းဆောင်တစ်ယောက်ဖြစ်ခဲ့တယ်နော်ပြန်တော့ဒုတိယကမ္ဘာစစ်ကြီးဝယ်သူပဲစပြူတာပဲနော်ဂျူး6000ကိုလည်းသူပဲတတ်တာပဲနော်စနစ်တကျတတ်တယ်ခင်ဗျားတို့တမိုင်း record တွေအများကြီးရှိတယ်ခင်ဗျားတို့တက်ကြည့်နော်အဲ့တော့ဆိုလိုချင်တာကဘာလဲဆိုတော့ဟစ်တလာဟာရွေးကောက်ပွဲနီးနဲ့အာဏာရလာပေမဲ့နာဇီပါတီဟာဂျာမနီမှာရွေးကောက်ပွဲနီးနဲ့အာဏာရလာပေမဲ့သူလည်းအာဏာရရောရွေးကောက်ပွဲကိုဖျက်ပစ်တယ်သူ့နောက်မှာရွေးကောက်ပွဲဆိုတာလုံးဝမရှိတော့သူပဲအာဏာကိုတူတဲ့တစ်ဖွဲ့တည်းကချုပ်ကင်ထားလိုက်တော့ဘယ်တော့မှရွေးကောက်ပွဲကိုမကျင့်ပါပေတော့အဲ့ဒါဆိုဒီမိုကရေစီမဟုတ်ဘူးပညာရှင်တွေတော့ပြောတာပေါ့ဗျာအဲ့လိုမျိုးဥရောပမှာနာဇီဂျာမနီတို့ဖက်စစ်တွေအာဏာရလာတာတနည်းအားဖြင့်မိုဆိုလီနီတို့ဟလာနော်ဒီအာဖက်စစ်ခေါင်းဆောင်တွေအာဏာရလာတာဟာယူကော့ဝဲနီနဲ့အာဏာရလာ Fall of Democracy ပေါ့တနည်းအားဖြင့်ဒီမိုကရေစီကျဆုံးတဲ့ဖြစ်ရင်ပေါ့ဗျာဖြစ်ရပေါ့ဗျာတနည်းအားဖြင့်ပြောရင်ဒီဟန်တင်နန်တို့ကတော့ပြော Revolt Wave ပေါ့တနည်းအားဖြင့်နောက်ပြန်လိုင်းပေါ့ဒီမိုကရေစီနောက်ပြန်လိုင်းရိုက်ခတ်တယ်အဲ့ဒီကာလကိုသူအဲ့လိုမျိုးပြောတယ်အဲ့တော့ဆိုလိုချင်တာကကျွန်တော်က regular election ဆိုတာအရေးကြီးပါတယ်အဲ့တော့ဘာအကြောင်းပြချက်နဲ့မှအခုကြည့်လိုက်လေကျွန်တော်တို့ခင်ဗျားတို့အဲ့ regular election ရှိမရှိဆိုတဲ့ကိစ္စကိုခင်ဗျားတို့အဝေးမတွက်နဲ့ဒီမှာမဲကြည့်ကျုပ်တို့နဲ့အနည်းဆက်ဆုံးထိုင်းကိုတက်ကြည့်ထိုင်းမှာကဲရွေးကောက်ပွဲမကျင်းပနိုင်တာဘယ်လောက်ကြာပြီညတော့ကြည့်ထိုင်းကဒီမိုကရေစီပဲစီမင်းကဟလာပါလီမန်ဒီမိုကရေစီစနစ်နဲ့ဟလာနော်တနည်းအားဖြင့်ပြောရင်ခုနစီမင်းကဘယင်စနစ်တော့ကျင့်သုံးနေဒါပေမဲ့ဒီမိုကရေစီစနစ်ကိုကျင့်သုံးတာပဲအဲ့မဲ့အခုအုပ်ချုပ်နေတဲ့ဝန်ကြီးချုပ်ကအဲဟိုရွေးကောက်ပွဲနဲ့တက်လာတဲ့ဟာမဟုတ်ဘူးလေအဲ့ဒါကပါလဲဆိုတော့ဟာလာအာနာသိမ့်ပြီးတော့တက်လာတဲ့လူအခုရွေးကောက်ပွဲကျင်းပနိုင်တာအခုချိန်ကြီးမကျင်းပနိုင်ဘူးအဲ့တော့ဆိုလိုချင်တာကဒီမိုကရေစီမှာထိုင်းမှာ river waste နော်တနည်းအားဖြင့်ပြောရင်နောက်ပြန်လိုင်းရိုက်ခတ်ခံရတယ်အဲ့တော့တနည်းအားဖြင့်ပြောရင်ပါဆိုဒီပုံမှန်ရွေးကောက်ပွဲရှိခြင်းဟာဒီမိုကရေစီမှာသိအရေးကြီးအဲ့တော့မင်းအမင်းဘယ်အကြောင်းပြချက်မှာကိုဗစ်ဖြစ်မှတော့ဘာလို့မင်းအသိအစင်ချင်းစင်းလို့ဒီမှာပေးနေအဲ့တော့9နှစ်တစ်ကြိမ်လုပ်မယ်ဆိုရင်လုပ်ကိုလုပ်နော်အဲ့လိုပဲ၄နှစ်တစ်ကြိမ်လုပ်မယ်ဆိုလုပ်ကိုလုပ်ပဲအကြောင်းပြချက်တည်းမှမလုပ်နဲ့ကိုကဘာမှမရွှေ့နဲ့မဆိုင်နဲ့အဲ့လိုမျိုးလုပ်အဲ့တော့ဒီမိုကရေစီဘိုးအေးကြီးဖြစ်တဲ့အမေရိကန်နိုင်ငံကိုသွားကြည့်ရင်အမေရိကန်နိုင်ငံရဲ့ဟလာဒီထူထောင်တဲ့ကာလကနေအခုချိန်ထိသွားကြည့်လိုက်လို့ဆိုရင်နော်ရွေးကောက်ပွဲကိုအမြဲတမ်းဟလာသူကနော်အမြဲတမ်းပုံမှန်၄နှစ်တစ်ကြိမ်အမြဲတမ်းကျင်းပနော်အဲ့တော့ဘာလဲဆိုတော့ဒီမကျင်းပခဲ့တဲ့ကာလတခုလို့ရှိခဲ့အဲ့ဒါကထူးထူးခြားခြားပဲအဲ့ဒါပေါ့ဗျာဒုတိယကမ္ဘာစစ်အတွင်းမှာနော်သမ္မတ Roosevelt တက်တဲ့ကာလအတွင်းမှာကမ္ဘာစစ်ကြီးဖြစ်နေတော့
ဝေကောက်ပွဲကိုမကျင်းပနိုင်အဲ့တော့သူဟာချက်ချက်ပပတမရတက်တန်30ပေါ့ဗျာထမ်းဆောင်လိုက်ရတဲ့အဲတမရချက်ချက်ပပတယောက်ဖြစ်ခဲ့ဦးလေအဲ့လူကလွဲလို့ကြံတဲ့တမရတွေအားလုံးကဝေကောက်ပွဲ10ဝေကောက်ပွဲ20အများဆုံး20ပဲနော်အဲ့လိုနီးနေပုံမှန်ဝေကောက်ပွဲလုပ်ပြီးအစိုးရတွေအပြောင်းအလဲလုပ်သွားကြတာပဲတမရအပြောင်းအလဲတွေလုပ်သွားကြတာပဲဘယ်နီးမှဟိုလိုဟိုပေါ့အကြောင်းပြပြီးတော့ဟိုဒီဟိုပေါ့ရွေးကောက်ပွဲကိုရွှေ့ဆိုင်းခဲ့တယ်ဆိုတာအဲ့ဒီဒုတိယကမ္ဘာစစ်ကအဲ့ဖြစ် case ကလွဲလို့မရှိခဲ့ပါဘူးเนาะအဲ့တော့ဆိုလိုချင်တာကဘာလဲဆိုတော့ဒါကဘာလဲဆိုတော့ regular election ဆိုတာအရေးကြီးပါเนาะအဲ့တော့တစ်ခုနဲ့တစ်ခုတော့မတူဘူးဗျာတချို့နိုင်ငံက၄နှစ်ပေါ့တချို့နိုင်ငံက၅နှစ်ပေါ့တချို့နိုင်ငံက၆နှစ်ပေါ့ဗျာအဲ့တော့သမရတတန်ကိုအဲ့လိုမျိုးသတ်မှတ်ကြတယ်ဒါပေမဲ့ကျွန်တော်နိုင်ငံကတော့၅နှစ်ပေါ့ဗျာเนาะအဲ့လိုမျိုးဆိုတော့ဆိုလိုချင်တာကဘာလဲဆိုတော့ regular election အရေးကြီးပါတယ်အဲ့တော့နာဇီဂျာမနီရဲ့ case ကိုကြည့်တယ်ဆိုရင်ရွေးကောက်ပွဲနဲ့တက်လာတဲ့အစိုးရဖြစ်ပေမဲ့ရွေးကောက်ပွဲကိုဖျက်ပစ်တဲ့အဲ့ခေါင်းဆောင်တွေလည်းရှိခဲ့ဘူးတယ်တမိုင်းမှာအဲ့လိုမျိုးဖြစ်လို့မရအောင်နော်ရွေးကောက်ပွဲကအရေးကြီးတယ်ပုံမှန်ရွေးကောက်ပွဲကအရေးကြီးတယ်ဒါပြီးတော့ကျွန်တော်တို့သွားကြစို့အဲ့တော့ဟုတ်ပြီဒီမိုကရက်တစ်ရွေးကောက်ပွဲလို့ပြောရဆိုရင်တဲ့နော်အဲ့တော့ဘယ်လိုမျိုးကရွေးကောက်ပွဲကိုစစ်မှန်စေသော factor တွေဖြစ်တယ်လဲတနည်းအားဖြင့်ပြောရင်ရွေးကောက်ပွဲစစ်မှန်တဲ့ရွေးကောက်ပွဲကိုပေါ့နော်အဲဒီပံ့ပိုးပေးတဲ့အကြောင်းအချက်တွေအကြောင်းအရာတွေနော်အကြောင်းတွေကဘာတွေလဲနော်အဲ့ဒါကဘာတွေလဲဆိုတော့ကျွန်တော်တို့နံပါတ်1ကဘာလဲဆိုတော့လွတ်လပ်သောနိုင်ငံရေးပါတီများဖွဲ့စည်းခွင့်အဲ့တော့ဆိုလိုချင်တာနိုင်ငံရေးပါတီတွေဖွဲ့ခွင့်ဟာလွတ်လပ်လပ်ဖြစ်ရမယ်နော်အဲ့တော့ကျွန်တော်တို့ကဒီမိုကရေစီမှာပြောရတယ်လေ freedom of association ဆိုတာအဲ့ဒါပဲအဲ့တော့အရက်ဖက်အဖွဲ့အစည်းတွေပါမှုနာမှုအသင်းတွေအဲ့ဒါတွေနေမကနော်နိုင်ငံရေးပါတီတွေဖွဲ့ခွင့်ဒါပေမဲ့တခုလို့ရှိရင်နော်လွတ်လပ်စွာဟိုလက်နက်ကိုင်အဖွဲ့အစည်းဖွဲ့စည်းခွင့်တော့မပါဘူးအဲ့ဒါတော့တခုနော်အဲ့ဒါ just knowledge ဟုတ်ပြီလားအဲ့တော့ဆိုလိုချင်တာကလွတ်လပ်စွာအသင်းပွင့်ဖွဲ့ပိုင်ခွင့်မှာအဲ့ဒါလည်းပါဝင်တယ်။လွတ်လပ်စွာဖွဲ့စည်းပိုင်ခွင့်နဲ့ရဖို့မကဘူးတဲ့။နိုင်ငံရေးအခွင့်အရေးအပြည့်အဝရှိဖို့လိုတယ်။အဲ့တော့ဆိုလိုချင်တာနိုင်ငံရေးအခွင့်အရေးမှာဘာတွေပါလဲဆိုတော့ဥမာလွတ်လပ်စွာဟောပြောခွင့်စီရင်ခွင့်တွေနော်အဲ့ဒါတွေကနိုင်ငံရေးအခွင့်အရေးဖြစ်ပါတယ်။နော်ပြီးတော့ရွေးကောက်ပွဲမှာဆိုရင်နိုင်ငံသားဖြစ်ရင်အားလုံးလွတ်လပ်စွာဝင်ရောက်ရှင်ပြိုင်ခွင့်လွတ်လပ်စွာရွေးကောက်ခံပိုင်ခွင့်နော်ရှိရမယ်နော်။နောက်ဆုံးဗျာဟိုပါလဲတော်ရွာကဒေတံပဲအောင်တဲ့ဦးကြီးတယောက်ကဟာသူကိုရံတတိပုဂ္ဂလနိုင်ငံရေးဟလာဗာလဲရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ခြင်းတယ်သူဟာနိုင်ငံသားဖြစ်ရိုးမှန်တယ်ဆိုရင်သူကလည်းကိုချင်းတရားကောင်းတယ်သူကလည်းယူနန်းတယ်သူမဟုတ်ဘူးသူမှာဒနာပညာနဲ့ဒနာဥစ္စာချွတ်တဲ့ကောင်ချွတ်တဲ့လိမ့်မယ်ဒါပေမဲ့သူဟာရွေးကောက်ပွဲဝင်ခြင်းသူလည်းရွေးကောက်ပွဲဝင်ခွင့်ရှိတာပဲနော်သူကဘာပဲဘာသာမလို့ဘယ်လူမျိုးမလို့ဘယ်ဒေသမလို့စင်ရဲလို့ချမ်းသာလို့ဟလာနော်ဒေါခီတာဖြစ်လို့နော်မင်းဟာဟလာအဲ့လိုမျိုးဟိုဟိုပါလေဟိုကဖြစ်လို့မရဘူးဘယ်လိုပြောမလဲငင်းပယ်လို့မရအောင်တကယ်မြန်အမေရိကန်မှာခုနဒုတိယကမ္ဘာစစ်မှာတကယ်နာမည်ကြီးဟလာနော်ဟိုခေါင်းဆောင်သွားတဲ့တမရရူးစ်ပယ်ဆိုတာခင်ဗျအောက်ပိုင်းမတန်ဘူးပဲဝီချဲနဲ့သွားတာသူကအောက်ပိုင်းမတန်ဘူးအဲ့လိုမျိုးလူကတမရနဲ့တမရဖြစ်ပြီးတော့နော်ဒုတိယကမ္ဘာစစ်ကြီးမှာအစ်စ်ကိုအနိုင်တိုက်သွားတာအဲ့တော့ဆိုလိုချင်တာကပါလေဆိုတော့ဟို disable တယောက်ပေါ့ဗျာ disable တယောက်ဖြစ်မယ်အမေရိကန်တမရလှုပ်ပြီးတော့ကမ္ဘာစစ်ကြီးဒုတိယကမ္ဘာစစ်ကြီးကိုအမေရိကန်စစ်နိုင်အောင်လှုပ်သွားနိုင်တဲ့လူတယောက်ပဲခင်ဗျဘယ်လောက်တော်လဲသက်ကြီးအဲ့တော့ဆိုလိုချင်တာကဘာလဲဆိုတော့ဒါဟာနိုင်ငံရေးအခွင့်အရေးအပြည့်အဝရှိတဲ့ဝင်းကျင်ပါမှာဖြစ်နိုင်တယ်လုပ်နိုင်တယ်ဒါမျိုးเนาะအဲ့တော့သွားကြည့်ခင်ဗျားတို့အဲ့ဒီရဲ့ဟိုဒီဖြစ်ရတဲ့ကိုရိုက်ထားတဲ့ရုပ်ရှင်မှတ်တမ်းစာတိုင်းလေးရှိတယ်အဲ့တစ်ဖက်ကလည်းဘာလို့ဆိုတော့ဒီမိုကရက်တစ်ရွေးကောက်ပွဲဖြစ်ဖို့အတွက်မဲပေးခြင်းတလေးနဲ့ယဉ်ပါမယ်လူတူကမဲပေးတတ်မယ်မဲဘယ်လိုပေးရမလဲဆိုတော့သိရမယ်ဟုတ်လားအဲ့ဒါကအရေးကြီးတယ်ပြီးတော့ကြမဲပေးတတ်ဖို့အတွက်လည်းဟုတ်လားနော်မဲပေးခြင်းကကောင်းတယ်ဆိုတော့လူတူကသိညွန်နေမကောက်ဘူးရဲ့အဲ့ဆိုတော့စနစ်ကြတဲ့မဲစင်းလူဦးရေစရင်ပြုစုထားဖို့လိုတယ်တခါတည်းကပါလဲဆိုတော့လူတူကတော့မဲပေးခြင်းတယ်လူတူကလည်းမဲပေးတာမှန်တယ်သို့တော့မဲစင်းနေမှားတယ်အဲ့ဒါဆိုရင်ပယ်မဲတွေဖြစ်ပြီးတော့ကျတော့ဒီမိုကရေစီအခွင့်အရေးကိုလူတွေကအပြည့်အဝမခံစားရအောင်နော်အဲ့တော့အနည်းအားဖြင့်မဲစင်းပြုစုရေးလို့နော်လူဦးရေစရင်ပြုစုရေးတိတိကျကျဖြစ်ရေးအဲ့ဒါလည်းအရေးကြီးတယ်အရေးကြီးတချို့ဆိုရင်မဲပေးခြင်းတယ်မဲပေးတတ်တယ်အဲ့ဒါနိုင်ငံရေးကိုသိတယ်အမှန်မို့နေမရှိဘူးမှန်ပုံတွေကမှားနေတယ်မဲစင်းမမပါဘူးအဲ့လိုမျိုး error တွေကြောင့်နိုင်ငံရေးအခွင့်အရေးဆုံးရှုံးတဲ့လူတွေရှိတယ်နော်အဲ့တော့တနည်းအားဖြင့်စနစ်ကျတော့အုပ်ချုပ်မှုဖြစ်ဖို့အတွက်အဲ့ဒါလည်းလိုတယ်ပြန်တန်းတို့ညီညာတော့မဲဆဲခွင့်အခွင့်ရေးဟုတ်လားဥပမာထားပါတော့ဗျာတောင်ကြီးမြို့မှာရှိတဲ့တောင်ကြီးရဲ့မိဘမြန်ဝင်းကြီးမှာဟုတ်လားပါတီကြီးတစ်ခုကမဲဆဲလာစီယုံမယ်ပါတီကြီးတစ်ခုရဲ့ခေါင်းဆောင်တယောက်ကလာမဲဆဲစီယုံမယ်အဲဆိုအာပွဲမှာချင်းချင်းသေးချင်းပါဟုတ်ပြီအဲ့နောက်ပိုင်းကျတော့ဟုတ်လားပါတီငယ်လေးတစ်ခုရဲ့ခေါင်းဆောင်ကနေဟာတောင်ကြီးမိဘမြန်ကွင်းကိုကျွန်တော်ရဲ့ဟိုဟာအတွက်သုံးချင်လို့ပါရှောက်ထားပါဘူးဟာမင်းတော့မရဘူးခေဆိုပြီးတော့ဟုတ်လားဒီဟိုတောင်ကြီးအစိုးရဖွဲ့ကဘာဖြစ်လဲဆိုတော့ပယ်ချလိုက်တယ်အဲ့ဒါပါလဲဆိုတော့ဒီပါတီကိုကြတော့ဟောပြောခွင့်ဒီကွင်းကိုအသုံးပြုခွင့်ဟောပြောဖို့တဲ့ဒီကွင်းကိုအသုံးပြုခွင့်ပေးပြီးတော့ဒီပါတီကိုကြမပေးဘူးအဲ့ဒါပါလဲဆိုတော့
ဘဲဆယ်ခွင့်အခွင့်အရေးမှာတန်းနေနေမှာရှိနော်အဲ့တဘောပဲအဲ့ဒါတွေကလုတ်တက်တယ်တကယ်တမ်းပြောရင်နော်အဲ့တော့အထူးသဖြင့်ကျွန်တော်တို့ကဘယ်သူတွေမှလုတ်လဲဆိုတော့စင်ကာပူမှာလုတ်တယ်သူမှဟိုရင်တော့ဝင်းကျုပ်လီကွန်ယူလက်ထက်တော့ကနော် PAB ပါတီနော်အဲ့တော့စင်ကာပူရဲ့အကြောင်းဒီမိုကရေစီလို့လူတွေဘယ်သူမှမပြောဘူးစင်ကာပူကဘယ်လိုပြောဆိုတော့ one party dominant system နဲ့နော် one party dominant system နဲ့ဆိုလိုချင်တာကတပါတီကြီးဆိုတဲ့စနစ်တဲ့ဒီ PAB ပါတီပဲထက်ကတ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 က်ကအနိုင်ရနေတယ်နော်တခြားပါတီမရှိတော့သူရှိတယ်နော်တခြားပါတီတွေဘယ်တော့မှအာနာမရအောင်အစိုးရမဖြစ်ဒီပါတီပဲထက်ကတက်ကဖြစ်တယ်အဲ့တော့တနည်းအားဖြင့်ရွေးကောက်ဝယ်တော့မရှိလားဆိုတော့ရှိတယ်ဒါပေမဲ့ရွေးကောက်ဝယ်မှာ तू ကတခြားပါတီတွေကန့်တာနော်ဘောင်တွေကန့်တာကန့်ထားတဲ့အခါမှာပဲလေဆိုတော့ဘဲဆယ်ခွင့်အခွင့်အရေးတန်းတူမညီမျှရင်ဒီမိုကရက်တစ်ရွေးကောက်ပဲဖြစ်လို့ခက်ပါတယ်နော်ဒီနောက်တဲ့လွတ်လပ်ပြီးအဂတိကင်တော့ဗတ်မလိုက်တော့ရွေးကောက်ဝယ်ကော်မရှင်အဲ့ဒါတော့ independent agency လို့ခေါ်တာပေါ့ဗျာဟုတ်လားဥပမာလူအခွင့်အရေးကော်မရှင်တို့အဂတိလိုက်စားမှုအာခြားစားမှုတိုက်ဖြတ်ရေးကော်မရှင်တို့ဟုတ်လားပြီးတော့ကျတော့ခွဲစည်းပုံချုပ်ကံဥပဒေခုံရုံးတို့ဟုတ်လားပြီးတော့ဟိုပြောရင်အခုဒီဒီရွေးကောက်ပွဲကော်မရှင်တို့ဟုတ်လားနော်ဗဟိုဘဏ်တို့စသဖြင့်အဲ့ဒါတွေကဒီမိုကရေစီအင်စတီကျူရှင်မှာအရေးကြီးတယ်အဲ့ဒါတွေကပေါ့ဆို independent agency လို့ခေါ်တယ်သူတို့ကိုသူတို့က independence ဖြစ်မှာရမယ်အစိုးရတရရဲ့လက်ဝေကံပါတီတစ်ခုရဲ့လက်ဝေကံလက်အောက်မှာမရှိစေရအောင်ဒါပေမဲ့အခုခင်ဗျားတို့လေ့လာကြည့်မြန်မာပြည်ရဲ့ရွေးကောက်ပွဲကော်မရှင်ဟာဦးသိန်းစိန်ခင်မှာဘယ်လောက်လွတ်လပ်သလဲအခုရောဘယ်လောက်လွတ်လပ်သလဲနော်ခင်ဗျားတို့ကြည့်နော်အဲ့လိုပဲမြန်မာပြည်ရဲ့ချေကံဥပဒေခုံရုံးနော် constitutional court နော်ခုံရုံးကဘယ်လောက်ကြီးတိလွတ်လပ်တယ်လဲဘယ်လောက်ကြီးတိအစိုးရရဲ့အုပ်ချုပ်လွှမ်းမိုးမှုအောက်ကနေလွတ်တယ်လဲသတ်ကြည့်အဲ့ဒါကိုယ့်ကိုစမ်းစစ်ပေါ့နော်နောက်နေ့ကျမှကျွန်တော်တို့ strategy တွေလောက်ကြစို့အဲ့တော့ဆိုလိုချင်တာက democratic ရွေးကောက်ပွဲဖြစ်ဖို့အတွက်တဲ့နော်တရားမျှတတယ်တနည်းအားဖြင့်ပြောရင်ကအာဂရိကင်းနဲ့ဗတ်မလိုက်တဲ့အဲ့ဒီရွေးကောက်ပွဲ commission ရှိဖို့လိုတယ်အဲ့ဒါကလည်းအရေးကြီးတယ်နော်နောက်တစ်ခုကပါလဲဆိုတော့မျှတတော့တရားတော်ရွေးကောက်ပွဲဥပဒေရွေးကောက်ပွဲစနစ်နော်တနည်းအားဖြင့်ပြောရင်ဒီနိုင်ငံတွေမှာရွေးကောက်ပွဲမှုပြတ်ထန်းထားတဲ့ဥပဒေတွေဟာမဖြစ်လဲဆိုတော့နော်ဒီတရားမျှတတဲ့ရွေးကောက်ပွဲစနစ်ဥပဒေတွေဖြစ်ရမယ်ရွေးကောက်ပွဲကာလမှာလွတ်လပ်စွာစောင့်ကြည့်လေ့လာခွင့်နော်အခုလည်းခင်ဗျားတို့သိတယ်နော်ဘယ်လိုလူတွေကိုစောင့်ကြည့်လေ့လာခွင့်ပိတ်ပင်တယ်လဲဆိုတာနော်အဲ့တော့ဆိုလိုချင်တာဘာလို့ဆိုတော့ရွေးကောက်ပွဲကာလမှာစောင့်ကြည့်သူမရှိဆိုရင်လုံးရှင်ရလုံးနော်အဲ့တော့စောင့်ကြည့်လေးလာခွင့်လိုတယ်မီဒီယာလည်းစောင့်ကြည့်လေးလာဖို့လိုတယ်ရက်ဖက်ဖွဲ့စီလည်းစောင့်ကြည့်လေးလာဖို့လိုတယ်ဟာလာပြီးတော့ရွေးကောက်ပွဲစောင့်ကြည့်လေးလာရေးအခွင့်အရေးရှိတယ်ဟိုမြန်မာပြည်မှာဆိုပေ့စ်လို့အခွင့်အရေးပေါ့ဗျာအဲ့လိုမျိုးဆိုလည်းအဲ့ဒါလွတ်လပ်စွာစောင့်ကြည့်လေးလာခွင့်ရှိရမယ်ဒါအရေးကြီးတယ်ပြီးတော့နိုင်ငံရေးပါတီများနိုင်ငံရေးပါတီလို့ပြောတဲ့အခါမှာပါတီတွေအမျိုးမျိုးရှိတယ်နော်ဒီမိုကရေစီကာလအတွင်းမှာပါတီစနစ်တွေနော်ရှိတယ်နိုင်ငံရေးအဲ့လိုဆိုရင်ဟုတ်တယ်ပါတီစနစ်မှာဆိုရင်ဒီမိုကရေစီနဲ့ဟာလာဆက်နွယ်တဲ့ဘလို့ပါတီစနစ်မျိုးလဲဆိုတော့အဲ့တော့တနည်းအားဖြင့်ပြောရင်ပါတီစုံစနစ်ကိုဒီမိုကရေစီရဲ့ကျင့်သုံးတယ်ဒီမိုကရေစီစနစ်မှာပါတီစုံစနစ်ကိုကျင့်သုံးတယ်နော်အဲ့တော့ရွေးကောက်ပွဲစနစ်ကိုလည်းကြည့်လို့လိုတယ်တစ်ဖက်ကအဲ့တော့ပါတီတွေကကွဲပြားလိုက်မယ်အမျိုးမျိုးရှိတယ်ဥပမာဒေသအခြေပြုပါတီ regional base ပေါ့ကွာညာ ideology အခြေပြုပါတီဥပမာဒါပေမဲ့ communist party socialist party social democrat party အမျိုးမျိုးရှိနေမယ်အဲ့တော့ဆိုလိုချင်တာ ideology ပုံက base ခံပြီးတော့နော်ဝါဒအယူဝါဒတစ်ခုကို base ခံပြီးတိစောက်ထားတဲ့ပါတီတွေရှိတယ်အဲ့ဒါမှရှိမှာပဲဘာမှမဖြစ်ဘူးအဲ့တော့ဒေသကိုအခြေပြုတဲ့ပါတီIDEA ကိုအခြေပြုတဲ့ပါတီ ideology ကိုအခြေပြုတဲ့ပါတီလူမျိုးစုကိုအခြေပြုတဲ့ပါတီเนาะအပြီးတော့မူဝါဒကိုအခြေခံပြုတဲ့ programmatic ပါတီလူတန်းစားကိုအခြေပြုတဲ့ဥပမာအလုံသမားလူတန်းစားအလုံသမားပါတီလေသမားပါတီအဲဆက်ဖြင့်အလုံသမားလေသမားကုံတဲ့ဆက်ဖြင့်အဲ့လိုမျိုးလူတန်းစားကိုပို့စားပြုတဲ့ပါတီရှိလိမ့်မယ်ပါတီတွေဘယ်လိုပဲရှိရှိအဲ့လိုမျိုးပါတီတွေမျိုးစုံရှိခြင်းဟာပါတီစုံစနစ်ကိုအသက်သင်းလာမယ်ပြည်သူပါပဲတဲ့အဲ့တော့ဒါဟာအပိတ်ထိုက်ပါတယ်ဒါဟာဒီမိုကရေစီဖြစ်ပါတယ်တဲ့အဲ့ဒီဟာတွေဖြစ်တော်လဲပဲအရေးကြီးတာတစ်ခုရှိတယ်အဲ့မှာခင်ဗျားတို့အတိုက်ခံပါတီကောင်အတိုက်ခံပါတီကောင်အဲ့တော့ဆိုလိုချင်တာဒီမိုကရေစီမှာပါတီတွေတော့ရှိပါရဲ့ဒါပေမဲ့အတိုက်ခံကောင်းကောင်းမလုပ်နိုင်တဲ့ပါတီတွေရှိနေတယ်တနည်းအားဖြင့်ပြောရင်အဲ့ပါတီတွေကလွတ်တော်တွေတော့ရောက်ပါရဲ့ဒါပေမဲ့အဲ့ပါတီတွေကလွတ်တော်တွေမှာလက်ညှိုးထောင်ကောင်းညိအဲနော် rubber step လွတ်တော်တနည်းအားဖြင့်ဒစိတုံးလွတ်တော်ပေါ့ဗျာဟုတ်လားတခုခုဆွေးနွေးမယ်ဆုံးပြမယ်ဆိုရင်အဲ့ဒါကိုဒစိတုံးပဲအတီးပြူပြီးရိုက်ပြီးလက်တော်မျိုးဖြစ်နေတယ်ဆိုရင်အဲ့ပါတီစုံစနစ်ပြည်နယ်လုံးမခေါ်အဲ့တော့ကျွန်တော်တို့အခုလက်ရှိမြန်မာပြည်မှာလည်းကြည့်လိုက်နော်ကျွန်တော်တို့တိုင်းပြည်မှာလွတ်တော်ထဲမှာအခုပါတီစုံဘယ်လောက်ထိလွတ်တော်ထဲမှာရောက်နေကြလဲအဲလွတ်တော်ထဲမှာရောက်နေတဲ့ပါတီစုံကဘယ်လောက်ထိအတန်ထွက်ကြသလဲအတန်ထွက်နိုင်သလဲဘယ်လောက်ထိအတိုက်ခံလုံနိုင်သလဲအတိုက်ခံကောင်းဖြစ်သလဲအစိုးရကဘယ်လောက်ထိစောင့်ကြည့်ထိန်းကြောင်းဝင်ရှိသလဲဟုတ်လားအဲ့လိုမှမဟုတ်ဘူးဆိုရင်ပါတီတွေဘယ်လောက်ပဲများများအတိုက်ခံပါတီကောင်းမရှိဘူးဆိုရင်ပါတီစုံစနစ်ဖြစ်ထွန်းတယ်လို့ပြောလို့မရသေးဘူးပြည့်အဲ့တော့တနည်းအားဖြင့်ပြောရင်ပါတီတွေစုံပါစေ
တစ်ဖက်မှာလည်းပါတီအတိုက်ခံပါတီကောင်ဖြစ်ထွန်းပါစေအတိုက်ခံပါတီကောင်တစ်ခုတည်းဖြစ်ထွန်းရုံနဲ့မရသေးဘူးတပါတီတွေကလွှမ်းမိုးကြီးစုထားတာမျိုးမဟုတ်ပါဘူးတဲ့အဲ့လိုမျိုးစနစ်မျိုးကိုเนาะကျွန်တော်ဒီမိုကရေစီပါတီစုံဒီမိုကရေစီစနစ်လို့ကျွန်တော်တို့ကပြောလို့ရပါတယ်အခုအဲ့တော့မြန်မာပြည်မှာအခုလက်ရှိဘယ်လောက်ထိပါတီစုံဒီမိုကရေစီစနစ်အသက်ဝင်တယ်လဲမဝင်တယ်လဲဆိုတာခင်ဗျားတို့ကြည့်ကြည့်ပေါ့ဗျာเนาะဟုတ်ပြီအဲ့ဖြစ်နိုင်ခြေစဉ်းစားချက်များတဲ့เนาะအဲ့တော့အဲ့ဒါပါလဲဆိုတော့နိုင်ငံရေးသူတွေဒီရေးလာချက်များအရာတဲ့နော်ပါတီစနစ်မှာတနည်းအားဖြင့်ပြောရင်ပါတီစနစ်လို့ခေါ်တဲ့ပါတီစနစ်မှာမာတီပါတီစနစ်လို့ခေါ်တဲ့ပါတီစုံစနစ်ကိုကျင့်သုံးပြီးတဲ့ရွေးကောက်ပွဲစနစ်မှာတဲ့နိုင်သူအကုန်ယူလို့ခေါ်တဲ့ winner take all တနည်းအားဖြင့်ပြောရင် FPTP fast pass the post နော်အဲ့တော့ပါတီစုံစနစ်နဲ့နိုင်သူအကုန်ယူစနစ်ကိုကျင့်သုံးနေဆိုရင်နောက်ဆုံးရလက်ကဘာပဲဖြစ်လဲဆိုပါတီစုံစနစ်မဖြစ်ထုံးမဲနဲ့တဲ့ဘာစနစ်ဖြစ်သွားလဲဆိုနှစ်ပါတီကြီးဆိုတဲ့စနစ်သာဖြစ်ထွန်းတတ်တယ်တဲ့ဥပမာအမေရိကန်လိုပေါ့အမေရိကန်လည်းလိုပဲအမေရိကန်မှာပါတီစုံစနစ်တော့ကျင်းသွားတာဒါပေမဲ့အမေရိကန်မှာဒီမိုကရက်နဲ့ရီပူဘလစ်ကန်ဆိုပြီးတော့အဲ့ပါတီနှစ်ခုပဲရှိတယ်အဲ့ပါတီကပဲတလဲစီအာဏာရတယ်အဲ့တော့ဆိုလိုချင်တာကဘာလဲဆိုတော့နိုင်သူအကုန်ယူစနစ်မှာအာဏာချက်ရှိအဲ့ဒါတော့ခင်ဗျားတို့မနေ့ပြန်လဲဆွေးနွေးလဲဆွေးနွေးဝင်ဒီနေ့တော့အချိန်ရကြင်မှာရအောင်အဲ့တော့ဆိုလိုချင်တာကဘာလဲဆိုတော့ရွေးကောက်ပွဲစနစ်မှာအခြေခံအားဖြင့်နှစ်မျိုးရှိတယ်အပြင်မှာဆိုရင်တော့အားရပါရအဲ့နှစ်ခုရှင်းပြလို့ရတယ်ဒါပေမဲ့အခုဒီမှာတော့ခင်ဗျားတို့ဒီလောက်ပဲနားလည်ထားကြပါတော့အဲ့တော့ပေါင်းဆိုနံပါတ်1ရေကောက်ပွဲစနစ်မှာနိုင်သူအကုန်ယူစနစ်လို့ခေါ်တဲ့ winner take all တနည်းအားဖြင့်ပြောရင် FPTP လို့ခေါ်တဲ့ fast pass the post အဲ့ဒီစနစ်ကနံပါတ1ရှိတယ်အခုလက်ရှိမြန်မာပြည်မှာကျင့်သုံးနေတဲ့စနစ်နော်နောက်တစ်ခုရှိတယ်ခင်ဗျားတို့ပြောနေတဲ့ PR ဆိုတာ proportional representative တနည်းအားဖြင့်ပြောရင်အချိုးကျကိုစားပြုစနစ်နော်အဲ့နှစ်ခုလည်းတကယ်မြတ်စာအုပ်တချို့ရှိတယ်ဖတ်ကြည့်နော်လေ့လာကြည့်အဲ့တော့အဲ့ဒီဟာတွေကိုအားလေးလိုက်ကြည့်အဲ့တော့ဆိုလိုချင်တာကမြန်မာပြည်မှာတုံးတာက PR တော့မဟုတ်ဘူးအချိုးကျကိုပြကိုစားပြုစနစ်တော့မဟုတ်ဘူးမြန်မာပြည်မှာတုံးနေတာအနိုင်သူအကုန်ယူစနစ်တနည်းအားဖြင့်ခေါင်းမှန်အကုန်ရတဲ့စနစ်ပေါ့ဗျာနော်နှာတပြားတိုင်အကုန်ရတဲ့စနစ်ပေါ့ဗျာနော်အဲ့တော့ winner take all နော် FPTP fast pass the post နော်အဲ့တော့ဟိုအဲ့စကလုံးကတော့မြင်းပွဲလောင်းတဲ့စကလုံးကလာတာပါဟုတ်ပါတော့အဲ့တော့ဆိုလိုချင်တာကဒါစဉ်းစားချက်အနေနဲ့ရွေးကောက်ပွဲစနစ်မှာ FPTP ကိုကျင့်သုံးတယ်ပါတီစနစ်မှာပါတီစုံကိုကျင့်သုံးနေဆိုရင်နောက်ဆုံးရလက်ကပါတီစုံမဖြစ်ဘဲနဲ့နှစ်ပါတီကြီးစုတဲ့စနစ်သာဖြစ်သွားတယ်တဲ့အဲ့တော့မြန်မာပြည်လည်းအဲ့လိုမျိုးဖြစ်နိုင်ခြေရှိမရှိခင်ဗျားတို့လေ့လာကြည့်နော်ကျွန်တော်ကတော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ဆောင်းမနှစ်ပုတ်လောက်ရေးဦးတယ်နော်အဲ့တော့တိတ်မကြခင်လည်းကျွန်တော်ဟိုးလွန်ခဲ့တဲ့နှစ်လလောက်ကလည်းကျွန်တော်အဲ့ဟာတပုတ်ရေးတယ်အဲ့တော့ဆိုလိုချင်တာကဘာလဲဆိုတော့ခင်ဗျားတို့ဖတ်ချင်တော့ကျွန်တော်ရဲ့ articles တွေပြေးလို့ရနော်အဲ့တော့ဒါတော့အဲ့တော့ဒါကစဉ်းစားချက်ပေါ့ဗျာရွေးကောက်ပွဲနဲ့ပတ်သက်ပြီးနောက်တစ်ခုကဘာလဲဆိုတော့ပါတီစောင်းရေးပါတီစောင်းရေးလို့ပြောတဲ့အခါမှာဒီမိုကရေစီနိုင်ငံပါတီစောင်းရေးဖြစ်ဖို့အတွက်တဲ့ဘယ်လောက်ချက်သုံးချက်လိုပါလေ။နံပါတ်1ကပါလဲဆိုတော့ပါတီတွင်းဒီမိုကရေစီတည်ဆောက်ရေးပါ။အဲ့တော့နံပါတ်2ကတော့ပါလဲဆိုယုံကြည်မှုတည်ဆောက်ရေးပါ။နံပါတ်3ကတော့ပါလဲစွမ်းရည်တည်ဆောက်ရေးပါ။အဲ့ဒီဟာကိုတစ်ခုချင်းနည်းနည်းလေးရှင်းမယ်နော်။အဲ့တော့တနည်းအားဖြင့်ပြောရင်ဒီမိုကရေစီစနစ်ခါတဲ့နော်နော်အစိုးရတွေဟာဘယ်နည်းနဲ့ပြောရင်အာဏာသိမ်းတဲ့နည်းနဲ့အစိုးရဖြစ်လာတာမဟုတ်ဘူးနော်။လုံခြုံတပ်ဖြတ်တဲ့နည်းနဲ့အစိုးရဖြစ်လာတာမဟုတ်ဘူး။တော်လန်ရေးဆိုတာတနည်းအားဖြင့်ခုနလိုလာနေမျိုးတိမ့်ပိုက်ပြီးတော့အစိုးရဖြစ်လာတာမဟုတ်ဘူးเนาะအဲ့ဒီတမဟုတ်ပဲနဲ့ရွေးကောက်ပွဲဤအဖြစ်အစိုးရဟာနိုင်ငံရေးအာဏာရလာကြတယ်တဲ့เนาะတနည်းအားဖြင့်ပြောရင်အဲ့ဒီအစိုးရဖြစ်အောင်နိုင်ငံရေးအာဏာရအောင်လုပ်တာဘယ်သူလဲဆိုတော့နိုင်ငံရေးပါတီအဲ့တော့နိုင်ငံရေးပါတီကတဲ့เนาะဒီမိုကရေစီရဲ့ဘာလဲဆိုတော့အခြေခံ unit fundamental unit เนาะ basis unit တွေဖြစ်ပါတယ်အဲ့တော့တနည်းအားဖြင့်ပြောရင်နိုင်ငံရေးပါတီကအရေးကြီးတယ်ဘလို့နိုင်ငံရေးပါတီတွေတို့တိုင်းပြည်မှာဖြစ်ထွန်းတယ်လဲဆိုတော့ကြည်ပြီးတော့တို့တိုင်းပြည်ရဲ့အနာဂတ်ဒီမိုကရေစီဟာဘယ်လောက်ထိဖြစ်ထွန်းနိုင်တယ်ဆိုတော့ကြည်လို့ရတယ်။ပါတီတွေထဲမှာပါတီတွင်းဒီမိုကရေစီဘယ်လောက်ရှိတယ်လဲဆိုတော့ကြည်ချင်းအားဖြင့်တို့တိုင်းပြည်မှာအနာဂတ်မှာဘယ်လိုမျိုးဒီမိုကရေစီအစိုးရရဖြစ်လာမလဲဆိုတော့ကြည်လို့ရတယ်။အဲ့တော့ခင်ဗျားတို့နောက်အနာဂတ်အစိုးရဒီမိုကရေစီအစိုးရအခင်းချင်းကိုသိချင်းလက်ရှိကျွန်တော်တို့တိုင်းပြည်မှာရှိတဲ့အစိုးရပါတီတွေမှာရှိတဲ့ပါတီရင်းမှာဒီမိုကရေစီဘယ်လောက်ကျင့်သုံးတယ်လဲပါတီရင်းကပါတီဝင်တွေပါတီခေါင်းဆောင်တွေကဘယ်လောက်ထိဒီမိုကရေစီကိုယုံကြည်တက်ဝင်တယ်လဲဘယ်လောက်ကျင့်သုံးတယ်ဆိုတော့လေ့လာခြင်းအားဖြင့်သိနိုင်တယ်ခန့်မှန်းနိုင်တယ်မှန်းဆနိုင်တယ်ဒီသဘောပဲအဲ့တော့ထားပါတော့အဲ့တော့ပါတီရင်းဒီမိုကရေစီရှိမရှိကိုကျွန်တော်တို့ဗာနဲ့တိုင်တယ်ဆိုတော့ကြည့်လိုက်နံပါတ်1တဲ့အဲ့ပါတီဟာဒီမိုကရေစီကျင့်ထုံးတွေကိုဘယ်လောက်ယုံကြည်တယ်လဲအဲ့ပါတီဟာဒီမိုကရေစီမူပေါင်းတွေကိုဘယ်လောက်ထိယုံကြည်တက်ဝင်တယ်လဲအဲ့ဟာနဲ့နံပါတ်1တိုင်တယ်နံပါတ်2ကတော့အဲ့ပါတီတွေကိုဝင်တဲ့ပါတီဝင်တွေကလွတ်လပ်စွာပါတီဝင်ဖြစ်ခွင့်ဘယ်လောက်ရှိမရှိပေါ့တနည်းအားဖြင့်လူထုပါတီပေါ့ဗျာ mass party ပေါ့ဗျာဟုတ်လားเนาะဖြစ်ခွင့်ရှိမရှိဆိုတဲ့ကိစ္စကိုတိုင်းတယ်နံပါတ်1နံပါတ်3
လူထုအပေါ်အခြေပြုပြီးဖြစ်တည်လာတဲ့မူဝါဒသဘောထားမှရှိတယ်။တနည်းပြပြဒီမိုကရေစီဆိုတာလူထုကနေဆင်းသက်တယ်မလား။အဲ့တော့တနည်းပြပြဒီအိုက်ပါတီမှာရှိတဲ့မူဝါဒတွေသဘောထားတွေကလူထုရဲ့အကျိုးစီးပွားလူထုအပေါ်မှာတနည်းပြပြ people oriented နော် public oriented oriented တနည်းပြလူထုပေါ်မှာဘယ်လောက်ထိအခြေပြုထားတဲ့မူဝါဒသဘောထားတွေရှိတယ်လဲတဲ့။အဲ့တော့ပါတီမှာစီးမြင်ပါတီမှာရှိတဲ့မူဝါဒသဘောထားတွေလေ့လာခြင်းရင်သိနိုင်တယ်။တစ်ဖက်ကလည်းအဲ့မူဝါဒတွေတကယ်ကျင့်သုံးမသုံးလို့လည်းသိနိုင်တယ်ပေါ့။တစ်ခါတည်းရုပ်ပြလည်းဖြစ်ကောင်းဖြစ်နိုင်တယ်နောက်တစ်ခုရှိတာခေါင်းဆောင်ကခေါင်းဆောင်တူတဲကနေလဝကြီးအုပ်ထားတာမဟုတ်ဘူးစီးစီးတခုတည်းနဲ့လဝကြီးအုပ်ထားတာမဟုတ်ဘူးလူတယောက်တည်းကနေလဝကြီးဥက္ကရာကြီးတယောက်တည်းကနေလဝကြီးအုပ်ထားတာမဟုတ်ဘူးအဲ့လိုမျိုးမဟုတ်ဘဲနဲ့ပါတီမှာမြို့နယ်အစင်ပဲပြောပြောရက်ကြီးအစင်ပဲပြောပြောဟုတ်လားခရိုင်အစင်ပဲပြောပြောတိုင်းအစင်ပဲပြောပြောပြည်နယ်အစင်ပဲပြောပြောဘဟုအစင်ပဲပြောပြောအဲ့ဒီအစင်တိုင်းအစင်တိုင်းမှာခေါင်းဆောင်အပြောင်းလဲရှိခြင်းခေါင်းဆောင်ကိုပုံမှန်ရွေးချယ်ခြင်း regular ဟုတ်လားနော်နော်နော်အဲ့လိုမျိုးရှိခြင်းဟာတနည်းအားဖြင့်ပြောရင်ဒီမိုကရေစီပါတီဟုတ်မဟုတ်ကိုတိုင်းတာလက်နော်နံပါတ်4ပေးတာဖြစ်ပါတယ်နောက်ထပ်ဟာတော့နောက်ထပ်တစ်ခုကပါဆိုတော့ပွင့်လင်းမြင့်တာမျိုးရှိခြင်းအဲ့ပါတီဟာဘယ်လောက်ထိပွင့်လင်းမြင့်တာဆိုတာဟာလာလှုပ်ရှားဆောင်ရွက်တယ်လူကြီးနဲ့ထိတွေ့တယ်နောက်ဆုံးချက်ကတော့ပွင့်လင်းလွတ်လပ်စွာဆွေးနွေးတိုင်နေပါတီတွင်းမှာတဦးတည်းတယောက်တည်းအားပဲဟာလာမင်းဟိုပေါ့ဟိုဘာလဲကြီးဆိုးပြီးတော့သူ့ရဲ့သဘောထားအတိုင်းကိုပဲလိုက်ပြီးတော့နောက်မီးဆွေလိုက်လုပေးနေရတာဒါမှမဟုတ်ပါတီတွေမှာရှေ့ပါတီဝင်တွေပါတီအဖွဲ့ဝင်တွေကအချင်းချင်းလွတ်လပ်စွာတိုင်ပင်ခွင့်စည်းဝေးခွင့်ကိုယ့်ရဲ့အထင်မြင်အယူဆကိုလွတ်လပ်စွာပြောပိုင်ခွင့်ဆွေးနွေးခွင့်တွေတင်ပြခွင့်တွေဘယ်လောက်ရှိထားသလဲဆိုပေါ်မူတည်ပြီးတော့ပါတီနဲ့ဒီမိုကရေစီရှိမရှိကိုတိုင်းတာလို့ရတယ်လို့နောက်ထပ်နံပါတ်1ယုံကြည်မှုတည်ဆောက်ရေးယုံကြည်မှုလို့ပြောတဲ့အခါမှာပါတီတွင်းမှာပါတီခေါင်းဆောင်အချင်းချင်းအကြဥမာဒါပါတော့မြို့နယ်အချင်းချင်းမှာရှိတဲ့ပါတီမြို့နယ်ပြီးတော့တိုင်းဒေသကြီးပြည်နယ်ချင်းမှာရှိတဲ့တိုင်းပြည်နယ်ခေါင်းဆောင်အချင်းချင်းကြားမှာရှိတဲ့เนาะအဲကြားမှာရှိတဲ့ယုံကြည်မှုပြီးတော့ CEC ဆိုလဲ CEC ဘဟုအဖွဲ့တွင်းမှာရှိတဲ့ခေါင်းဆောင်တွေအချင်းချင်းမှာအမှုဆောင်တွေတွင်းမှာရှိတဲ့ယုံကြည်မှုအချင်းကြားမှာရှိတဲ့ယုံကြည်မှုเนาะအဲ့တော့ခေါင်းဆောင်နဲ့ပါတီဝင်တွေကြားမှာရှိတဲ့ယုံကြည်မှုပါတီဝင်အချင်းချင်းကြားမှာဟာလာပါတီဝင်အချင်းချင်းအောက်ခြေမှာပဲရှိတဲ့ပါတီဝင်အချင်းချင်းမှာရှိတဲ့ယုံကြည်မှုပါတီနဲ့လူထုအကြားမှာရှိတဲ့ယုံကြည်မှုအဲ့တော့ယုံကြည်မှုတွေကမျိုးမျိုးခွဲလို့ရတယ်အဲ့ယုံကြည်မှုစီးတွေကတစ်ခုနဲ့တစ်ခုပြက်လေလေအဲ့ဒီတိုင်းပြည်အဲ့ဒီလူဖွဲ့စည်းအဲ့ဒီပါတီဟာပြိုပြဲဖြစ်လေလေပဲပို့ပြီးယုံကြည်မှုစီးကက်လေလေပို့ပြီးတော့ယုံကြည်မှုနီးကက်လေလေယုံကြည်မှုတနည်းအားဖြင့်ပြောရရင်ယုံကြည်မှုအချင်းဝက်ရှေ့လေလေပေါ့ဗျာအဲ့တော့ဒီမှာစပိုင်းလေးခင်ဗျားတို့တွေ့မှာပေါ့အဲ့တော့တနည်းအားဖြင့်ပြောရင်ဘာလို့ဆိုတော့ radius of stress တဲ့မှတ်တာနော်အဲ့တော့ယုံကြည်မှုအချင်းဝက်တဲ့ယုံကြည်မှုအချင်းဝက်ရှေ့လေလေစပိုင်းကကျဲလေလေစပိုင်းကကြီးလေလေယုံကြည်မှုအချင်းဝက်တူလေလေစဝိုင်းရကျင်းလေလေစဝိုင်းရသေးလေလေအဲ့တော့အဲ့ဒီဘောပဲပါတီရဲ့စုခွဲမှုကပါတီရောမှာလူထုယုံကြည်မှုမြင့်တဲ့ပါတီကစုခွဲမှုလှုပ်ရှားမှုဝင်းကျင်အဝန်းဝိုင်းကတော်တော်ကိုကြီးတယ်ကျဲတယ်အေးအဲ့ဒီပါတီဘောမှာလူထုကယုံကြည်မှုနည်းတယ်ဆိုရင်တော့အဲ့ပါတီကသေးနေမှာပဲငုံနေမှာပဲသိမ့်နေမှာပဲလှုပ်ရှားမှုကနှုတ်နေမှာပဲအဲ့ဒီဘောပဲနော်အဲ့တော့တနည်းအားဖြင့်ပြောရင်ပါတီခေါင်းဆောင်တွေရောပါတီဝင်တွေရောကတော့ပါတီနဲ့လူတို့ကြားမှာရှိတဲ့ယုံကြည်မှုတိချောက်ဖို့လိုတယ်ဗျာเนาะအဲ့ယုံကြည်မှုမြင်အောင်လုပ်ပေးဖို့လိုတယ်ဗျာအဲ့လိုမှမဟုတ်ဘူးဆိုရင်တော့ဟုတ်လားเนาะပါတီရဲ့လှုပ်ရှားမှုတွေကသေးနေသိနေကျင်းမြောင်းနေမှာပါပဲเนาะเนาะအဲ့တော့တနည်းပြန်ပြောရင်ဟိုပေါ့ဗျာပါတီဟိုဟိုကတော့လှုပ်တယ်ဘယ်လိုပြောမလဲအဲလှုပ်ရှားမှုတွေဟိုလေကမ်ပိန်းပေါ့ဗျာအဲ့လိုတွေတော့လှုပ်တယ်ဒါပေမဲ့ပွဲရပါလဲဆိုလူမစီဘဲနဲ့ကြက်ပွဲတာတာလောက်ရှိအဲ့လိုမျိုးတွေလည်းဖြစ်သွားတယ်အဲ့ဒါပါလဲဆိုယုံကြည်မှုနည်းလို့ပေါ့နော်လူထုရဲ့ယုံကြည်မှုနည်းလို့အဲ့လိုနော်အဲ့တော့အဲ့ဒီဟာတွေကဘာလို့လဲဆိုဂုံတိတ်ခအရင်ဒီသမိုင်းဖြစ်တမ်းမှုအရင်ဒီပါတီတွေမှာကိုယ့်ရဲ့ပညာဖြစ်တင်ထားမှုအရင်ဒီနော်အဲ့တော့စေတနာအရင်ဒီဂျိုးသားမှုအရင်ဒီလုံလအရင်ဒီဆက်ချင်းအမျိုးမျိုးလို့ပါလေဗျအဲ့တော့အထူးသဖြင့်တော့ဒါတွေရှိရင်ပို့ပြီးတော့လူထုယုံကြည်တယ်ပါတီတွင်ဆိုင်းရည်တိဆောက်ရည်ကတော့အဲ့လိုပဲပါတီဟာဘာအတွက်လဲပါတီတွေရဲ့အန်ဒီမှယူမှန်ချက်ကတော့ပါတီဟာပါတီတွေရဲ့အနိမယိမဲ့ချက်ကပါလဲဆိုတော့ပါတီတွေဟာနိုင်ငံရေးအာဏာရဖို့ပါနိုင်ငံရေးဆိုတာနိုင်ငံရေးသမားရဲ့အနိမယိမဲ့ချက်ကနိုင်ငံရေးအာဏာရဖို့ပါတီတွေရဲ့အနိမယိမဲ့ချက်ကလည်းပါလဲဆိုတော့နိုင်ငံရေးအာဏာရဖို့အစိုးရဖြစ်ဖို့အဲ့တော့အစိုးရဖြစ်ဖို့အတွက်အဲ့ပါတီမှာအစိုးရဖြစ်နိုင်လောက်တဲ့လူတူကပေးတဲ့ယုံကြည်မှုတည်ဆောက်ထားဖို့လိုတယ်ယုံကြည်မှုရဖို့လိုတယ်အစိုးရဖြစ်နိုင်လောက်တဲ့နော်ဒေတာအဲဒီမှာရှိတဲ့လူတူကယုံကြည်မှုရှိဖို့လိုတယ်အဲ့ဒါကရွေးကောက်ပွဲမှာဝင်ပြိုင်မှုလို့တယ်ဝင်ပြိုင်ပြီးလည်းနိုင်မှုလို့တယ်နိုင်နေဆိုရင်တော့ဘယ်လိုနီးနီးกว่าနိုင်ရင်ပြီးတာပါပဲဆိုပြီးတော့မရပါဘူးเน
တော့တရားမျှတတဲ့နိုင်ငံနေနဲ့နိုင်မှုလိုပါတယ်အဲ့အတွက်လည်းစီမင်းစီကံအနေနဲ့ရှိတယ်လို့တစ်ဖက်ကလည်းလူကြီးကလည်းထိန်းချောင်းမှုလိုပါတယ်နော်ပြီးတော့ပါတီတွေရဲ့တာဝန်ကနောက်တစ်ခုကပါလဲဆိုတော့အနာဂတ်ငေါင်းဆောင်ကိုနော်အနာဂတ်ဥဆောင်သူကိုမွေးထုတ်ပေးဖို့ဖြစ်ပါတယ်အဲ့တော့ပါတီတွေမှာရှိတဲ့လူငယ်တွေဖြစ်ဖြစ်နော်ဒီထဲမှာလည်းပါကောင်းပါပါလိမ့်မယ်နော်အဲ့တော့ပါတီတွေတာဝန်ကပါလဲဆိုတော့လူတုရဲ့နော်အနာဂတ်ငေါင်းဆောင်ကိုမွေးထုတ်ပေးဖို့ဖြစ်ပါတယ်ပြီးတော့ပါတီဟာခုနပြောရမလားပါတီတွေရဲ့အနိပါယူမှန်ချက်ကနိုင်ငံရေးအနာရရောနိုင်ငံရေးအနာရရတယ်ဆိုပါအောင်အစိုးရဖြစ်ဖို့အစိုးရဖြစ်ဖို့ဆိုရင်ဘာလုပ်ရလဲအစိုးရဖြစ်ရင်အုပ်ချုပ်ရတယ်ဥပဒေပြုရတယ်နော်အဲ့တော့တစ်ဖက်ကပါလဲဆိုတော့အစိုးရလုံနိုင်တဲ့စွမ်းရည်မျိုးရှိတဲ့လူတွေဝေးထုတ်ထားဖို့လိုတယ်ပါတီတွင်းမှာဝေးပြုထားဖို့လိုတယ်အဲ့စွမ်းရည်တွေဖြစ်ဖို့လိုတယ်တနည်းအားဖြင့်ပြောရင်အစိုးရမဖြစ်တောင်ညာလွတ်တော်လဲရောက်ကြတာပါလွတ်တော်လဲရောက်တယ်ဆိုရင်တော့ဘာအနည်းဆုံးရရှိဖို့လိုလဲဆိုတော့ဥပဒေပြုတဲ့စွမ်းရည် law making law making နော် law making capacity နော်အဲ့လိုမျိုးရှိဖို့လိုတယ်အဲ့လိုမျိုးပါတီတွင်းကိုဖြည့်ဆည်းထားဖို့လိုတယ်နော်အဲ့တော့တစ်ဖက်ကလည်းလူတို့ကိုဆွဲဆောင်စီယုံတဲ့စွမ်းရည်တွေပြဿနာကိုဘယ်လိုဖြေရှင်းရသလဲပြိပခါကိုဘယ်လိုဖြေရှင်းရသလဲတရားတွေလုတ်ဖို့လိုပါတယ်အဲ့တော့အုတ်ချုပ်မင်းလို့ချင်းအတက်မှာတဲ့6ချားလောက်အောင်တက်တိနားလဲထားဖို့လိုတယ်အဲ့ဒါကပါတီတွေရဲ့တာဝန်ပါပဲအဲ့တော့ဒီထဲမှာ6ချားလောက်အောင်ဆိုတဲ့စကားရှိပါတယ်အဲ့ဒါတော့အရင်ကဆရာနေဝင်းမောင်ပြောခဲ့ဘူးတယ်ဗောနအရင်က egress ကနေဝင်းမောင်ပြောခဲ့ဘူးတာရှိတယ်အဲ့ဒါဘောဆိုတော့အော်တိုင်းပြည်ကိုလူတွေကကဲကြမယ်ကူကြမယ်ဆိုရင်တဲ့နော်သူများကိုမကဲခင်မကူခင်ကိုကအရင်တက်မှာရမယ်အဲ့တော့အထူးသဖြင့်ရေနစ်တဲ့သူကိုကဲဖို့အတွက်ဆိုရင်ကူဖို့အတွက်ဆိုရင်ဟုတ်လားနော်ဘာလဲဆိုကိုကိုရိုင်းရေကူးတယ်မဟုတ်ဘူးကိုကိုရိုင်းမှရေပကူးတယ်ပဲနဲ့ခင်ဗျာသူများဘလို့တော့ကဲမလဲအဲ့တော့တနည်းအားဖြင့်ပြောရင်အဲ့လိုပဲတိုင်းပြည်ကိုကဲမယ်တို့လူမျိုးကိုတို့ဒေသကိုဖွံ့ဖြိုးအောင်လုပ်မယ်ဆိုတဲ့လူကကိုကိုရိုင်းတော့တက်အောင်လုပ်အောင်ပါကိုကိုရိုင်းတော့6ချားလောက်အောင်တက်ပြီးရမယ်ရိုးရိုးဒီတိုင်းတမန်ငါရှန်ကမိဂါမတ်တက်တက်ပြီးလို့မရဘူး6ချားလောက်အောင်တက်ပြီးရမယ်နော်အဲ့ဒါအတွက်လေလာမှုစူးစမ်းမှုစီးပူးမှုလေ့ကျင့်မှုအဲ့ဒါကိုနိုင်နိုင်လုပ်အောင်မယ်အဲ့ဒါကြမှာတိုင်းပြည်ဟာပို့ပြီးတိုင်းပြည်ကိုကဲနိုင်မယ်ကုနိုင်မယ်တိုင်းပြည်ကိုဖွံ့ဖြိုးအောင်လုပ်နိုင်မယ်အဲ့ဒါအရေးကြီးပါတယ်အဲ့တော့တချို့လူတွေကျွန်တော်တို့တော်တော်များတွေ့ရတယ်ကျွန်တော်လက်နိုင်ငံကြီးနေမှာဒီရန်ကျင်လေတော့ကျွန်တော်ဘာတွတ်တွေ့ရဆိုလူကတော့တိုင်းပြည်ကိုကူမယ်ကဲမယ်ဟာငါတို့ဘာကြီးအကြီးလုပ်မယ်လို့ပြောတယ်ဒါပေမဲ့ကိုကလူကကိုယ့်အကူစောက်တောက်တောင်ကိုယ်ကိုဖက်ချင်အဲ့လိုမျိုးလူတွေအများကြီးရှိတယ်နော်သင်တန်းတစ်ခုတော့မှဖင်မြင်အောင်ပြီးဆုံးအောင်မတက်ချင်အဲ့တော့ဆိုလိုချင်တာကဘာလဲဆိုတော့ဟိုကိုယ့်အကူမတီးစောက်ကိုယ့်အကူဟလာဟိုဘာလဲမလေးလာမစီစူးဖြည့်စည်းတဲ့သူကကူမယ်ကဲမယ်လို့ပြောတယ်အဲ့ဒါကလကားပဲအဲ့လေးတဲ့တိုက်အောင်စောက်တာပဲအဲ့ဒါဘာမှမလိန်နေတာပဲရှင်းနေတာပဲဖြီးနေတာပဲကျွန်တော်တို့ကအဲ့လိုပဲထင်တယ်ပေါ့ဗျာအဲ့တနည်းအားဖြင့်ပြောရင်ဒေသလူမျိုးတိုင်းပြည်ကိုကဲမဲ့လူတွေဟာလာကုမဲ့လူတွေကိုအကို6ချားလောက်အောင်တက်ပြီးလို့လူတွေအဲ့ဒါအရေးကြီးပါအဲ့ဒါကတော့ပါတီတွေဆိုလဲအဲ့လိုပါပဲတချို့ပါတီတွေဆိုလဲရှိနေအာလုတ်ချင်းမပြောင်းချင်းနေဒါပေမဲ့ပါတီကကိုပါတီမှာရှိတဲ့ပါတီမပြောနဲ့ပါတီခေါင်းဆောင်တွားကြည့်လိုက်အိုးမဘာမှတိတ်မသိဘူးဟာလာဦးကြောင်ဦးကြောင်နဲ့အဲ့လိုမျိုး high လဲရှိတယ်အဲ့ဒါလေးတိထားဖို့လိုတယ်ပေါ့ဗျာနော်ဒါပါတော့အဲ့မှာဒီဝီဒူရသခင်ချစ်မောင်ပြောခဲ့ခုတဲ့စကားတခုရှိတယ်စစ်ပေါင်းကြဲရင်ဒီမိုကရေစီပေါင်းကြုံမယ်နော်အဲ့တော့ကျွန်တော်တို့တိုင်းပြည်မှာစစ်ပေါင်းဘယ်လောက်ကျေခဲ့လဲနှစ်ပေါင်း90ကျော်1962ကနေစပြီးတော့အခုထိကျေလာခဲ့တာမလေးအခုရှိနေရောနော်မလျှော့နိုင်သေးဘူးအဲ့တော့ဒီမိုကရေစီစပေါင်းကျုံတာလည်းမပြောနဲ့နော်စစ်ပေါင်းကျေခဲ့တာ哦အဲ့တော့တနည်းအားဖြင့်ပြောရင်ဒီမှာရပ်ဖက်စစ်ဖက်ဆက်ဆံရေးအခြေအနေကိုမျှကြည့်ကြိုက်ဖို့လိုပါလေတဲ့အဲ့တော့စစ်ဖက်နဲ့ရပ်ဖက်နော်စစ်ဖက်ကအားကောင်းရင်ရပ်ဖက်ကအားနည်းနေရင်တနည်းအားဖြင့်ပြောရင်ဘာဖြစ်နိုင်လဲစစ်ဆိုးရပဲဖြစ်နိုင်တယ်စစ်တပ်ကပဲကြီးစိုးအဲ့လိုပဲစစ်ဘက်ကအားနေတဲ့အရက်ဘက်ကအားကောင်းနေဆိုရင်တော့တနည်းအားဖြင့်ပြောရင်အရက်သားအုပ်ချုပ်မှုတော့ဖြစ်မယ်ပေါ့ဗျာဒါပေမဲ့တိုင်းပြည်တိုးတက်မတိုးတက်တကလည်းဒါတိတ်တော့မသေးကြသေးဘူးဟပါတော့အဲ့ဆိုလိုချင်တာကဒီလိုအခြေအနေတွေရှိတယ်တစ်ဖက်ကလည်းစစ်ဘက်ကအရက်ဘက်ကအားနေတဲ့ face state တွေရှိတယ် face state နော် weak state တွေရှိတယ်အာဖရိကနိုင်ငံတချို့ရှိတယ်ဥပမာဆိုမာလီယာလိုနိုင်ငံမျိုးတွေနော်စစ်တပ်ကလည်းအားမကောင်းအရက်ဘက်ကလည်းအားမကောင်းအဲ့ဆိုအဲ့နိုင်ငံ face state ပဲနော်ကြာရှုံးနိုင်ငံပေါ့ချိနဲ့နိုင်ငံဖြစ်တာပေါ့ဗျာအဲ့တော့အမေရိကလိုနိုင်ငံမျိုးကျတော့စစ်တပ်ကလည်းအားကောင်းတယ်တိုင်းပြည်ကအရက်ဖက်ကလည်းအကောင်းနေအဲ့တော့တိုင်းပြည်ဖွံ့ဖြိုးတဲ့ဟလာဒီတိုင်းပြည်ဖြစ်တာပေါ့ဗျာအဲ့လိုမျိုးပေါ့အဲ့တော့ဒါစစ်ဖက်နဲ့အရက်ဖက်ကိုစဉ်းစားဖို့လိုတယ်အဲ့တော့ဒီမိုကရေစီမျိုးကလေးကျင့်ခင်ဗျားတို့ဝီကီပီးဒီယာလည်းခောက်လို့ရတယ် Google လည်းခောက်လို့ရတယ်ဒီမိုကရေစီမျိုးကလေးမြောက်များစွာအများကြီးရှိပါတယ် illiberal democracy ဟလာခုနက islamic democracy အများကြီးပဲเนาะဒီမိုကရေစီမျိုးကလေးအများကြီးပဲအခုတော့ကျွန်တော်ခင်ဗျားတို့မြန်မာပြည်နဲ့နှီးစပ်တဲ့ဟာတချို့ပဲနည်းနည်းကောက်နှုတ်ပြတယ်အဲ့တော့တနည်းအားဖြင့်ပြောရင်ဒါရဲ့ဒီမိုကရေစီရှိတယ်ကိုယ်စားပြုဒီမိုကရေစီရှိခဲ့တယ်ဟုတ်လားเนาะအခုဒီအရင်ကရှိခဲ့တယ်အဲ့တော့ရွေးကောက်ပွဲဒီမိုကရေစီလို့ခေါ်တဲ့ electoral democracy ဆိုလည်းရှိတယ်ရွေးကောက်ပွဲသာရှိပြီးတခြားဒီမိုကရေစီအနှစ်သာရတွေမှာရှိတဲ့ဒီမိုကရေစီမျိုးကိုခေါ်တာရွေးကောက်ပွဲဒီမိုကရေစီဆိုတာเนาะအဲ့တော့ land union democracy guidance democracy ပေါ့ဗျာเนาะ indonesia တို့ဘာလို့သုံးတယ်ပေါ့အခုလက်ရှိလက်မြန်မာပြည်မှာအဲ့အသွင်သဏ္ဍာန်နည်းနည်းမျိုးတွေ့နိုင်ရတယ်ဖွဲ့စည်းပုံခြေကံဥပဒေကိုသတ်ကြည့်တယ်ဆိုရင် guidance democracy ဟုတ်လားစီကံပြေဝတော့ပါစီဆုံး democracy စနစ်အဲ့အဲ့ဒါ guidance democracy ပဲဒီကကြတော့ဖွဲ့စည်းပုံခြေကံဥပဒေအခန်း1မှာတင်တယ်အခန်း1အခြေခံမူမှာเนาะအာနံပါတ်ဟိုကာဂျီလားမသိဘူးကာဂျီမှာเนาะကာဂျီမှာဟောတွေ့ရလဲဆိုတော့ဟာလာအာ
တမရောဒီအမျိုးသားဥဆောင်ရေးခန့်ကဏ္ဍ၌အစဉ်တစိုက်ပါဝင်ပြီးဆိုတဲ့ပြဋ္ဌာန်းချက်တွေဒါ guided democracy သဘောပဲเนาะအဲ့လိုပဲ parliament democracy ရှိတယ် party zone democracy ရှိတယ် socialist democracy socialist democracy ကတော့ခင်ဗျားတို့အခု Scandinavia နိုင်ငံတွေပေါ့ဗျာ Sweden တို့ Norway တို့ Denmark တို့ Finland တို့ဆက်ပြင်းအဲ့လိုမျိုးနိုင်ငံတွေပေါ့ဥရောပအရှိဥရောပနိုင်ငံတွေတော်တော်များကတော့ social democrat တွေပါပဲအဲ့တော့ socialist democracy ဆိုတော့လည်းရှိတယ်အရင်ရှင် democracy ဆိုတော့လည်းရှိတယ်เนาะအရင်ရှင် capitalist democracy အဲ့ဒါတော့ဟိုအရင်တော့ကျွန်တော်တို့ခုဥရောပတို့ခုနဒီဥရောပတို့အမေရိကတို့မှာကျင့်သုံးတဲ့အရင်ရှင် democracy လက်ရှိလောလောဆယ်အမေရိကန်ကိုလည်းအရင်ရှင် democracy လို့ပြောလို့ရတယ်အဲ့တော့ liberal democracy စသဖြင့်အမျိုးမျိုးရှိတာပေါ့တောင်းထက်လည်းရှိနိုင်ပါသေးတယ်အများကြီးပါပဲအဲ့တော့အနည်းချုပ်သဘောတရားကတော့လူထုကိုအခြေပြုတာ democracy လွတ်လပ်တာ democracy တရားမျှတတာ democracy ခေါင်းဆောင်ကိုကန့်သက်ပြီးခေါင်းဆောင်မှုကိုညှင့်တင်တာ democracy เนาะပြည်သူပါဝင်မှုရှိတာဒီမိုကရေစီလူနည်းစုအခွင့်အရေးကိုလေးစားပြီးလူအများစုသဘောတန်တာနဲ့အုပ်ချုပ်တာဒီမိုကရေစီအာဏာတွေကိုထိန်းတာခြေတာဒီမိုကရေစီအာဏာတွေကိုကန့်သက်ထားတာဒီမိုကရေစီအာဏာတွေကိုခွဲထားတာဒီမိုကရေစီနော်အာဏာတွေကိုထိန်းတာခြေတာကိုအင်္ဂလိပ်လို check and balance လို့ခေါ်ရဲအာဏာတွေကိုကန့်သက်ထားတာကို limitation of power လို့ခေါ်ရဲအာဏာတွေကိုခွဲထားတာကို separation of power လို့ခေါ်ရဲနော်အဲ့တော့နိုင်ငံသားတိုင်းနိုင်ငံရေးအာဏာကိုရပိုင်ခွင့်ရှိတာနိုင်ငံရေးအခွင့်အရေးဖြစ်ပါတယ်ဒီမိုကရေစီဖြစ်ပါတယ်အဲ့တော့ဘဟုဝါဒဆိုတာအင်္ဂလိပ်လိုပြောရင် pluralism ပေါ့ pluralism လို့ခေါ်ရဲဘဟုဝါဒတနည်းအားဖြင့်ပြောရင်เนาะဒီဘဟုဝါဒပရိသတ်စုံတဲ့သဘောပဲเนาะဘဟုဝါဒအမြင်ယူဆအမျိုးစုံရှိတယ်ပြောရင်ဥယျာဉ်ကြီးထဲမှာဥယျာဉ်ထဲမှာပန်းပေါင်းစုံပွင့်လန်းတယ်ပေါ့ဗျာเนาะအဲ့လိုမျိုးဥယျာဉ်ကြီးထဲမှာအပင်စုံရှိတယ်ပေါ့ဗျာတစ်ပင်ပန်းပန်းမျိုးစုံရှိတယ်အဲ့ဒါဘဟုဝါဒပေါ့အဲ့ဒါကိုလက်ခံတာဒီမိုကရေစီတဲ့ပရိသတ်စုံမှုမှာကျင့်တယ်ကျဆားတဲ့အလေးချင်းရှိတဲ့ဒီမိုကရေစီတဲ့ပရိသတ်စုံတာလည်းကတော့ဘဟုဝါဒနဲ့တူတူပါပဲနော်ဟုတ်လားဒီပန်းချန်ထဲမှာဥယျာဉ်ထဲမှာမြက်ခင်းကြီးတစ်ခုပဲရှိတာမဟုတ်ဘူးသစ်ပင်ကြီးတစ်ခုလည်းရှိတာမဟုတ်ဘဲနဲ့မြက်ခင်းရောနော်မြက်ခင်းရောပန်းပင်လေးတွေရောတစ်ကက်ပင်လေးတွေရောဟုတ်လားဒီစံကြောင်းလေးတွေရောအမျိုးမျိုးဟုတ်လားခြုံပင်လေးတွေရောနှင်းစီပင်လေးတွေရောဇပယ်ပန်းလေးတွေရောအမျိုးမျိုးပရိသတ်စုံနဲ့အခင်ချင်းမျိုးလေးရှိတာစနစ်တကျရှိတာကတိတ်လှတယ်ပေါ့ဗျာအဲ့လိုမျိုးအခင်ချင်းမျိုးဒီမိုကရေစီလို့သတ်မှတ်တာပေါ့။မူပြင်းအုပ်ချုပ်တာဒီမိုကရေစီ။နော်စစ်ပေါင်ကြုံတာ။စစ်ပေါင်ကကျဲပြီးတော့စစ်တက်လွှမ်းမိုးတာ။နော်ပြန် green ceiling မဟုတ်။ ceiling ဆိုတာမျက်နှာချက်။ green ဆိုတာအစိမ်းရောင်။အဲ့တော့အစိမ်းရောင်မျက်နှာချက်တက်ထားတာမဟုတ်ဘူး။အရာရာအားလုံးကအစိမ်းရောင်ကမိုးထားတာမဟုတ်ဘူး။အဲ့တော့အဲ့ဒါစစ်ပေါင်ကြုံတာဒီမိုကရေစီတဲ့။ပုံမှန်ရွေးကောက်ပွဲရှိတာဒီမိုကရေစီ regular election ရှိတာဒီမိုကရေစီ။ဒါကတော့ခုနကပထမဝိုင်းကပြောခဲ့ရတဲ့ဟာတွေကိုအနည်းချုပ်ပြီးပြတာပါပဲ။နော်အဲ့တော့ပြီးတော့မယ်အဲ့တော့ဗာလဲဆိုတော့ဒီမိုကရေစီဆိုတော့အကြံပြန်နားလည်လို့ရတယ်အဲ့ဒါဗာလဲဆိုတော့ဒီမိုကရေစီဆိုတာနိုင်ငံတော်နဲ့လူအဖွဲ့အစည်းကြားမှာရှိတဲ့ညခြေကိုထိန်းထားတဲ့ကျင့်ထုံးတစ်ခုစနစ်တစ်ခုဗြိဉ်ဉ်တစ်ခုမူပေါင်းတစ်ခုအလေးချင်းတစ်ခုပဲနော်အဲ့ဒီဘောပဲဒီမိုကရေစီတော့ပန်းနိုင်မဟုတ်ပါဘူးအဲ့တော့ကျင့်သုံးရတာပါကျင့်သုံးရတာပါလေ့ကျင့်ရတာပါနော်စနစ်အနေနဲ့ဟလာဟိုအသက်ဝင်အောင်ဟလာဒီကျင့်သုံးရတာပါနော်အဲ့ဒီဟာကိုခေါ်ပါတယ်နော်အဲ့တော့တနည်းအားဖြင့်နိုင်ငံတော်ရဲ့လူအဖွဲ့အစည်းကြားမှာနော်ယုံကြည်မှုမပြတ်ရင်းအောင်ညကြီးထိန်းထားတဲ့မူပေါင်းဖြစ်ပါတယ်ပရိညင်ဖြစ်ပါတယ်အဲ့ဒီကိစ္စကိုမနှက်ပြန်အကျေတခွင့်ပြောပါမယ်အဲ့တော့အချုပ်အားဖြင့်ကျွန်တော်အခုပြောခဲ့တာကတော့ဒီမိုကရေစီရဲ့အခြေခံနှုံးဆန်တွေကိုပြောတယ်မျိုးပဲတချို့ပြောတယ်ဒီမိုကရေစီပေတံတွေဘာတွေဘာတွေပြောတယ်နိုင်ငံသားတာဝန်တွေနဲ့လေးပြောတယ်အဲ့တော့ရွေးကောက်ပွဲနဲ့ပါတီစနစ်ကိစ္စကိုနည်းနည်းလေးပြောတယ်ပြီးတော့နိုင်ငံရေးပါတီတွေဟာဒီမိုကရေစီနိုင်ငံရေးပါတီဖြစ်ဖို့အတွက်ဆိုရင်အနာဂတ်မှာဟာလားဒီမိုကရေစီအစိုးရဖြစ်ဖို့အတွက်ပါတီတွေကအရေးကြီးတယ်အဲ့ပါတီတွေမှာပါတီတွင်ဒီမိုကရေစီတိစောက်မှုကအရေးကြီးတယ်ပါတီတွေမှာပါတီတိစောက်ရေးကအရေးကြီးတယ်အဲ့တော့အဲ့လိုပါတီဟာဘယ်လိုပါတီမျိုးဖြစ်မှအနာဂတ်ဒီမိုကရေစီကိုဟုတ်လားနော်ကောင်းကောင်းပံ့ပိုးနိုင်တဲ့နိုင်ငံရေးပါတီဖြစ်မလဲဆိုတော့ကျွန်တော်ပြောခဲ့တယ်အဲ့ဒါတွေကိုခင်ဗျားတို့နားလည်မယ်လို့ထင်တယ်အဲ့တော့မနှက်ပြန်ဒုတိယပိုင်းမှာတော့နိုင်ငံတော်နဲ့လူ့ပြည်ကြားမှာရှိတဲ့ညကြီးထိန်းထားတဲ့အဆောက်အုံမူပေါင်းစီမင်းစနစ်အစပြင်ဖွဲ့စည်းပုံအခြေခံဥပဒေတို့နော်ပြီးတော့အစိုးရဆိုတာဘယ်လိုအစိုးရမျိုးလဲလွတ်တော်ဆိုတာဘယ်လိုလွတ်တော်မျိုးလဲဒီမိုကရေစီအစိုးရမှာဟလာအုတ်ချုပ်တဲ့ဟလာကျင့်သုံးတဲ့ဒီမိုကရေစီရန်နရဟာဘယ်လိုပုံစံမျိုးလဲဖွဲ့စည်းပုံအခြေခံဥပဒေဆိုတာဟလာဒီမိုကရေစီဖွဲ့စည်းပုံအခြေခံဥပဒေဆိုတာဘယ်လိုသဘောမျိုးနဲ့ဖြစ်တည်လာလဲဖြစ်နေတယ်လဲလူမှုပရိညင်သဘောဆိုတာဒီမိုကရေစီဖွဲ့စည်းပုံအခြေခံဥပဒေပေါ့ဗျာ Constitution နဲ့ဘယ်လိုဆက်ချိတ်ဆက်နေတယ်လဲတပီတောင်စနစ် Federal State Confederations နဲ့ဒီမိုကရေစီနိုင်ငံရေးရင်ချင်းကိုဆက်ပြင်းအဲ့ဒီကိစ္စတွေကိုလည်းပြန်ပြောမယ်အဲ့တော့เนาะအဲ့တော့အပိုင်း3တတိယနေ့မှာတော့ဒီမိုကရေစီအသွင်ကူးပြောင်းရေးနဲ့ပတ်သက်ပြီးတော့အဲ့ဒီကိစ္စတွေလာနေပေါ့ဗျာအဲ့တော့အခုပြီးပါပြီ12နာရီလည်းထိုးပါပြီအဲ့တော့မေးစရာရှိရင်မေးပါ
ကျွန်တော်ပြောရတဲ့မြန်သွားလားhello เอ้ยเมย์บ่เมย์บ่แกกระชิงอ่ะเต็มแล้วเสี่ยวตะคู่เมย์เลยล่ะอย่าได้อย่าได้เมย์โหนักคู่เมย์อ๋อวันนี้มีที่ฉินน่ะเลยป่ะเนาะเสี่ยดิโมคราซีสร้าเสี่ยบอกตรงอ่ะหลูทุกอ่ะเฉคันมีอุ้มมีผิดเลยป่ะเนาะยีกอกปวยตรงอ่ะ2015ยีกอกปวยปีတော့แหละดิโมคราซีโลပြောไปมั้ยอ๋อล่ะเสี่ยလူထုကြီးကလေလုံးဝငြိမ်သက်ခြင်းမရှိဘဲနဲ့အမြဲစူပူနေရတယ်ကြောက်လန့်နေရတယ်စစ်ပွဲတွေလည်းရှိနေတယ်ဆိုအဲ့ဒါတော့ဆရာကဒီမိုကရေစီလို့ခေါ်တာလားဒါမှမဟုတ်အဲ့ဒါပြောမယ်အဲ့ဒါမျိုးမိတို့ဘယ်လိုခေါ်ရမလဲပေါ့နော်အဲ့ဒါလေဆရာမြင်နေသိချင်အောင်လေဒီလိုပေါ့ဒီလိုပေါ့ဗျာကျွန်တော်ကဒီမိုကရေစီအသွင်ကူးပြောင်းရေးကိုတဲ့အင်္ဂလိပ်လိုသုံးလုံးနဲ့စကားလုံးရှိတယ်အဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးဆိုတာတဲ့တနည်းအားဖြင့်ပြောရင်democratization ဖြစ်ပါတယ်အဲ့တော့အဲ့ democratization ရဲ့ဟို definition ကဘာလဲဆိုတော့နော် transition from autocratic to democratic တနည်းအားဖြင့်ပြောရင် transition from autocracy to democracy အဲ့တော့ transition ဆိုတာဘာလဲဆိုတော့အသွင်ကူးပြောင်းခြင်းနော် from မှဘယ်ကမှလဲဆိုတော့autocratic autocracy အာဏာရှင်စနစ်မှာအာဏာပိုင်စနစ်မှာ to democracy democracy တို့เนาะအသွင်ကူးပြောင်းတဲ့စနစ်ကိုဘာလို့ခေါ်လဲဆိုတော့ democratization လို့ခေါ်ရတယ်အဲ့တော့အခုမြန်မာပြည်ကြုံနေတာ democracy democracy အသွင်ကူးပြောင်းရေးပါ democracy ကျင့်ထုံးကိုအားလုံးအသက်မဝင်သေးပါ democracy အသွင်ကူးပြောင်းတဲ့စကူးမကူးကာလပေါ့ဗျာเนาะညီကိုမတိတတိကာလပေါ့ဗျာအဲ့တော့နေဝင်ကြီးတယောပေါ့ဗျာနော်ရှေ့မှာလူတယောက်လာနေတော့တည်တဲ့ဒါပေမဲ့ရန်သူလားမိတ်ဆွေလားမသေးကွဲတဲ့ကာလပေါ့ဗျာအဲ့လိုကာလကိုလက်ရှိကြုံနေတယ်အဲ့တော့တနည်းအားဖြင့်ပြောရင်နောက်တဲ့စကားလုံးတစ်လုံးပြောကျင်သေးတယ်ဒီမိုကရေစီအသင်ကူးပြောင်းရေးဆိုတာ institutionalization ဖြစ်ပါတယ် institutionalization ဆိုတာတနည်းအားဖြင့်ပြောရင်အဖွဲ့အစည်းပေါင်းသွင်းခြင်းလို့အဓိပ္ပာယ်ရတယ်အဖွဲ့အစည်းပေါင်းသွင်းခြင်းဆိုတာဘယ်လိုအဖွဲ့အစည်းပေါင်းသွင်းခြင်းလဲဆိုတော့နော်တနည်းအားဖြင့်ပြောရင် definition တစ်ခုထပ်ပြောမယ်အဲ့ဒါပါလဲဆိုတော့အာဏာရှင်တနည်းအားဖြင့်စစ်တပ်နော်ပြောရင်ဒီမိုကရေစီမဟုတ်တဲ့ပေါ့ဗျာ non democratic institution နေရာမှာ democratic institution တွေကိုအစားထိုးတဲ့ကာလကိုဘာလို့ခေါ်လဲဆိုတော့ဒီမိုကရေစီအသင်ကူးပြောင်းရေးကာလလို့ခေါ်ပါတယ်အဲ့တော့အခုကဘာကြောင့်အဲ့လိုဖြစ်နေလဲဆိုတော့အစားထိုးတဲ့နေရာမှာအပြည့်အဝအစားထိုးမနိုင်သေးဘူးပေါ့ဗျာတချို့နေရာတွေမှာခေါင်းလေးပဲတိုးဝင်နိုင်သေးတယ်တချို့နေရာမှာလက်ကလေးပဲရှူနိုင်သေးတယ်တချို့နေရာမှာဘာမှကိုမရှိသေးဘူးတချို့နေရာမှာတော့ခန္ဓာကိုယ်ကြီးတော့ရဝင်သွားပြီဒါပေမဲ့မလုံနိုင်သေးဘူးအချုပ်ခံထားရသေးတယ်အေးအဲ့လိုမျိုးအခြေအနေမျိုးရောက်တဲ့အခါမှာကျွန်တော်တို့ဟာဒီမိုကရေစီနဲ့ပတ်သက်ပြီးအကန့်အသတ်တွေရှိနေသေးတာပေါ့ဗျာအဲ့တော့ကျွန်တော်တို့ပြောချင်တာကအခုကျွန်တော်တို့ပြောနေစုံနေတင်နေတာနေရေးနေတာနေခင်ဗျားတို့ကျွန်တော်တို့မေးကြီးမေးမြန်းစူးစမ်းနေရတယ်ဆိုတော့ဘာကြောင့်လဲဆိုတော့ရှင်းရှင်းပါပဲဒီမိုကရေစီဘောင်းကိုချဲ့ဟုတ်လားဒီမိုကရေစီဒီမိုကရက်တစ်အင်စတီကျူရှင်းတွေကိုအသက်သွင်းနေတာဘယ်လိုနေရာတွေမှာအသက်သွင်းလဲဆိုတော့အာဏာရှင်စစ်တပ် institution တွေနေရာမှာအစားထိုးနိုင်အောင် democracy institution တွေအစားထိုးနိုင်အောင် democracy အမူအကျင့်တွေ democracy အကျင့်ကြံတွေ democracy အတွေးခေါ် delay တွေအစားထိုးနိုင်အောင်လေ့ကျင့်နေတာပါပဲအဲ့တော့အဲ့လေ့ကျင့်ရေးဝလာတဲ့အခြေအနေကတော့ဘယ်ချိန်ရှိမလဲကျုပ်လည်းမပြောတတ်ဘူးเนาะ okay အဲ့တော့ကျုပ်တို့မှာမူတည်တာပေါ့ဗျာ okay ဟုတ်ပါဘူး thank you ပါ okay ကျေးဇူးပါဟုတ်ဆရာကျွန်တော်မေးခွန်းတစ်ခုတော့မေးရှင်းလို့ဗျာမေးပါမေးပါဟိုရွေးကောက်ပွဲတွေမှာလေလူမှုရေးတို့နောက်တော့ဘာသာရေးတို့မျက်နှာဖုံးဆုပ်ပြီးတော့မဲတွေဆက်ဆွဲနေတာဟိုရွေးကောက်ပွဲကော်မရှင်ဖဲရလဲတော့เนาะဒီမူဝါဒကိုလက်မခံဘူးပေါ့เนาะဒီဒီမိုကရေစီရဲ့ဖောင်ဒေးရှင်းကြည့်ရင်လဲဒီဒီမိုကရေစီတွေဒီပြည်သူတွေရဲ့ဟိုစန္ဒပေါ့နော်အဲ့နဲ့ဆရာဘယ်လိုထင်ပါလဲဗျာဒီဟိုဘာသာရေးတွေမျက်နှာဖုံးဆုပ်ပြီးတော့မဲဆွဲနေရတယ်ဒီမိုကရေစီနှုံးနဲ့ကိုက်ငြိရပါလေဗျာအဲ့ဆရာဘယ်လိုမျိုးဘယ်လိုထင်ပါလဲအဲ့ဒီအဲ့ဒီကိစ္စကိုကျွန်တော်လဲဆောင်းပါ၄၅ဘုလောက်တော့ရေးပြီးသားကြီးကျွန်တော်ရဲ့စာအုပ်တော့အုပ်ဖြစ်တဲ့နံပါတ်6စာအုပ်မြန်မာလမ်းပွင့်စာအုပ်မှာလဲအဲ့ဒီဟာပါတယ်အဖြစ်ဖြစ်ကျွန်တော်ကဘာရေးလဲဆိုတော့အဲကျွန်တော်အခုမာစတာ
မဟာဝိဇာရန်တက်တော့အသီးစစ်လုပ်တယ်သီးစစ်မဟာကျမ်းပြုတော့လဲကျွန်တော်ဗမာအမျိုးသားရေးဝါဒလို့ခေါ်ရတဲ့ The Rise of Burmese Nationalism အကြောင်းကိုကျွန်တော်လုပ်တယ်လုပ်တဲ့အခါမှာလည်းအဲ့ဒီအကြောင်းကျွန်တော်သိလာအဲ့ဒီအကြောင်းလည်းဆက်ရေးတယ်အဲ့တော့ဖြစ်ဖြစ်ခင်ဗျားရဲ့ဟာကိုကျွန်တော်နားလည်တယ်လို့ပြောပြပါမယ်အဲ့တော့တကယ်တမ်းပြောရရင်နိုင်ငံရေးတွေဟာခုနခင်ဗျားတို့ပထမဆုံးမေးဒုတိယပိုင်းပထမဆုံး break မှာနားနားတော့အနာကင်တော့မေးတော့ပြဆက်လဲရှိထားပြီးသားပဲဟုတ်အာနာနဲ့သာသနာရဲ့ဆက်ဆံရေးကတော့ခေတ္တိုင်းစနစ်တိုင်းမှာရှိတယ်နန်းတော်နဲ့ကျောင်းတော်ကြားမှာရှိတယ်ဆက်ဆံရေးကတော့အများရန်လို့ရှိတယ်ဘာသာရေးနဲ့နိုင်ငံရေးကြားမှာရှိတဲ့ဆက်ဆံရေးကလည်းအများရန်လို့ရှိတယ်သူတစ်ဖြစ်ကျွန်တော်တို့ကဘာမှာဟိုမှာ Islamic နိုင်ငံတွေဖြစ်တယ်ပေါ့ဗျာ Arab နိုင်ငံတွေမှာတော့ဘာသာရေးလွှမ်းမိုးမှုအင်မတန်ကြီးတယ်ပေါ့အဲ့တော့ဘာသာရေးခေါင်းဆောင်တွေကနိုင်ငံရေးခေါင်းဆောင်တွေဖြစ်လာတဲ့သဘောတောင်ရှိပါတယ်เนาะဥပမာအဲ့လိုပဲကျွန်တော်ဗာတီကန်စီးပီးစ်လိုနိုင်ငံမျိုးပူရန်မင်းကြီးကနိုင်ငံခေါင်းဆောင်တွေနဲ့အုပ်ချုပ်တာတွေရှိတယ်အဲ့တော့ဆိုလိုချင်တာကဘာသာရေးအဖြစ်နိုင်ငံရေးရလွှမ်းမိုးလို့နိုင်ငံရေးအဖြစ်ဘာသာရေးလွှမ်းမိုးရတခါတရံလဲတခါတရံတော့မဟုတ်ဘူးအများတန်းလို့လို့လဲနိုင်ငံခေါင်းဆောင်တွေတနည်းအားဖြင့်ပြောရင်နိုင်ငံရေးသမားတွေเนาะနိုင်ငံရေးသမားတွေနိုင်ငံခေါင်းဆောင်တွေဟာဘာသာရေးကိုသူတို့ရဲ့နိုင်ငံရေးအာဏာအတွက်ต้มชาจ้ะเอ้อล่ะก็อะคูมาไม่หู้อะยิงบะยิงสนิทดิกระเดะอุ้มมาท้าบ่าတော့จนตะคูเมกุนทุบเดခင်ဗျားတို့စင်ကြီးကြီးပေါ့ဗျာကော့ကိုလေ့လာကြည့်ပါညီမကြီးမှာကုန်းပေါင်းမင်းရဲ့နောက်ဆုံးမင်းဆက်ဖြစ်တဲ့မင်းတုံမင်းတရားကြီးဟာပြင်စမတင်ငယနာတင်မင်းဖြစ်ခဲ့တယ်တနည်းအားဖြင့်ပြောရင်ပေါ့ဗျာဟောဒီတင်ငယနာတင်ခဲ့တဲ့မင်းဖြစ်ခဲ့တယ်เนาะတပိတကတ်တွေကိုတန့်စင်နေပေါ့ဗျာเนาะအဲ့တော့ကဘာမှာလဲတကယ်ပြဖျားပွင့်ပြီးခဲ့တဲ့ကတင်ငယနာတင်တဲ့ကိစ္စကအခုမှ6ချိန်ပဲရှိပါသေးတယ်။ဒါပေမဲ့မြန်မာပြည်မှာမြန်မာပြည်ကနိုင်ငံသေးသေးလေးပဲနှစ်ခါတင်တယ်။မင်းတို့မင်းခင်မာတကြိမ်ဦးလူခင်မာတကြိမ်အဲ့တော့ဆိုလိုချင်တာကမင်းတို့မင်းဟာဟလာသူ့ရဲ့အာဏာတည်မြဲဖို့အတွက်ပြည်သူကိုဆွဲဆောင်စီရင်ဖို့အတွက်တန်ခါရနာတင်တာလားဒါမှမဟုတ်သူ့ကိုယ်တိုင်ဟလာပြစ်စမတင်ခါရနာတင်မင်းတရားကြီးဖြစ်ချင်လို့သာသနာ့ကိုချီးမြှောက်တဲ့မင်းဖြစ်ချင်လို့တင်တာလားသူ့ကိုယ်တိုင်နိဗ္ဗာန်ရောက်ချင်လို့တင်တာလားအဲ့တော့ရှင်းရှင်းလင်းလင်းပြောလိုက်ဆိုရင်တန်ခါရနာတင်လို့နိဗ္ဗာန်ရောက်တယ်ဆိုတော့မရှိပါဘူးအဲ့တော့ဆိုလိုချင်တာတခါတည်းရန်နိုင်ငံရေးအရာဆွဲဆောင်စီရင်ခြင်းလို့ဘာသာရေးကိုခုတုံးလုပ်ပြီးလုပ်တဲ့ကိစ္စလည်းရှိပါတယ်။အဲ့တော့ခုကနဆက်ဆက်ပြီးဖတ်ပြောမယ်။ဥနုဟာဒီမိုကရေစီခေါင်းဆောင်တစ်ယောက်ပဲ။ပါလီမန်ဒီမိုကရေစီစနစ်ရဲ့ခေါင်းဆောင်တစ်ယောက်ပဲ။ဒါပေမဲ့ဥနုဟာပုဂ္ဂိုလ်အရာဘာသာရေးအရာယုံကြည်ချက်ဒီမိုကရေစီဟိုဒီဗုဒ္ဓဘာသာပေါ်ယုံကြည်ချက်ရှိတာမှန်တယ်လက်ခံပါတယ်။ဒါပေမဲ့သူဟာနိုင်ငံတော်ဘာသာအဖြစ်ဗုဒ္ဓဘာသာကိုပြတ်ထန်းခဲ့တယ်လို့စစ်ထတ်တန်ခိုင်းနာတင်တဲ့ဟလာအစိုးရဖြစ်လဲကြီးမှုခဲ့တယ်သူကအစိုးရခေါင်းဆောင်အဲ့တော့ဥနုဟာဥနုရဲ့ခင်စာရိုက်လိုက်ဖက်ကြည့်ပြီးဥနုမှာဗုဒ္ဓဘာသာမိန့်ခွန်းဟောပြောချက်များဘောင်ကျုပ်ဆိုတာရှိတယ်စာမျက်နှာအထူးပြဆာမျက်နှာ600ကျော်လောက်ရှိတယ်နော်ဖက်ဖက်ကြည့်လို့ရတယ်ပြီးတော့ညီမကြီးမှာဆက်ရတန်ခိုင်းတာတင်တဲ့အဖြစ်ပြက်တွေကိုမှတ်တမ်းမှတ်ရတယ်ရှိတယ်လေအများကြီးရှိတယ်အဲ့တော့ဆိုလိုချင်တာကဘာလဲဆိုတော့ဥနုဟာဒီမိုကရေစီခေါင်းဆောင်ဖြစ်ပေမဲ့နော်နိုင်ငံရေးသမားတစ်ယောက်ပဲသူဟာစစ်ထတန်ခိုင်းနာတင်ခဲ့တာနိုင်ငံတော်ကိုဗုဒ္ဓဘာသာအဖြစ်ကြီးညာခဲ့တာသူ့ရဲ့လက်ထက်မှာကြီးညာခဲ့တာဟာဘာရွေချက်နဲ့လုတ်ခဲ့တယ်လဲဆိုတော့ခင်ဗျာကြည့်လို့ရအဲ့တော့ဒါဟာယာဇဝဲမှုလားဒါမှမဟုတ်သူဟာဒါကိုကျင်တရားပြက်ပြားမှုလားဒါမှမဟုတ်ဒါဟာကောင်းတာလားခင်ဗျာ perspective ဘောင်းစုံနဲ့ကြည့်လို့ရတယ်နော်အဲ့တော့ဆိုလိုချင်တာဒါကိုမှားတယ်မှန်တယ်ကြောင့်မပြောဘူးဒါပေမဲ့ခင်ဗျာ perspective ဘောင်းစုံနဲ့ကြည့်လို့ရနော်အဲ့တော့တစ်ဖက်မှာလည်းအခုပေါ့ဗျာဟုတ်လားဒီအမှန်တော့ဘာသာရေးနဲ့ပတ်သက်ပြီးတော့ခင်ဗျဆွဲဆောင်စီရင်တာအခုမှမဟုတ်ဘူးကျွန်တော်မြန်မာပြည်လွတ်လပ်ရေးရဖို့အတွက် YNVA ခစ်ကလေးကဘာသာရေးလူမျိုးရေးအပြင်နိုင်ငံရေးကိုစီယုံပြီးတော့လုပ်ခဲ့တာဒါပေမဲ့ဘာလဲဆိုတော့အဲ့ဒီတစ်ဆင့်ကနေတက်ပြီးတော့ဘာလဲဆိုတော့လက်နက်ကိုင်နိုင်ငံရေးအဆင့်အထိနိုင်ငံရေးစစ်စစ်စီတီလုံနိုင်တာတော့ဒုမာစီယုံကာလာကြမှာလုံနိုင်တာအဲ့တော့ဆိုလိုချင်တာကမြန်မာပြည်မှာတောင်မှသူကျွန်လာအောက်ကလွတ်ဖို့ကိုလိုနီစနစ်လောက်ကလွတ်ဖို့အတွက် YNVA ဟာ GCPA ဟာဘာသာရေးအပြင်လူမျိုးရေးအပြင်ဆွဲဆောင်စီရင်မှုတွေအများစွာလုပ်ခဲ့တယ်အဲ့တော့အခုခေတ်ကာလမှာလည်းနိုင်ငံရေးသမားတွေကသူတို့ရဲ့အာဏာအတွက်သူတို့ရဲ့ရွေးကောက်ပွဲနိုင်ဖို့အတွက်နော်ဘာသာရေးဤအပြင်လူမျိုးရေးအပြင်လူမျိုးရေးဤအပြင်ဟလာအသုံးချပြီးတော့လုပ်တာတွေကအစမ်းတကြေတော့မဟုတ်ဘူးကိုယ်အရင်ရှေ့ရှေ့ခေတ်တွေကဘယင်းဒီခေတ်တွေကရှိထားပြီးသားဖြစ်တယ်နောင်လဲရှိအောင်မှာဖြစ်တယ်အခုလဲရှိနေသေးဖြစ်တယ်ဒါပေမဲ့ရှိတဲ့နေရာမှာတိတာချင်းမတိတာချင်းသာဆိုင်နေနော်ပြောရင်အရင်ရုပ်ပြက်တယ်မရုပ်ပြက်တယ်ရုပ်ပြက်တာဟုတ်မဟုတ်ပဲဆိုင်နေတကယ်တည်းပြောရင်အားလုံးကတော့ဘာသာရေးပေါ်မှာနိုင်ငံရေးအရာအသုံးချနေကြာကြည့်ပဲနောက်တစ်ခုပြောမယ်ကဲဟုတ်ပြီဦးနေဝင်းကြီးကလည်းခုံကြီးတွေကိုသူ့ဘက်ပါလာအောင်ဆိုပြီးတော့အက္ကမဟာပန္တိတာဘွဲတစိတ်တွေစက်ကတ်ခဲ့တယ်အဲ့ဒီလိုပဲစစ်အစိုးရခက်လက်ထက်ပဲကြည့်ကြည့်ဦးသိန်းစိန်ခက်ပဲကြည့်ကြည့်ခုဒီမိုကရေစီစစ်အစိုးရကြည့်ကြည့်ခင်ဗျ
နော်နိုင်ငံတော်အစိုးရဖြစ်ခဲ့တဲ့သူတွေကနော်ထေကြီးဝါကြီးသာသနာတော်ကြီးတွေကိုဟလာဘွဲ့တစိတ်တွေအကြီးကြီးမားမားတွေဆက်ကတာတွေရှိတာပဲဒါဟာနိုင်ငံရေးရအုံချလားဒါမှမဟုတ်ကြီးညိုတာလားဒါမှမဟုတ်ချီးမြှောက်တာလားဒါမှမဟုတ်လက်ထိုးတာလားချီးမြှောက်သင့်လို့ချီးမြှောက်တာလားအဲ့ဒါတွေကိုခင်ဗျားတို့လေးလာဆန်းစစ်ဖို့လိုတယ်လို့ထင်ပါတယ်အဲ့ဆိုတော့နားလည်နိုင်ပြီဖြစ်နေတယ်အဲ့အဖြစ်တော့ကျွန်တော်မပေးဘူးခင်ဗျားတို့ကစဉ်းစားနော်ဟုတ်ဆရာရဲ့ perspective ဒီရတဲ့ဝန်တာလည်းဆရာကျေးဇူးပါဗျာတော်ပြီခင်ဗျားတို့အဲ့ဒါဖတ်ချင်းလည်းကျုပ်မှာစာရင်းများများစွာရှိတယ်နော်စာတန်းတွေလည်းရှိတယ်ခင်ဗျားတို့ကျုပ်ပြေးလို့ရတယ်နော်ဟုတ်โอเคဒါနဲ့လေးဆရာဟိုဆရာ author ဆိုတော့ကျွန်တော်ဆရာရဲ့စာအုပ်လေးပါလေးဖတ်ချင်လို့ပါဆရာအဲ့ဒါဆရာရဲ့ page ပါလေးများရှိမလားဗျာအဲကျွန်တော်ကခင်ဗျားတို့ပြောထားတာရှိတယ်အဲ့တော့ဒီလိုရှိတယ်အဲရမ်းအဲ့တော့ခင်ဗျားတို့ကျွန်တော်ကိုမေးစရာရှိရင်နော်မေးစရာရှိရင်ခင်ဗျားတို့ပါဝတ်မြင်ရလားမသိဘူးဖုန်းနံပါတ်ပါတယ်နော်စကရင်ရှော့ရိုက်ထားအဲ့မှာဟိုအီးမေးပါတယ်အီးမေးနဲ့မေးလို့ရတယ်ပြီးတော့ကျွန်တော်မှာ website ရှိတယ်အမwww.minty.com အဲ့မှာကျွန်တော်ရဲ့ articles တွေ update ရှိအကုန်ရှိတယ်ပြီးတော့ကျွန်တော်ရဲ့ထုတ်ပြီးသမျှစာအုပ်တွေရဲ့ PDF ရှိတယ် PDF လက္ခဏာဆောင်လို့ရတယ်မြန်မာပြည်မှာထုတ်ပြီးသားစာအုပ်တွေကို PDF လက္ခဏာပေးတာကျုပ်တယောက်ပဲရှိသေးတယ်နော်အဲ့တော့ခင်ဗျားတို့အဲ့ website မှာဝင်လိုက် about the order ကိုသွားစာအုပ်ပုံနဲ့ဒီလိုမျိုးအဲ့စာအုပ်ပုံမှာ link ရှိတယ်လွတ်လပ်စွာ download လုပ်လို့အဲ့လိုရတယ် article တပုတ်ချင်းစီနေလဲပုံနေနေရောရှိတယ်တော်တော်များရှိတယ်အဲ့မှာပြီးတော့ကျွန်တော်ရဲ့ Facebook page ကလည်းပမာလို့ပဲ main page ပဲ main page ထဲမှာလည်းစာတွေပဲအများကြီးရှိတယ်ခင်ဗျားတို့သွားဖတ်ကြည့်နော်ရိုက်ဖတ်ကြည့်ပြီးတော့စာအုပ်ဝယ်ခြင်းနဲ့ဆိုရင်လည်းအဲ့မှာကျွန်တော်ရဲ့စာအုပ်ဖြန့်ချီကပန်းဆက်လန်လုပ်တယ်ပန်းဆက်လန်မှာမှလို့ရတယ်ပြီးတော့တောင်ကြီးတို့ဘာလို့ဆိုလဲမီဒီယာတော်တို့ဘာလို့ဖြန့်နေဒါပေမဲ့ကျွန်တော်ထင်တယ်ရန်ကုန်တို့ပန်းလေးတို့အားလုံးနဲ့ဝယ်တာလွယ်တာပေါ့တောင်ကြီးမှာလည်းရှိပါတယ်တောင်ကြီးမှာလည်းတချို့တဝက်ပဲရှိနေမယ်အကုန်လုံးမရနိုင်ဘူးเนาะအဲ့တော့ပန်းဆက်လန်စာပေးမှာလည်းစာအုပ်တွေရနိုင်တယ်အဲကျွန်တော်ကအဲ့လိုမျိုးခင်ဗျားတို့ပြင်းစရာကောင်းတဲ့စာပေးတွေရေးလေးရှိတယ်ကျွန်တော်မှာရတ္တဆိုလို့တအုပ်ပဲရေးရသေးတယ်ရတ္တနောက်ပိုင်းလည်းမရေးပါဘူးဒါပေမဲ့ကျွန်တော်ရေးတာအဲ့လိုစာပေးရေးရလေးပညာရေးလေးရဲ့ဟောအခုဒီနိုင်ငံရေးတွေအခုဒီနောက်ပိုင်းဆိုရင်ကျွန်တော်ပါရေးလဲဆိုတော့အာလူမှုပြည်သူကြောင်းကြောင်းလေးစောင်းပါတွေရေးပါလေအဲ့တော့အခုဒီစမမတိုင်ခင်လဲကျွန်တော်စာအုပ်နှစ်အုပ်ထွက်မယ်နော်မြန်မာလန်မြန်မာတစ်တဲ့မြန်မာတစ်ရဲ့စာရေးဆရာတဲ့စာအုပ်နှစ်မြန်အဲ့နှစ်အုပ်ပူထွက်မယ်အဲ့တော့အဲ့ဒါလဲကြည့်ထားနော်တချို့မထုတ်ဝေသေးတဲ့စာတန်းတချို့လည်းရှိတယ်အဲ့ဒါလေးဟိုးရင်တော့ကျွန်တော်ဖြန့်ဝေဘူးလေဒါပေမဲ့အဲ့ဒါလေးနည်းနည်းလေးလိုချင်တယ်ဆိုရင်လဲအီးမေးလ်ကနေဆက်သွယ်တောင်းကျွန်တော်တန်းပို့ပေးနော်တခြားမေးပါအောင်နောက်ထပ်ဒီတဲ့ဟာ9မိနစ်ပဲရှိသေးတယ်နောက်ထပ်ဟုတ်ကဲ့ဆရာတမိမေးမှရှင်မေးပါခင်ဗျဟုတ်တကယ်လို့ဘောနော်ခူကြတမိအပြင်မှာကြားနေရတော့မဲပေးမဲ့သူအနေနဲ့ဒီကိုယ့်ရဲ့တရင်သားပါတီကိုမဲပြန်ပေးရမယ်ဘောနော်ဒါပေမဲ့သူကြိုက်တဲ့ပါတီကိုမဲထည့်ခွင့်မရဘူးဘောနော်အဲအဲ့လိုကိုတရင်သားပါတီကိုမဲမပေးခရင်လဲအဲ့ဒီမဲထည့်မဲ့လူကိုရှောင်ဖယ်ပြီးအပြစ်ပြောကြဘောနော်အဲ့ဆိုဆရာအမြင်နဲ့တမိနည်းနည်းတော့ပြောပြပေးလို့ရလားဟုတ်ပူပြဒီလိုကြခမရကိုလူတူးကတော့လကောင်းလူတစ်ခွဲကတော့လကောင်းเนาะအစုအခွဲတစ်ခုကတော့လကောင်းခမရကိုဘယ်သူ့ကိုမဲထည့်ပါဘယ်ပါတီကိုမဲထည့်ပါဆိုတော့ပြောပိုင်ခွင့်မရှိဘူးပြောပိုင်ခွင့်ရှိတယ်ပြောတယ်ဆိုတော့ခမရကိုစော်ကားလာမယ်ခမရရဲ့လွတ်လပ်ခွင့်ကိုပိတ်ပင်တာပဲခမရရဲ့လွတ်လပ်ခွင့်ကိုတန့်တက်တာပဲဒါပေမဲ့လူတွေကတော့သူ့လိုလားတဲ့ဟာကိုသူ့သဘောကျတဲ့ဟာကိုမဲထဲဖို့ဆိုပြီးတော့ဆွဲဆောင်မှာပဲစီယုံမှာပဲတခါတည်းချင်းချောင်းရင်လည်းချင်းချောင်းမှာပဲအဲ့လိုမျိုးလေးလောက်ကြမှာပဲအဲ့ဒါက political freedom မဟုတ်ဘူးနိုင်ငံရေးလွတ်လပ်ခွင့်မဟုတ်ဘူးနိုင်ငံရေးလွတ်လပ်ခွင့်ဆိုတာနိုင်ငံရေးမှာရွေးကောက်ခံတဲ့သူကလည်းလွတ်လပ်စွာရွေးကောက်ခံပိုင်ခွင့်ရှိတယ်လို့ရွေးချယ်တဲ့သူကလည်းလွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိတယ်အဲ့ဒါကို political freedom လို့ခေါ်တယ်အဲ့တော့အဲ့လိုမျိုးလုပ်တဲ့ဆိုရင်ဒါခင်ဗျားကိုစော်ကားတာလေခင်ဗျားကိုပိတ်ပင်တာခင်ဗျားကိုကန့်တက်တာနောက်ဆိုခင်ဗျားသဘောဆန္ဒအရအဲ့ပါတီကိုပေးခြင်းနဲ့ပေးမှာပေါ့ဘာဖြစ်လဲပေးလိုက်ပေါ့မပေးခြင်းနဲ့မပေးဘူးပေါ့ဘာဖြစ်လဲခင်ဗျားသဘောလားဆန္ဒတာလည်းအခေရပဲလေခင်ဗျားကိုဘယ်သူကဒါကိုပေးရမယ်ဒါကိုမပေးရင်ဘာဖြစ်နေမှာလဲဆိုတော့အချင်းချုပ်တာပဲခင်ဗျားကိုတန့်တက်တာပဲခင်ဗျားလွတ်လပ်ခွင့်ကိုဒါစော်ကားလာဟုတ်လားခင်ဗျားကတော့ဘယ်လိုပြောမလဲခင်ဗျားတော့လေ့လာကြည့်ပေါ့ဗျာဘယ်ပါတီကဘာဖြစ်လဲဆိုတော့ကိုယ့်ရဲ့အသိဉာဏ်ကိုယ်ပိုင်အောင်ဆုံးဖြတ်ခြင်းနဲ့ဆုံးဖြတ်ပဲအဲ့ဒါအကောင်ဆုံးပါအဲ့ဒါဒီမိုကရေစီပါလူတွေကတော့ပြောပါကွာမင်းကဘာလို့မျိုးလို့ဘယ်ပါတီရောမင်းမထင်ထည့်ရမယ်ပြောကြမှာပေါ့ပြောကြအောင်အဲ့တော့ထည့်ဖို့လဲလိုချင်ထည့်မှာပေါ့ဗျာထည့်ဖို့မလိုဘူးမထည့်ချင်ဘူးဆိုလဲမထည့်ဘူးပေါ့ဗျာအဲ့ဒါခင်ဗျားပုံမှန်ပဲမူကြည့်ရလေခင်ဗျားကဘယ်သူကလာပြီး
စီရင်လို့ရမလဲခုနကျွန်တော်ပြောခဲ့ဘူးတယ်မလားဒီမိုကရေစီဆိုတာကိုကကိုယ့်ကကြမှာကိုပြတ်ထန်းခွင့်မှာဆိုတော့ခင်ဗျားတို့ကိုယ်တိုင်ကလည်းလူမျိုးစုနေတဲ့ self determination ကိုယ်ပိုင်ပြတ်ထန်းခွင့်လိုချင်ပါတယ်ဆိုတော့ခင်ဗျားတို့ကကိုယ်ပိုင်ပြတ်ထန်းခွင့်ကိုယ့်ကိုယ်တိုင်တော့မှကိုယ့်ဘဝမှာကိုယ်မသုံးနိုင်ဘူးဆိုရင်အဲ့လကားပဲပေါ့ဟုတ်လားဟုတ်လားစဉ်းစားကြည့်လေတခြားဟာဟုတ်ကဲ့နယ်မြေထဲမှာကိုယ်ပိုင်ပြတ်ထန်းခွင့်ဒီဒေသမှာကိုယ်ပိုင်ပြတ်ထန်းခွင့်ကိုယ်ပိုင်အုပ်ချုပ်ရင်ရမရဘူးရတယ်ဆိုတဲ့ကိစ္စကိုအသာထားလိုက်အောင်လောလောဆယ်ခင်ဗျားဘဝကိုခင်ဗျားကိုယ်ပိုင်ပြတ်ထန်းခွင့်ရှိရလားခင်ဗျားကံကြမ္မာကိုခင်ဗျားပြတ်ထန်းခွင့်ရှိလားခင်ဗျားသဘောဆန္ဒကိုခင်ဗျားကိုယ်တိုင်စီရင်ခွင့်ရှိလို့လားအဲ့ဒီဟာကိုအရင်ဆုံးခင်ဗျားအသုံးပြုမှာမဟုတ်လဲအဲ့ကြောင့်ကျွန်တော်ပြောရလေလွတ်လပ်ခွင့်ဟာသုံးနေမှာလို့ဒီမိုကရေစီဆိုတာကျင့်ရတာလို့ဒီမိုကရေစီကိုသွားရတာမဟုတ်ပန်းနိုင်မဟုတ်ဘူးကျင့်ရတာလို့မကျင့်ရင်ဒီမိုကရေစီမရှိဘူးလေလွတ်လပ်ခွင့်ကိုမသုံးရင်ဒီမိုကရေစီမရှိဘူးလေမဟုတ်လားနားလည်လားမသိဘူးနားလည်ပါတယ်ရှာโอเคโอเคကြည့်ပြောပါအောင်နောက်ထပ်မေးခွန်းတစ်ခုနှစ်ခုလောက်မေးပြလိုက်ကြပါဟုတ်လေမေးတစ်ခုလောက်မေးမယ်ဆရာမေးပါဟုတ်လေတိုင်းသားပါတီတွေကသူတို့တိုင်းသားသူထေသားမှာဟိုါပေါ့ခုနကဆရာပြောတော့ရှင်းပါတယ်တချို့ပါတယ်ဒါပေမဲ့သူတို့ကိုသူတို့ပါတီကိုမဲမထဲခဲလို့ရှိရင်ဘယ်လိုညီတို့ဒေသကိုဘယ်လိုပဲဆန္ဒဆိုပြီးချင်းချောက်တယ်ပေါ့ဆိုတော့ခါကျတော့အဲ့ဒီချင်းချောက်မှုတွေကကျမတို့ဘယ်လိုကောက်ွယ်နိုင်မလဲနောက်ဆိုရှင်သူတို့ဒီချင်းချောက်မှုကိုဘယ်လိုအေးအေးယူလို့ရနိုင်မလဲဆရာပါဒီလိုပေါ့ဗျာအဲ့တော့ခုနကျွန်တော်တို့ပထမပိုင်းမေးခွန်းမှာမေးပြောခဲ့ပူးတယ်လို့ရှိတာပေါ့ဗျာကျွန်တော်တို့ဒီမိုကရေစီကစကူးမကူးကာလပေါ့ဖားတစ်ပိုင်းငါးတစ်ပိုင်းကာလလို့စကူးမကူးဖြစ်တဲ့အခါမှာဒါဟိုပေါ့နော်ကျွန်တော်တို့မှာအကန့်အသတ်တွေရှိတာပေါ့ဗျာအဲ့တော့တခုနောက်တစ်ခုရှိတာကဘာလဲဆိုတော့ကျွန်တော်တို့တိုင်းပြည်မှာလည်းခင်ဗျားတို့သိတဲ့အတိုင်းပေါ့ဒီမိုကရေစီမဲပေးခွင့်မပြောနဲ့ပေါ့ဗျာကျွန်တော်တို့ကအခုဒီဘယ်လိုပြောမလဲအဲ့ဒီတရားဥပဒေစိုးမိုးမှုပေါ့နော်အခုခင်ဗျားတို့ကြည့်လိုက်လေဗစ်တိုရီယာအမှုပဲကြည့်ကြည့်ဟုတ်လားနော်ပြောကြတော့ဥက္ကုဏီလှုပ်ချန်ခံရတဲ့အမှုပဲကြည့်ကြည့်နော်အဲ့တော့အဲ့လိုမျိုးဟာမှာဥပဒေတွေကတစ်ဖက်ဆောင်းနေဖြစ်တယ်တရားဥပဒေစိုးမိုးမှုဆိုတာဟုတ်လားဟိုပောက်ခရဝိတ္တမိုးလိုပဲဆိုလိုချင်တာဟိုစိုးကျင်တဲ့သူကိုပဲဆွတ်ဆိုတာနော်အဲ့တော့တကယ်တမ်းပြောရရင်မစိုးကျင်တဲ့သူကြောင့်မစိုးအဲ့တော့တနည်းအားဖြင့်ပြောရရင်လူမျိုးစုဒေသတွေမှာကြတော့အဲ့လိုမျိုးဖြစ်တာတွေရှိတာပေါ့ဗျအဲ့တော့ကျွန်တော်ပြောချင်တာအပေါင်းဆိုတော့လူမျိုးစုအနေနဲ့ကျွန်တော်သဘောကားတာပေါ့နော်လူမျိုးစုတွေအနေနဲ့တော့ကျွန်တော်တို့ကျွန်တော်ကတော့ပါဠိမွန်အတန်ပါဠိစုံစနစ်ကိုကျွန်တော်လိုလားတယ်ဗျာပြီးတော့ကျွန်တော်အသွေးရောင်စုံတော်ကိုသဘောကျအဲ့တော့တနည်းအားဖြင့်ပြောရင်လူမျိုးစုဒေသတွေမှာလူမျိုးစုပါတီတွေကိုမဲရစီကိုယ်စလဲဖြစ်စီကြတွတ်တော်တွေရောက်စီကြအဲ့တော့လူမျိုးစုပါတီတွေကိုလူမျိုးစုတွေကမဲပေးဘူးလို့ဒါပေမဲ့တခုတော့ရှိတာပေါ့အဲ့ဒီကိုမဲပေးမဲ့လူမျိုးစုပါတီတွေကကိုယုံကြည်လောက်ရတဲ့ပါတီဖြစ်နေကောင်းတာပေါ့အဲ့လိုမှမဟုတ်ဘူးဆိုရင်တော့လူမျိုးစုပါတီဖြစ်တာတခုတည်းနဲ့တော့မဲမပေးသင့်ဘူးလို့ထင်တာပဲဒါမျိုးပေါ့လေအဲ့တော့ကျွန်တော်တို့ခုနခင်ဗျားပြောသလိုဟိုပေါ့ကာကွယ်ဖို့ပါလို့ဆိုတော့လေဒါကျွန်တော်တို့တိုင်းပြည်မှာတရားဥပဒေရဟိုပါလားစိုးမိုးမှုအားနည်းနေတယ်အထူးပြင်ပြရကဲကျွန်တော်တို့လူကဲအခုရန်ကုန်မြို့ပြကြီးမှာတော့မှတကယ်တမ်းပြောရင်တရားဥပဒေစိုးမိုးနေတယ်အဲ့လိုတောင်ပေါ်ဒေသတွေဟုတ်လားတကယ်အစွန်ဖျားဒေသတွေဆိုကိုစိုးတာပေါ့ဒါပေမဲ့တခုတော့ရှိပါတယ်မစိုးရင်ပါဘာလဲဆိုတော့ဘသူ့ကိုမဲထည့်ရမယ်ဆိုတဲ့ကိစ္စကကျွန်တော်တို့ကဒီမိုကရေစီရွေးကောက်ပွဲမှာ secret ballot တနည်းအားဖြင့်ပြောရင်လျှို့ဝှက်မဲစနစ်လေလျှို့ဝှက်မဲစနစ်မှာခမည်းရဲ့မဲစာရွက်မှာခမည်းနာမည်ကိုထည့်ရတာမဟုတ်ဘူးလေ။စာရင်းကတော့ခမည်းပါတယ်ဒါပေမဲ့ခမည်းဘယ်သူ့ကိုမဲပေးရဲဆိုတာခမည်းမဲစာရွက်မှာခမည်းမပါဘူးလေ။နော်။အဲ့တော့လျှို့ဝှက်မဲစနစ်စစ်မှန်တယ်ဆိုရင်ခမည်းအဲ့ချင်းချောက်မှုကနေလွတ်နိုင်ပါတယ်။အဲ့လိုချင်းချောက်လို့လည်းမရနိုင်ပါဘူး။အဲ့လိုချင်းချောက်တယ်ဆိုရင်လည်းဘယ်လိုလုပ်လိုက်မလဲ။လိုက်လို့မရပါဘူး။အဲ့တော့ဒူဒူစန္ဒာကိုလွတ်လပ်စွာပဲပေးပါအောင်လို့ကျွန်တော်တို့အခုလက်ရှိမဲစန္ဒာနဲ့တနည်းအားဖြင့်ပြောရင်မဲပေးစနစ်ကလျှို့ဝှက် secret ballot เนาะတနည်းအားဖြင့်ပြောရင်လျှို့ဝှက်မဲစနစ်ဖြစ်တဲ့အတွက်အဲ့လျှို့ဝှက်မဲစနစ်ကပဲကျွန်တော်တို့ရဲ့လက်လက်ခွင့်ကျွန်တော်တို့ရဲ့အခွင့်အရေးကိုကာကွယ်ပေးပါလိမ့်မယ်ကျွန်တော်တို့အဲ့လိုပဲထင်တယ်အဲ့တော့လူမျိုးစုဒေသတွေမှာကိုကြိုက်တဲ့မဲကိုပေးလေပိစမရှိဘူးလို့ကျွန်တော်ထင်တယ်ဒါပေမဲ့လက်နဲ့ရှိတဲ့လူကတော့လက်နဲ့ချင်းချောင်းမယ်ငွေရှိတဲ့လူကတော့ငွေနဲ့ချင်းချောင်းမယ်အုပ်စုအင်အားရှိတဲ့လူကအုပ်စုနဲ့ချင်းချောင်းမှာပေါ့ဗျာအဲ့တော့ဆိုလိုချင်တာ group think ပေါ့ group think ပေါ့เนาะအုပ်စုနဲ့အနိုင်ကျင့်တာပေါ့နော်အဲ့တော့ကျွန်တော်ပြောတယ်လေ tyranny of majority ဆိုတာအဲ့ဒါပေါ့ဟုတ်တယ်မလားနော် tyranny of majority အများကြီးဤကျွေးဖက်အများကြီးငါတို့ဘက်ကအုပ်စုများတယ်ကွာအဲ့တော့မင်းငါတို့ဘက်ကိုပဲလိုက်ရမယ်အဲ့ဒါဒီမိုကရေစီမဟုတ်ဘူးလေအဲ့ဒါဒီမိုကရေစီမဟုတ်ဘူးလေအဲ့တော့လျှို့ဝှက်မဲစနစ်ဖြစ်တဲ့အတွက်အဲ့ဒီဒဏ်ကနေလွတ်နိုင်ပါတယ်ဘလောက်ချင်းချောက်ချင်းချောက်လွတ်နိုင်ပါတယ်အဲ့ကျွန်တော်သဘောလည်းခုနခင်ဗျားကိုလည်းပြောပြပါပြီနော်ညာတော့အဖြစ်တော့ကျွန်တော်တို့ကကျွန်တော်တို့တိုင်းပြည်ကလူမျိုးစုအစုံရှိတဲ့အတွက်လူမျိုးစုပါတီတွေတော့လွတ်တော်တယ်ရောက်စေခြင်းတယ်အဲ့တော့လူမျိုးစုတွေဟာကိုယ်ဒေသမှာကိုယ်ကြိုက်တဲ့เนาะကိုယ်လဲယုံကြည်တဲ့ကိုယ်လေးစားတဲ့ပါတီမျိုးရှိရင်အဲ့ကိုယ်စလိုမျိုးရှိရင်မဲပေးပါသူတို့အဓိကဦးစားပေးပါเนาะဒါပေမဲ့
ไอ้หลูမျိုးမရှိဘူးဆိုရင်ချင်းချောက်တယ်ဆိုရင်ဒါကတော့မလျော်ကံဘူးလို့ကျွန်တော်ထင်တယ်ဒါရာဇဝတ်မှုပဲကျွန်တော်အဲ့လိုထင်တယ်အဲ့ဒါမသိတော့ဒါပြီးတော့အဲ့လိုနီးနဲ့မဲဆွဲတယ်ဆိုရင်လာကျင့်ဝတ်ဖောက်ပြားလာတယ်နိုင်ငံကြီးကျင့်ဝတ်ဖောက်ပြန်လာတယ်ကျွန်တော်ထင်ကဲနောက်ဆုံးမေးခွန်းမေးပြီးတော့ညီကုန်းချုပ်လိုက်ကြစို့နော်အားလုံးလည်းပိုက်စားပြီးနော်ဟုတ်ပြီမေးမေးပလော့တ်မေးလို့ရလားရတယ်ရတယ်နောက်ဆုံးပြီနော်အာဆရာတကယ်ဟောတမီးတို့ဒီမြန်မာနိုင်ငံမှာโอเค thank you ဆရာတကယ်တမီးတို့ဒီမြန်မာနိုင်ငံမှာကတရားမျှတဥပဒေရောရှိပြီလားဗောနော်ဟိုအရင်ဒီပီဒူလူထုပေါ်မှာခိုင်ခိုင်မာမာမရက်တည်တာမျိုးလည်းတမီးဟောတမီးတို့ရတယ်ဗောနော်ပြီးဟိုမန်ကနေတရားဥပဒေမဟုတ်ဘူးလို့လည်းတမီးတို့နည်းနည်းယူဆလို့ရတယ်ဗောနော်အဲ့ဆိုတမီးတို့ဒီမြန်မာနိုင်ငံမှာရောဒီရွေးကောက်ပွဲပြီးတော့ခါကြရောတမီးတို့မြန်မာနိုင်ငံမှာတကယ်တရားမျှတတဲ့ဥပဒေဆိုတာရှိပြီလားဗောနော်ဒါတမီးကသိချင်တာပါအဲ့ဥပဒေပိုင်းကပတ်သက်ပြီးဗောနော်အဲ့ဆရာဘလို့ချင်လဲဗောနော်ဒီကတော့ကျွန်တော်အမြင်ကတော့ဒီလိုဗျာကျွန်တော်တို့တိုင်းပြည်မှာတရားရာဂိုင်လုံးသောဥပဒေတွေအားလုံးကတော့မကောင်းတာတော့မဟုတ်ဘူးဗျာနော်အဲ့တော့ဥပဒေတစ်ခုလုံးကလည်းအလုံးစုံကောင်းတယ်လို့တော့ပြောလို့မရတော့ဥပဒေရဲ့သဘောအရတော့ဟုတ်လား space and limitation တွေရှိမှာ space ဆိုတာလွတ်လပ်မှု권တွေရှိမယ်အကန့်အသတ်တွေရှိမယ်เนาะ energy other တွေရှိမယ်ဒါပေမဲ့မြန်မာပြည်မှာပြတ်ထန်တဲ့ဥပဒေတွေကိုရေဘူးရကောက်ချက်ကြည့်လိုက်ရင်များသောအဖြစ်ပေါ့เนาะဆက်ပါတော့80ရာခိုင်နှုန်းလောက်ကြည့်တော့ကောင်းမွန်တဲ့ဥပဒေတွေတရားဥပဒေတွေဒီလိုပြောလို့ရတယ်ဒါပေမဲ့ဆိုရင်နောက်ကတော့ကြည့်เนาะဒါပေမဲ့ဆိုတော့ခုနကကျွန်တော်ပြောပြီလေ law making တခုတည်းကကောင်းနေလို့မရဘူး law enforcement အဲ့တော့ခင်ဗျားတို့ကျွန်တော်ပြောတဲ့အထဲမှာပါတယ်ဥပဒေတွေတပြေးညီအသက်ဝင်ခြင်းတဲ့ law enforcement ဆိုတာ english လို့နော်ဗမာလိုကျတော့ဥပဒေတွေအသက်ဝင်တယ်ကျွန်တော်တို့တိုင်းပြည်မှာအဲ့ဒီဥပဒေတွေအသက်ဝင်တဲ့ယာကိုင်တုန်းကတော့အတော်နည်းတယ်ဗျကျွန်တော်ထင်တယ်ကျွန်တော်ကတော့40ယာကိုင်တုန်းတော့မပေးချင်ဘူးဗျ40ယာကိုင်တုန်းဆိုအောင်မက်ဗျ40ယာကိုင်တုန်းတော့မပေးချင်ဘူးနော်အဲ့တော့ကျွန်တော်တို့တိုင်းပြည်ကအဲ့နေရာမှာတော့ law enforcement မှာတော့စောင့်မွေးကြတယ်မခင်ဗျားတို့ကျွန်တော်မေးကြည့်ပါမယ်ပြီးခင်ဗျားတို့စာအုပ်တွေရှာဖတ်ကြည့်ပါနော်မြန်မာပြည်မှာလူစွမ်းကောင်းတွေလူကျော်လူမော်တွေနော်လူကျော်လူမော်တွေကိုအကြောင်းရေးသားထားတဲ့စာအုပ်တွေအထောက်ပံ့တွေမြောက်များစွာရှိပါတယ်အဲ့ဒီထဲမှာအင်မတန်ကိုလူတို့ကလေးစားတဲ့ကိုကျင်တရားကောင်းတဲ့ကိုရှေးဟောင်းဘရင်ခစ်ကလေးကနေအခုချိန်ထိနဝတခေတ်ပါလီမန်ခေတ်အစစ်ဆိုးရခေတ်ကိုလိုနီခေတ်အခုလက်ရှိခေတ်ထိအင်မတန်ကိုလူထုကလေးစားရတဲ့တရားသူကြီးဆိုတာရှိရလားရှိနေကြီးဆိုတာရှိရလားရှိအဲ့မို့အဲ့တော့ဘယ်နှယောက်ရှိလဲချိုးကြီးကြီးနော်ပြီးတော့ကဲထားပါတော့ခင်ဗျားတို့ကဲကျွန်တော်ငင်တော့ကဲဇကားကြီးကြီးပေါင်ချင်းဟုတ်လားတရားသူကြီးတိတုတရားရှင်ပေါင်ချင်းဇကားတရုတ်ပြည်မှာသွားကြည့်တရုတ်ပြည်ရဲ့တမိုင်းမှာပေါင်ချင်းဆိုတာတကယ်ရှိခဲ့တာအဲ့ဇလန်ကိုဇလန်တွေရိုက်ပြတာအဲ့လိုမျိုးလူမျိုးဆိုတကယ်ရှိခဲ့တာအဲ့လိုတမာတမတ်ရှိခဲ့တဲ့လူတွေဒါဘယင်စနစ်အောက်မှာနော်ဧကရေဘယင်စနစ်ရဲ့အောက်မှာတော့မှဒီလိုတမာတမတ်ရှိခဲ့တဲ့သူဟာတမိုင်းမှာရှိခဲ့တဲ့ဆိုတဲ့ကိစ္စကိုပြန်ဖော်ပြီးတော့နော်နောက်ဆုံးတော့ဘယင်ကဘယင်ရဲ့ဆွေတော်မျိုးတော်တွေကဒါဟာလာဖောက်ပြန်တယ်ဆိုရင်အဲ့လူတွေပါမျက်နှာမငငိတ်ကွက်ပဲနဲ့ခင်ဗျားတို့နော်အဲ့ဒီပေါင်ချိန်ကပါလဲတရားစီရင်ခဲ့တာနောက်ဆုံးဘယင်ကိုယ်တိုင်ဟာလာပြစ်မှုကျူးလွန်တော့ဘယင်ကိုယ်တော်မှာတရားစီရင်ဖို့လုပ်ခဲ့တာအဲ့လိုမျိုးလူတယောက်တရုတ်ပြည်ရဲ့တမိုင်းမှာရှိတယ်။တုတ်တုတ်ပမာပြီးပါဒီလိုပြည်သူတရားရှင်အခုရောရှိသလားမရှိမနှောင်းကာလရောရှိကြလားဟိုးလောင်းလောင်းအကုန်းမှလည်းရှိသလားဟိုးဘယင်းဘယင်းတွေခက်ကလည်းရှိခဲ့သလားစစ်ဘယင်းတွေတော့ရှိပါရဲ့ဟုတ်လားဟိုမသေရဲတဲ့ကောင်တက်ရဲတဲ့ကောင်တော့ရှိပါရဲ့ဒါပေမဲ့ဟုတ်လားခုနလိုတရားဥပဒေကိုဟုတ်လားပြည်သူမျက်နှာကိုထောက်ထားပြီးတော့အမှန်တရားရဲ့ဘက်တော်သားအဖြစ်ရာဇဝင်မှာစတင်ခဲ့တဲ့ကောင်ဘယ်နှကောင်ရှိခဲ့လဲအခုတိုင်းပြည်မှာလည်းရှင့်နေပေါင်းထောင်နဲ့ချီတောင်းနဲ့ချီရှိတယ်။တရားဥပဒေတရားသူကြီးပေါင်းထောင်နဲ့ချီတောင်းနဲ့ချီရှိတယ်။အဲ့လိုလူကြီးတွေထဲမှာတယောက်တလေလက်ငါးချောင်းဖြစ်အောင်ခင်ဗျားတို့မပြေဘူးလား။အဲ့ဒါဆိုရင်တော့ခင်ဗျားတို့အဖြေရမယ်လို့ဖြစ်ပါတယ်။ Thank you ပါ။ Thank you ။ဆရာမေးပါမှမဟုတ်ဆရာအဲ့လိုပြောတော့ကျွန်တော်ကဘာသာစဉ်းစားမိလဲဆိုတော့ဟုတ်ဘယ်လိုပြောမလဲတရုတ်ကအဲဘယ်လိုပဲဘယင်စနစ်ပြောပေါ့နော်ပညာရှင်တွေကိုလေးစားတဲ့အခြေခံစိတ်ကိုလမ်းမြင်လိုက်တယ်ဆရာရယ်ဆိုတော့ဒီမှာပြပါက
တကယ်လို့တာတမတမအဲ့လိုရှိရင်တက်ပြောက်သွားပြီလားပေါ့ပြီးခဲ့တဲ့ကာလစီးတယ်ဟုတ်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 တယ်အဲ့ဒါလည်းခင်ဗျားကိုပြောလိုက်အောင်မယ်အဲ့ဒါလည်းမေးအဲ့ဒါကောင်းတယ်ခင်ဗျားပြောတော့ကောင်းတယ်ကျွန်တော်ပြောမယ်ကျွန်တော်မြန်မာပြည်ကလေပြောတယ်မလားတို့မြန်မာပြည်ကတင်ရဇာတ်ကျင်းစာတင့်နေတယ်ခင်ဗျားတို့အခုကချင်ပြည်မှာဆိုလဲလို့ပဲဖားကန်တို့ဘာလို့ကြည့်ပြီးရောဟလားတင်ရဇာတ်ကျင်းစာတင့်နေတယ်နော်တင်ရဇာတ်ကျင်းစာတင့်တာဘူးဘူးလူသားကျင်းစာတင့်တယ်ဘာလို့ဆိုတော့တော်တဲ့သူတွေကောင်းတဲ့သူတွေကစောစီဒီသေးတယ်မသေးဘူးဆိုလဲအသက်ခံရတယ်အဲ့ဒါရာဇဝင်မှာအဲ့တဘောအသက်မခံဘူးဆိုလဲဂျောင်ထိုးခံရတယ်တချို့လဲပြည်ပြေးဘဝနဲ့ပြည်ပမှာနေထိုင်ဘဝဆုံးသွားကြတယ်အဲ့ဒါပကြည့်အဲ့တော့ဆိုလိုချင်တာကျတို့တိုင်းပြည်ကတော့လူသားကျိန်းစာတင့်နေတိုင်းပြည်အဲ့တော့လူတော်လူကောင်းကိုနေပြောအောင်မထားတဲ့တိုင်းပြည်ကမွဲတာဆင်းရဲတာချို့တဲ့တာမဆန်းပါဘူးအကြောင်းရှိလို့အကျိုးဖြစ်တာပါသာပါပဲThank you တရားဝဲလည်းတင်ကြစို့နော်အချိန်လည်းလင့်ပြီနော်အဲ့တော့မနေ့ဖြန်ရမလားဆရာတရားနော်အဲ့တော့မနေ့ဖြန်နေ့ဖြန်ပြန်ပြီးတော့အသေးချစို့နော်အားလုံးလည်းကြည်နေမယ်လို့ထင်ပါတယ်မကြည်နေတာရှင်တယ်မနေ့ဖြန်ဆက်ပြီးနေပါနော်အဲ့တော့ကျွန်တော်မနေ့ဖြန်တော့နည်းနည်းလေးပို့ပြီးညီးငွေစရာကောင်းပါလိမ့်မယ်နော်နော်အာအဲ့တော့ဒီနေ့တော့ပါပဲကျွန်တော်တို့အားလုံးကျေးဇူးတင်ပါတယ်ဒီမိတ်တွေဟုတ်ပြီဟုတ်တက်တာပါလို့ဆိုလဲကပန်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆရာမေတ္တိမနေ့ပြန်လဲဒီ link ပဲပြန်သုံးလို့ရမနော်တန်တဲ့လူတွေရလားရလားဟုတ်ပါဘူးရတယ် okay ကျေးဇူးပဲလို့ဆိုဟုတ်ကဲ့ကျေးဇူးပါအားလုံးကောင်းသောနေ့လေးဖြစ်ပါစေကျေးဇူးပါThank you. Bye.